သမဲဒီကနေ့2014ခုနှစ်ဇွန်လ28ရက်ဒီနေ့ဒီဘက်ဆိုတဲ့ဒီအဘိဓမ္မာသင်တန်းလိုပဲပြောပြောအဘိဓမ္မာအကြောင်းနားလည်ဖို့ရအောင်ဇွန်တို့သင်ကြားပြီးလက်ချာပဲပြောပြောပေါ့လေအဲ့ဒါသင်ကြားလာတာဦးဇင်းတို့ကစိတ်ပိုင်းပြီးသွားပြီပေါ့နော်စိတ်ပိုင်းလာတယ်တော်တော်လေးကြာကြာလေးကိုပတ်ဦးဇင်းတို့ဆိုတော့တော်တော်လေးကြာကြာလေးပဲကြည်ပြင်းပြန်ပြောပါမှာနော်အဲ့ပြီးသွားပြီဆိုတော့အခုအဲ့ဒီစိတ်နဲ့အတူတွဲဖြစ်တဲ့ရှင်စိတ်ပိုင်းဆက်ပြီးတော့သွားမယ်တို့မသွားခင်မှာဦးဇင်းတို့ဒီတရားပိုင်ရှင်ဖြစ်တော်မူတဲ့မြတ်စွာဘုရားကိုဦးစွာနမောတတသုံးချိန်ပြည့်စုံရခတော်ကြရအောင်နော်နမောတတဗုဒ္ဓဝါဒောအရဟတောသမ္မာသမ္ဗုဒ္ဓတာနမောတတဗုဒ္ဓဝါဒောအရဟတောသမ္မာသမ္ဗုဒ္ဓတာနမောတတဗုဒ္ဓဝါဒောအရဟတောသမ္မာသမ္ဗုဒ္ဓတာအဲ့တော့ဘုရင်တို့ဒီဓမ္မတဘာဝသဘောတရားတွေဟာဓမ္မဆိုတာကတရားလို့မြန်မာလို့ပြန်မယ်လို့တရားဆိုတဲ့နေရာမှာတတ္တဝါလည်းမဟုတ်ဘူးအသက်ကောင်းလိပ္ပာကောင်းလည်းမဟုတ်ဘူးသဘောတရားလည်းပြောထားခဲ့ပါတယ်နော်ဓမ္မဆိုတာသူ့သဘောကိုဆောင်နေသူ့ဆောင်နေတဲ့တရားသူ့သဘောကိုသူ့ဆောင်နေတဲ့ဘုရားမန္တမရစီဓမ္မပဲเนาะဓမ္မတွေကဘယ်သူမျက်နှာမှမလိုက်ဘဲနဲ့သူ့သဘောကိုပဲသူ့ဆောင်တယ်အဲ့ဒီဓမ္မတွေလေ့လာတဲ့အခါမှာဦးဇင်းတော်ကစိတ်ပိုင်းလေ့လာခဲ့ပြီးပြီအဲ့ဒီစိတ်ပိုင်းမှာလည်းပဲစိတ်အာလုံးပေါင်းအကျဉ်းအဖြစ်ပြောရင်89မျိုးလေ့လာခဲ့ပြီးပြီအကျဉ်းအဖြစ်ပြောရင်122မျိုးလေ့လာခဲ့ပြီးပြီเนาะအဲ့လိုလေ့လာတဲ့အခါမှာလည်းဒီစိတ်ထဲမှာမှဆိုကြပါစို့အကုသိုလ်စိတ်ထဲကဆိုရင်လောဘမှုစိတ်လို့ဒီလိုခေါ်တယ်။လောဘမှုစိတ်7ပါးတင်ခဲ့တယ်နော်။လောဘမှုစိတ်လို့တကယ်ခေါ်တော့စိတ်ကိုခေါ်တော့နာမပေးတာလောဘမှုစိတ်လောဘဆိုတာစိတ်နာမည်မဟုတ်လောဘဆိုတာစေတသိက်ရဲ့နာမည်အခုလေ့လာမယ်စေတသိက်ရဲ့နာမည်ပါလိုက်မယ်နော်။တကယ်တော့စေတသိက်ရဲ့နာမည်စိတ်မှာသူနဲ့တွဲပြီးတော့ဖြစ်တဲ့စေတသိက်တွေကိုလိုက်ပြီးတော့စိတ်ကနာမည်ပေးရစိတ်ကပြန်ပြောင်းသွားစိတ်ကဟိုမျိုးမျိုး class တွေ꿰သွားเนาะသူနဲ့တွဲဖြစ်တဲ့စေတသိက်တွေချောင်းဘာနဲ့ဥပမာပြုလဲဆိုစိတ်ကဥစဉ်တော့ colorless ရေနဲ့တူရေမှာဘာ color မှမရှိအဲ့ဒီဘာ color မှမရှိတဲ့ရေတွေကိုအဖြူအနေထဲမှာဆိုရင်ရေကနေသွားတယ်အဝါထဲရေကဝါဝါအညိုထဲဟောရေကညိုဟောဒီရေတော့ရေပဲနော်ဒါမဲ့ထဲလိုက်တဲ့သူရေအဲ့ဒီရေနဲ့ပေါင်းသွားတဲ့ကာလာကိုလိုက်ပြီးတော့ရေကအယောင်မချင်းသွားအောင်လားဒီဒီလိုပဲစိတ်ဒီလည်းပဲဘယ်တော့မှစိတ်ဖြစ်လာပြီဆိုလို့ရှိရင်သူစိတ်ကြီးတက်တဲ့ဖြူယုံသုံးတာမရှိဘူးစိတ်နဲ့သူတွဲဖြစ်တဲ့စေတသိက်ဆိုရဲတရားအကုန်လုံးသူ့မှာပါတယ်အနည်းလေးအများကြီးမပါတော့မှစေတသိက်ခုနှစ်မျိုးပါတယ်။နောက်လေ့လာရင်တွေ့လိမ့်မယ်။အနည်းဆုံးစိတ်တည်းစေတသိက်ရှင်တဲ့စိတ်တည်းစေတသိက်ခုနှစ်မျိုးအနည်းလေးရှင်နော်။အဲ့ဒါတွေ့လိမ့်မယ်။အဲ့လိုဒါကြောင့်မလို့နာမည်တက်တဲ့ခေါင်းသားလောဘမူလစိတ်လောဘမူစိတ်လို့ပြောတာတကယ်တော့စေတသိက်ရဲ့နာမည်ယူတာ။အဲ့ဒီစိတ်မှာခုနပြောလောဘဆိုတဲ့စေတသိက်ကအတူတွဲပြီးတော့ဖြစ်နေတယ်နော်အဲ့တော့ဒါဆိုရင်မေးစရာရှိတာပေါ့စေတသိက်စေတသိက်ဆိုတော့စေတတိကစေတသိက်ရဲ့အနာမည်စေတတိကဆိုတာပါဠိစကားလေဟုတ်လားပါဠိစကားဆိုတော့ဦးဇင်းတို့ကပါဠိစကားမကျွမ်းကျင်ကြတော့ဦးဇင်းတို့နားလည်အောင်ဆိုရင်ဒါစေတသိက်ဆိုတာကဦးဇင်းတို့မြန်မာမှုပြုထားတာနော်ခုတင်မှာဟာဒီစေတသိက်ဆိုအမှန်မှုပြုထားတဲ့တရားစိတ်နဲ့အတူတွဲဖြစ်တဲ့တရားလေန
เนาะစိတ်နဲ့သူတွဲပြီးတော့စိတ်ဖြစ်သူတို့လည်းဖြစ်စိတ်ပြက်ချုပ်သွားရင်သူတို့လည်းချုပ်ခဏတပြိုင်နဲ့ပဲသူကစိတ်ဖြစ်လာတာနဲ့စိတ်စိတ်ကသူပါလာတပြိုင်နဲ့ဖြစ်မရှိမနာတပြိုင်နဲ့စိတ်ချုပ်သွားပြီဆိုလည်းအဲ့စိတ်စိတ်ကြီးကမတူတူဆုံးပြီးလာအဲ့နော်ဒါကြောင့်မလို့ဒီစေတသိက်ဆိုတဲ့ဒီဗမာမှုပြုထားတဲ့စလုံးนี่ဘယ်ရလာလဲဆိုတော့ဦးဇင်းတော်စေတတိကဒီရလာတာပါဠိစကားလုံးကနေရတယ်ဒါပါဠိစကားလုံးဒီပါဠိစကားလုံးမှာမှာကာကြီးပုံမှာအတက်လေးအတက်လေးပြင်ပြီးတော့မြန်မာကကိုယ်ကမြန်မာပြီးပြုလိုက်တာဘာသာမပြန်နေတော့ဟုတ်တယ်ဘာသာပြန်နေချင်းအဲဒါကြတော့ဘာသာပြန်တာတွေကတိုက်ရိုက်အတိတ်ပဲရဖို့ခက်တယ်ဟောဆို language တစ်ခုနဲ့တစ်ခုကဘောဟာရဘာကပြောရရမတူတချို့ language ကဘာကပြောရ rich ဖြစ်တယ်ချို့ language ကမဖြစ်ဘူးမဖြစ်တဲ့ခါကျတော့ equivalent translate လုပ်ဖို့ရခါကျရန်ခက်တယ်ကျောင်းဝင်ဦးစင်းတို့မြန်မာဗမာတွေကတော့ပါဠိစကားလုံးကိုပါဠိကိုလိုပဲယူပြီးတော့ခါတယ်အသာလေးတင်စစ်စစ်လို့တောင်းတယ်မပြန်တော့မြန်မာလိုပါလားအဲ့တော့ तू ကဘာလဲဆိုတော့တကယ်ဦးစင်းတို့ကဒီပါဠိဘာသာကိုလေ့လာပြီးတော့ကြည့်ရတဲ့ခါကျရင် तू ကစေတဆိုတာစိတ်ပဲနော်စေတဆိုတာစိတ်စိတ်ကိုလည်းစိတ်တလို့လည်းသုံးတယ်ပါဠိမှာဟုတ်လားမနလို့လည်းသုံးတယ်ဟုတ်လားစေတလို့လည်းသုံးတယ်ပါဠိကအမှန်ပါဠိ language ကအရန်စကားလုံးပေါ်ကျွဲသွားဖျားဆိုတဲ့အနေဒိဗ္ဗေဟောတဲ့ပါဠိစကားလုံးတို့နည်းရမှာဟုတ်ဒါလည်းသူတော်တိတာဟာလားဖျားဆိုရင်ဘဂဝါလို့သိမယ်ဗုဒ္ဓောလို့သိမယ်ဟုတ်လားနေနေတော့ဝယ်သိတာတခါကတလို့သိမယ်နေနေဘဘတုတ်တန်နေဥစ္စာရွတ်တဲ့ခါကြလေဓမ္မစကြာလို့ဘာလို့ရွတ်တဲ့ခါကြတော့ဟုတ်လားတထာဂတိနာပိသံဗုဒ္ဓဓမ္မစကြာဟုတ်လားတထာဂတိတထာဂတဆိုဘုရားဘုရားဟောဖို့ဘုရားဟောဘုရားဘုရားဟောဖို့ပြရတဲ့စကားလုံးအဲ့လိုပေါ့နော်ပါဠိကအဲ့လိုစကားလုံးကြီးကအရင်သူကဝါတာတိတ်ညာအဲ့တော့ဒီမှာလေးလို့ပါစိတ်ကိုပါဠိနဲ့ဆိုရင်အဲ့လိုအများကြီးရှိတဲ့စေတမနစေတအခုဒီမှာစေတပေါ့နော်ဒီမှာဒါနဲ့ဆိုင်တာကိုစေတဒီမှာပေါ့ဤကအုပ်စင်တော့ပါဠိပိဒီတရားဒါတော့ဟာပေါ့နော်ခန္ဓာပိုင်းကပြောတာခန္ဓာပိုင်းကပြောတာဤကဖြစ်တယ်နော်စိတ်၌ဖြစ်တဲ့တရားဆိုတာဟုတ်လားဤကသာဖြစ်တာမတတ်တာသခင်ကတာဘယ်ရလာတာတော့ခရမဏီရတာလာတာတာထဲ့တာဟောရပြောလာတာဆိုတာစာစကားပြောစာနဲ့ပြောတာစာစကားပြောနားလည်အောင်ဟောထဲ့တာဒါခရမဏီရအဲ့လိုပါဠိစကားလုံးနေပရိပါဠိဂရမအဲ့လိုမျိုးစကားလုံးနှလုံးတွဲလိုက်တဲ့ခါကျတော့အဲ့လိုထဲ့ရပြီပါလားရှိတယ်အဲ့လိုစေတဆိုတာစိတ်စိတ်နိုင်ပေါ့နော်ဤကဆိုတာတွဲပြီးတော့ဖြစ်တဲ့တရားတွေဒီလိုဆိုရယ်เนาะဒါကြောင့်မလို့စေတသိက်ကိုဗမာလိုဘာသာပြောင်းမယ်ဆိုရင်တော့ဘာပြောရမလဲစိတ်၌တွဲပြီးတော့ဖြစ်တဲ့တရားเนาะစိတ်၌တွဲဖြစ်တယ်ဆိုတာစိတ်ကိုမိရယ်လို့ဆိုလို့เนาะအခုခုလိုချင်ဒီမှာထိုင်းနေရယ်ဒီမှာထိုင်းနေရတဲ့အခါမှာဘယ်ပုံမှာမိနေရတော့ဒီကြောင်းပုံမှာမိနေရနေရဟုတ်လားเนาะအဲ့လိုစေတသိက်ဒီသူကဖြစ်တာရဲ့ခါမှာစိတ်ကိုပြီးပြီးတော့ဖြစ်။ဒါကြောင့်မလို့စေတသိက်ကိုတိတိကျကျအဓိပ္ပာယ်ပြန်တဲ့ခါကျတော့မိယုံနေမဟုတ်ဘူး။ဒါကြောင့်ရှင်းเสียရပြီးကတော့အဓိပ္ပာယ်ကိုတိတိကျကျဒီတိဟိုပမာလို့မှတ်လို့လွယ်အောင်စိတ်ကိုမိွယ်စိတ်ကိုချဲမှတ်ဖွဲစေတသိက်ဟုတ်။ဟုတ်လားလွယ်လွယ်လေးပဲလေ။ဆောင်းလို့ပဇာဖက်ဆောင်းထားလို့ရ။စိတ်ကိုမိွယ်စိတ်ကိုချဲမှတ်ဖွဲစေတသိက်တဲ့စိတ်ကိုမိတွဲစိတ်ကိုချေမှဖွဲစိတ်တဲ့စိတ်တဲ့ဟုတ်တယ်ဘုရားမိယုံနေမဟုတ်ဘူးအချိန်မှာစကားလုံးနှလုံးရှိတယ်မိတွဲရမယ်ချေရမယ်ချေဆိုတာချေထဲတာကိုပြောတာချေထဲတာကိုပြောတာနော်
ဒါခုနဥပမာပေးခဲ့ပါတယ်နော်ရေတဲ့ကိုအယောင်မျိုးစက်တယ်လို့ပဲသူကရေမှာဒီဆေးကမှီပြီးဖြစ်တာပဲရေကိုမှီပြီးတော့ပဲဒီဆေးကဖြစ်ရတယ်ဒါမှလို့အဲ့ဒီရေကိုကာလာကိုသူကမျိုးမျိုးချေနော်ရေနဲ့စိတ်နဲ့တူတယ်ပေါ့ခုလည်းဒီမှာရှင်သတိကအဲ့လိုမှတ်မစင်ရှင်သတိရဲ့အသေးပဲဒီမျိုးရတယ်ဒါလည်းစိတ်ကိုမှီပြီးတော့ဖြစ်တယ်လို့စိတ်ကိုအဲ့ဒီစိတ်သူမှီပြီးဖြစ်တဲ့စိတ်ကိုပဲသူကပြန်ပြီးတော့ချင်းချင်းဖြစ်ရတာဒါကြောင့်မို့လောဘမှုစိတ်လို့နာမည်တက်တာစိတ်ပိုင်းမှာလေ့လာပဲလောဘမှုစိတ်ဒေါသမှုစိတ်မောဟမှုစိတ်အကုသိုလ်စိတ်ဆက်နှစ်ပါးပါလေဟုတ်လားလောဘမှုစိတ်လောဘတကယ်ကစေတသိက်အဲ့ဒီစိတ်ကိုအဲ့ဒီလောဘစေတသိက်ကခြေလှယ်နေလို့နာမည်တက်တဲ့ခါကျတော့ခြေလှယ်တဲ့လူရဲ့နာမည်တော့ဟုတ်လားအိမ်တော်တွေတခုမှာမျိုးသားခြေလှယ်မျိုးသားနာမည်ကြီးထွက်တာမျိုးသမီးရချက်လာမျိုးသမီးနာမည်ထွက်တာတခြားမရှိတဲ့မြတ်စွာဘုရားလက်ထက်ကကျောင်းတစ်ပါးအကြောင်းမှနှစ်ယောက်ထင်ရှားတာနှစ်ယောက်ရှိတယ်ဘယ်လိုလဲဝိဒါခာနဲ့နာရဘိဟုတ်လားဝိဒါခာအမျိုးသမီးကသူကအိမ်တော်ဟောဟောဖြစ်တဲ့ခါဝိဒါခာနာမည်ထွက်သွားတယ်သူကျောင်းတစ်ပါးကြီးကနာမည်ဟုတ်ပေါ့ဟုတ်လားကျောင်းတစ်ပါးကနာမည်ဘယ်တော့မှမသိဘူးဝိဒါခာနာမည်ထွက်တယ်ကျောင်းတစ်ပါးကြီးနာမည်မနဲ့ရှားကြီးကပါဠိတော်ဒီလိုရှင်ဒီလိုပဲအနာရင်သတိကြီးကြတယ်လို့ပဲနန္ဒရီတုဒ္ဒကမရှိတာပဲဟုတ်တယ်မလားအေးတုဒ္ဒကမရှိမှသူကနာမမတော်ဘူးဒါဥမာပြရအောင်နော်ခြေလေပုံလေးကဥစည်းပေါ့နော်ဒီကောင်းဆောင်လုပ်တဲ့အခါကျတော့သူကအဲ့လိုဒီစိတ်စေသိက်ကအဲ့လိုသူကစိတ်ကိုမီပြီးတော့သူဖြစ်တယ်စိတ်မပါပဲနဲ့တော့စိတ်မရှိပဲနဲ့တော့စေသိက်ဆိုတာဖြေထုံးတာမရှိဘူးနော်စိတ်ဖြစ်လာနဲ့စေသိက်ကလည်းဒိုင်းနဲ့သူဖြစ်တယ်လူလူပဲဖြစ်ပြီးတော့အဲ့ဒီဖြစ်ုံနဲ့မဟုတ်ဘဲနဲ့မလုပ်တာတော့အဲ့ဒီစိတ်ကိုပြန်ပြီးတော့သူက control လုပ်တော့သူ့သဘောကြသူ့အလိုကြ control လုပ်တာဟောပါပြောတော့ချဲ့နေတယ်သူကဆိုတော့ဥစားမှားရမှာကအဲ့လိုမှားမှာနော်ခုတင်မဲ့ဒီအပိုင်းမှာဆိုရင်လေးလာမှာကစေတသိက်ဆိုတာအချင်းချုပ် definition အတိပ္ပယ်တာနော်စိတ်ကိုမြင်ဖြစ်တယ်ပြီးတော့အဲ့ဒီစိတ်ကိုပြန်ပြီးတော့ချဲ့နေတယ်သဘောတရားတွေကိုဘုရားတော်ကထေလာကြမှာအဲ့တော့တည်ပြီးသားနာမည်အရေအတွက်ကတည်ပြီးသားဟုတ်လားစာတော်ကသင်ငယ်တော်ကပြောတာရယ်စေသိက်အလုံးဘယ်လောက်ရှိလဲ52ပါးရှိတယ်စေသိက်52ပါးအဲ့ဒါကိုလေ့လာမှာ52စိတ်ထက်တော့နည်းပါနော်စိတ်က89ပါးဆိုသူက52ပါးလေ့လာအောင်ဆိုတော့နည်းနည်းလေးနော်အမလေးရယ်နေနေလေးမှာလို့ဖြစ်ပုံတကယ်လေးလာတဲ့ခါကျတော့ပြောရမယ်ရှုပ်တော့ရှုပ်တယ်ဖြစ်တာလေဒါမှရှင်းပြလို့ရှင်တော့နားလည်နေပါတယ်ဒီတိုင်းကိုယ့်ကိုဖိုင်တော့စိတ်မလိုဘူးရှင်းပြလို့ရှင်တော့ဒီနေ့လို minor attachment လို့ပြောစေသိက်ကလားစေသိက်ကမန္တဖတာလို့ပြောတယ်မန္တဖတာလို့လည်းပြန်တယ်ပေါ့နော်မန္တဖတာဖတ်တယ်ဖတ်တယ်အပ္ပစီတီရမှာတက်စေတသိက်မရှိအောင်ရှိပါဗျာ။ဒါလဲ?စိတ်ရှိပြီးစေတသိက်မလိုက်တာလား။စေတသိက်မရှိဘူး။မရှိဘူး။မရှိဘူး။အနည်းဆုံးစေတသိက်စိတ်တစ်ခုမှာအနည်းဆုံးစေတသိက်ခုနှစ်မျိုးပါတဲ့။အနည်းဆုံးပေါ့နော်။အဲ့ထက်နည်းတဲ့စိတ်မရှိဘူး။လုံးဝဟာလားစိတ်ဖြစ်ပြီးစေတသိက်မရှိတဲ့စိတ်လုံးဝမရှိဘူး။တွေ့တယ်မနော်ပြင်ရခါပြေးပြရတယ်ကောနားလဲပါမယ်အဲ့တော့ပထမဆုံးသူ့ရဲ့အခုသင်မဲ့ခေါင်းစဉ် definition တော့သိသွားပြီပေါ့နော်အရင်တွေ့လဲသိသွားပြီ52ပါးရှိတယ်တခါဦးဇင်းတော်ကဒီအဘိဓမ္မာမှာလေ့လာတဲ့အခါကျတော့ဘိဓမ္မာဆိုတာခုနပြောပြီးဘိဓမ္မာဒီသဘာဝဓမ္မတွေကိုပဲသင်ပေးတာသဘာဝဓမ္မတွေကိုနားလည်အောင်လုပ်တာအဲ့သဘာဝဓမ္မတွေလည်းပဲပါလဲဆိုတော့ခုနပြောပြီဘယ်သူမျက်နာမှမလိုက်ပဲနဲ့သူ့သဘောတိုင်းသူဖြစ်ဘယ်သူမျက်နာမှမလိုက်နော်ဖြစ်လာရင်သူကဘဒုတဏ္ဏမှာပဲဖြစ်ဖြစ်ဒီတိုင်းပဲသွားတယ်ဘယ်တော့မှချိန်မလို့ပုဂ္ဂိုလ်လိုက်မချိန်ဘူးနေရာကိုလိုက်မချိန်ဘူးအချိန်ကိုလိုက်မချိန်ဘူးဒါကြောင့်မို့သူတို့ဘာလို့ခေါ်တော့ပရမတ္ထအိုးစာရနာပရမထောက်ရှင်းရမယ်လေ။နော်ဒါကြောင့်ပရမထခေါ်ဘယ်နေရာရောက်တော့ဘယ်လူပန္နမှာပဲတော့ဖြစ်ဖြစ်ဘယ်အချိန်မှာပဲဖြစ်ဖြစ်ဘယ်တော့မှမပြောင်းတော့သူ့တဘာဝ။အဲသူ့တဘာဝဒါဆိုဘာလဲရှင်ဗျာ။မ
မေးစရာမရှိဘူးရှင်းနော်အဲ့တော့သူတဘာဝတွေကဘာလဲဆိုလို့ရှိရင်သူကအဲ့မှာလဲဆရာကဒီဦးဇင်းတို့ဒူဟိုဆရာကြီးဒူဒီဒီစေတပိုင်းဆိုတဲ့ဆရာပေါ့နော်အဲ့မှာကြည့်လိုက်နော်စေတပိုင်းဆိုတဲ့ဆရာမှာတွေ့ရတယ်စေတပိုင်းလို့ပါတဲ့ဆရာနော်အဲ့မှာဒီစေတသိက်ရဲ့ဦးဇင်းတို့လက္ခဏာဘယ်နှမျိုးရှိအကြီးအကြီးဟိုဟိုဘက်စေတိတ်ပိုင်းလိုခေါင်းစိတ်တက်တာလေစေတိတ်ပိုင်းလိုခေါင်းစိတ်တက်တာဆိုင်ဒီပါရှိဟုတ်တယ်မလားဒီပါရှိတယ်သူရဲ့စေတိတ်ရဲ့စေတိတ်ကိုသိနိုင်တဲ့အချက်လက်လူတယောက်ကိုကြည့်ရတဲ့အခါကျပြောင်းပြောင်းမတူဘူးသူကမျက်နှာမျက်ခုံးကဘယ်လိုသူကမျက်နှာပုံကဘယ်လိုအရက်ကဘယ်လိုအသားကဘယ်လိုစသဖြင့်ဟုတ်နော်လူခွဲခြားပြီးသိနိုင်တယ်လို့ဓမ္မတဘာဝလို့လေအဲ့လိုဆိုသူရဲ့ခွဲခြားနိုင်တဲ့လက္ခဏာတွေရှိတယ်လက္ခဏာလို့ခေါ်တာကိုဆိုတော့စားတယ်အဲနံပါတ်၄လက္ခဏာစေတိတ်ကပါလဲဆိုရင်ဧကုပ္ပါဒါပါဠိလိုပေါ့နော်ဟုတ်လားနံပါတ်၄ကပါလဲဧကုပ္ပါဒါဧကုပ္ပါဒါဆိုတာဧကအပေါင်းဥပ္ပါဒါဟုတ်ဒီဥပ္ပါဒါဆိုတာကတော့ဘုံများများကြားဘူးနေပါတယ်နော်ဥပ္ပါဒါဆိုတာရှစ်ဟုတ်လားเอกะဆိုတာကတော့ simultaneously ပေါ့ဒါဗျာရင်နဲ့ပြောအတူလို့ပြောเอกะဆိုဒီမှာတစ်ပေါ့ဒါကြောင့်ဖြုံးနေကြတော့เอกะတစ်လို့ခေါ်เอกะဒွိတိစတုတ္တချာဆိုပြီးတော့ပါဠိမှာပါဠိစကားလုံးကဒါကြောင့်ပြောပါဠိစကားလုံးကဝါတာများကျော်ဝါအဓိပ္ပာယ်ရတဲ့ different meanings ကအများကြီးရှိတယ်เนาะဒါဒီနေရာမှာတစ်သွားမြင်မယ်ဒီနေရာမှာတော့အတူတူဖြစ်တယ်လို့ယူเนาะเอกะအတူတကွာဘာဖြစ်လဲဥပ္ပါဒဖြစ်တယ်ဘယ်လိုနဲ့အတူဖြစ်တာလဲစိတ်နဲ့တို့သိအောင်ပါစိတ်ခွေးကစိတ်ကိုချင်းနော်စိတ်နဲ့စိတ်ဖြစ်လာရင်စိတ်တိတ်ကနောက်မကြဘူးတဲ့စိတ်ဖြစ်တာနဲ့ပြန်နေစိတ်စိတ်တိတ်ကလည်းပါပြီးတာဖြစ်နော်အဲ့တော့ဖြစ်တာတူတယ်နော်ဖြစ်တူပေါ့ဘာလို့မှချင်တော့ဖြစ်တူဟုတ်လားဟုတ်ပြီနော်အဲ့တော့အလုံးမှချင်းတော့ဒါဖြစ်သူပေါ့ဟုတ်ကဲ့နောက်တစ်ခါနောက်အချက်လက်နောက်လက္ခဏာလေးတစ်ချက်ဆက်ကြည့်လိုက်တော့ဧကနိရောဓနိရောဓနိရောဓလည်းကြားဘူးနေနော်ဧကဒီမှာတော့ဘာမှဟိုကခွဲစရာမရှိဘူးဧကနဲ့နိရောဓနဲ့သူတွဲတာနှလုံးတွဲတာဧကခဏလိုပဲအတူတကွာတပြိုင်နဲ့နိရောဓဆိုတာချုပ်သွားပြက်သွားနော်ရှုပ်တယ်၃၃ပြက်တယ်၃၃တူတူပဲအဲ့တော့အလွယ်မှပဲဆိုရင်ချုပ်တူဟုတ်ဟုတ်လားစိတ်ချုပ်သွားတယ်စိတ်သိမ့်သွားမှရှာနေတော့အဲ့ဒီစိတ်နဲ့အတူတူစိတ်သိမ့်ခုံချုပ်သွားရှိတော့အရမ်းညံဒီစိတ်ကဖြစ်ချုပ်ချုပ်မှုရမ်းညံတယ်ဆိုစိတ်သိမ့်ကလည်းတူနေအတူတူသွားတယ်သူလည်းရမ်းညံစိတ်နော်အဲ့တော့ဓမ္မတခုတော့ဟိုဟာစဉ်းစားကြရတော့ရှိတယ်ဦးဇင်းတို့မေးခွန်းပေါ့နော်မေးကြရတော့ရှိတာပေါ့ဟုတ်တယ်ချုပ်ကစိတ်နဲ့သူချုပ်ငင်းသွားတာဟာဟုတ်တယ်စိတ်နဲ့သူချုပ်ငင်းသွားတာဟုတ်ကဲ့စိတ်နဲ့သူချုပ်ငင်းသွားတာဟုတ်ကဲ့စိတ်နဲ့သူချုပ်သွားတာဟုတ်ကဲ့ဒါဆိုရင်စိတ်ကိုဘာလို့ဧကုပ္ပါဒဟလာတူတူဖြစ်တာတူတယ်လို့ပြောရင်တော်တော့ရောဘာလို့ချုပ်တာတူတယ်လို့ပြောရလဲဒီလိုမေးခွန်းတော့မေးကြရရှိတယ်ထပ်ခါခါကပါလို့ဒီဒီဟာတွေကထပ်ပြောနေတာတခုတည်းနဲ့ပြောလို့မပြီးဘူးလားစိတ်နဲ့တူဖြစ်တဲ့တရားတွေလို့ပြောလိုက်ရင်ပြီးပါရောလားမပြီးဘူးစိတ်နဲ့တူဖြစ်တဲ့တခြားတရားတွေလည်းရှိနေသေးတယ်စိတ်နဲ့တူပါတယ်ဖြစ်လဲဆိုတော့စိတ်ကြောင့်ဖြစ်တဲ့စေတသာယုတ်ခုဦးဇင်းပြောနေတဲ့အတန်ဦးဇင်းပြောနေတဲ့အတန်တလုံးလုံးဗိဓမာတရားတွေသင်ပေးတဲ့ဒီအတန်ကြီးဦးဇင်းရဲ့စိတ်ကြောင့်ဖြစ်တဲ့စေတသာယုတ်အခုဒီမှာ record နဲ့ဒီမှာယူတော့ဖမ်းပြီးအရောက်တော့ပြန်ခွင့်အဲ့ဒါစေတစာရုံပုံအဲ့ဒါကြောင့်ဥဒ္ဒစာရုံဖြစ်သွားဒါမှစင်မလားစင်မလားပြန်ပြောနေရတယ်ဟုတ်ကဲ့ဒါဟိုရုပ်ပိုင်းရောက်တဲ့ကံနားလဲတယ်နော်အတန်ဖြစ်တာကအကြောင်းတစ်ခုရှိနော်အတန်ဖြစ်တာအကြောင်းတစ်ခုရှိတယ်အဲ့ဒီအတန်ဒီနံပါတ်၄စိတ်ကြောင့်လည်းဖြစ်နိုင်တယ်။နောက်တစ်ခုကဥဒုဆိုရဲအပူအေးဓာတ်ကြောင့်လည်းဖြစ်နိုင်တယ်။ဒါရီကဟိုအေးဓာတ်
ထဲမှာဘက်ထရီမပါဘဲလုံးလုံးဘုရားပြောတာစိတ်ကြောင့်ဘုရားပြောတဲ့အတန်းကစိတ်ကြောင့်ဖြစ်တယ်စိတ်ကြောင့်အဲ့ဒါကြီးကစိတ်ဟော direct ဒီစိတ်ဒီတလုံးတလုံးပေါ့နော်ဟိုပြောနေတဲ့စကလုံးတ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 လုံးဟိုပဲတဆိုတဲ့တလုံးပြောပြီးဒီစိတ်ချုပ်သွားတာလည်းတကယ်ねအဲ့ဒီစိတ်ကြောင့်ပါပဲပျောက်သွားတာအဲ့အတန်းကပျောက်သွားဟုတ်လားဟုတ်ပါဘူးဘာလို့လဲတော့နောက်ကလိုက်ပြီးတော့ကတ်ပြီးတော့ဟိုဒီဒီဟိုစားနေနားထောင်နေတယ်ကောင်းတော့ဓာတ်စီပြီးတည်သွားတာဟုတ်လုံးညလုံးညကသူကသူပျော်ပြီးပျောက်သွားတာမလေးဟုတ်ဒါမဲ့ညီမတော်ကောဖမ်းလာတယ်ဖမ်းထားပြီးပြန်ဖွင့်တဲ့အခါကျတော့ရှင်ပြအတံမဲ့ပြီးတော့ကြားရတယ်လို့ပြောမှာမတူဘူးစိုးစားမတူဘူးအတံတော့ပြီး very similar ဟုတ်လားစိုးစား main cause ကကျတော့ဦးစင်းပြောနေတော့ကတော့စိတ်စားရစိတ်စိတ်ကြောင့်ဖြစ်တယ်စိတ်စားရစေတစာတတ်တာစိတ်ဒေါသတော်လို့ခေါ်စိတ်ကြောင့်ဖြစ်တာအတန်ဟုတ်ဒီဟာကိုပြန်ပြီးအရောက်မှာအေးစေးနားထောင်ပြန်ဖွင့်တဲ့အခါကျတော့ရေအဲ့ဒါ disturb ဖြစ်ဖြစ်တိတ်ထဲဖြစ်ဖြစ်ဟာဘာတွေဖြစ်ဖြစ်ပေါ့နော်ပြန်ဖွင့်တဲ့အခါကျတော့ကြားတယ်ဒီအတန်လည်းဆိုတော့အဲ့ဒီတန်ဒီဦးစင်းရဲ့စေတစာရောအတန်မဟုတ်တော့ဟုတ်ရောအဲ့ဒါတော့ဥဒုဆိုတဲ့အပူအေးဓာတ်ကြောင့်ဖြစ်တယ်အဲကြောင့်လို့ကောင်းမြန်ပါချက်စီးတဲ့မိုးချင်းနဲ့ဆိုအဖိုးအေးကြောင့်ဖြစ်တာအဖိုးအေးကြောင့်ဖြစ်တာအချို့ကားတွေစကားအောင်ပြောတယ်ကွာဟိုတကားပိတ်တယ်နောက်ဆုတ်တယ်ဆိုရင်ဂျပန်လိုပြောတာရှိတယ်ဂျပန်ကားဂျပန်လိုပြောတာဟုတ်လားတန်းဆိုပရိုဂရမ်နဲ့ရတာလေဥရုနဲ့သွားတာဥရုစားကြီးတတ်တာဥရုကြောင့်ဖြစ်တဲ့အတန်လောက်တာလားလူမမို့တာလေလူပြောတယ်လို့ပြောတာလေစင်မလားဘယ်စင်မလားဒါရုပ်ပိုင်းပေါ့နော်ရုပ်အပိုင်းဟုတ်ဆိုလိုတာကတော့ဦးဇင်းကဒီမှာကြုံလာပြောတာဆိုလိုတာကတော့စိတ်နဲ့တူဖြစ်တယ်ဆိုခုနကပြောစိတ်တရားရောစိတ်နဲ့တူဖြစ်သွားတာအဲ့စိတ်ချုပ်သွားစိတ်တရားရောလည်းချုပ်အဲ့လိုရှိတဲ့အတွက်ကြောင့်မို့သူကဧကုပါဒတစ်ခုနဲ့နဲ့ရင်ဒီလိုသတ်မှတ်ပေးလို့မရဧကုပါဒတစ်ခုနဲ့သတ်မှတ်ရင်ခုနကကွန်ဖြူဖြစ်เสียတယ်ဒီမှာရှိနေတယ်ဒါလည်းဆိုတော့စိတ်နဲ့တူဖြစ်တယ်ဆိုလို့ရှိရင်ဒီစိတ်တရားရောဒီနောက်ကံစားရောဆိုတာရှိတယ်ဟုတ်လားကံကြောင့်ဖြစ်တဲ့ကံစားရောကံကြောင့်တဲ့ကံစားရောဥစ္စာတော့မွေးလာမိဝမ်းနဲ့မွေးလာတာဆက်ပြီးတော့တိုင်းနဲ့မစီနောက်ဆုံးသူ့တစ်စိတ်ကြတဲ့အထိသူကပွားနေစိတ်ကြိုက်တယ်အဲ့လိုသွားနေဟုတ်လားအဲ့အဲ့လိုသွားနေတာဆိုတော့သူကကံစားရုပ်ကလည်းဒီလိုပဲစိတ်ဖြစ်တာနဲ့မွေးလာပြီတယ်မျိုးနဲ့နေလိုက်တယ်နဲ့ခါတဲ့သူကဖြစ်သွားအဲ့တော့ခဏပြောနော်ကံစားရတယ်ဒီလိုပဲဟာစိတ်ဖြစ်တိုင်းဖြစ်တိုင်းဖြစ်တိုင်းဒီတိုင်းမှာကံစားရတယ်တော့ဆိုဟိုသုတိစိတ်ကြသုတိစိတ်လည်းချုပ်လည်းချုပ်ဒီဘဝမှာစပြီးတော့ပရိဒဏီမိဝမ်းပရိဒဏီစိတ်လေးတတ်ဆိုဖြစ်လိုက်တာ ਨੇ ဥပါရဆိုတာ ਨੇ ကံစားဆိုတာ ਨੇ ဥပါဖြစ်ပြီးတော့သွားဆိုတော့ဒီစိတ်စားရုံနဲ့ကံစားရုံကအဲ့လိုစိတ်ဖြစ်တာ ਨੇ စပြီးဖြစ်တာဖြစ်တဲ့အတွက်ကြောင့်သူ့တော့စေသိခေါ်လာဆိုတော့အဲ့လိုမခေါ်ဘူးမခေါ်နိုင်ဘူးဆိုပြီးတော့နောက်ဒီတစ်ချက်ထပ်ပြီးတော့ထည့်ရတယ်ဧကုပါဒလို့ဧကနိရောဓလို့ချုပ်တူတယ်ချုပ်တာတူတယ်လို့ပြောလိုက်တဲ့ခါကျတော့ဒီဟိုဟာစေတစာရီကံစာရီမပါတော့ဘူးဘာလို့ကံစာရီတော့တောက်လျှောက်ဖြစ်နေတာလဲစိတ်ကတော့ဒီပရိသန်စိတ်ကမိဘနဲ့ပရိသန်တစ်ချက်နေပြီးအောင်ချုပ်သွားတာဟုတ်လားမိဘပိဒံနေဥပတိဘင်းဆိုစိတ်ကပြတ်သွားပိဒံစိတ်ကပြတ်သွားလေ။နောက်ဉာဏ်နဲ့စိတ်တွေဆက်ဖြစ်တာပေါ့နော်။ဉာဏ်နဲ့စိတ်တွေကပိဒံနဲ့စိတ်မှမဟုတ်တာလေ။ပိဒံနေစိတ်ကတော့ဒီစိတ်ပဲသို့တော့ပိဒံနေကိစ္စကိုလုံးလုံးပိဒံနေစိတ်ကိုခေါ်တာဟုတ်။ဟုတ်တယ်မလား။ဘဝကိုဆက်ဆက်ပြီးတဲ့စိတ်မလို့ပတိတဖန်တန်တိဆက်ဆက်ပြီးတော့ပတိတန်တိဆိုတော့ပိဒံနေကိုခေါ်တော့မှာ။နော်။ပတိတဖန်တန်တိဆက်ဆက်ပြီးဘဝဟောင်းနဲ့ဘဝတွေကိုဆက်ဆက်ပြီးအဲ့ဒီစိတ်ကိုပရိဒဏ်နဲ့စိတ်ခေါ်တာ။ဒါတော့ပရိဒဏ်နဲ့ကိစ္စလုပ်တဲ့ဆက်ဆက်ပြီးတဲ့ကိစ္စကိုသူလုပ်လို့ဒါကြောင့်ဉာဏ်နဲ့ပြေးလိုက်တာ။စိတ်ကဒီဒ
ီစိတ်တွေပေါ့နော်ဟိုဝိပဿစိတ်တွေပေါ့ဆိုမှပြောမယ်ဆိုရင်တော့ဝိပဿကိုကျွန်တော်စိတ်ပိုင်းမှာသင်ခဲ့တယ်ဝိပဿစိတ်တွေပေါ့ဆိုင်ရဝိပဿစိတ်တွေကိုကျွန်တော်ဆိုရင်ကာမဘုံမှာဆိုတော့ကာမဝိပဿစိတ်တွေဟုတ်လားအဲရူပဘုံမှာဆိုရင်ရူပဝိပဿစိတ်တွေပေါ့ပြမာကြီးအရူပပြမာကြီးရုပ်မရှိနာမ်ကြီးရှိတဲ့အရူပပြမာကြီးဆိုတော့အရူပဝိပဿစိတ်နဲ့တော့ပြည်တယ်ဘာနေတာအဲကိုယ်စိုးကာမဘုံမှာတော့ပြည်နေတဲ့အခါကျတော့ရုပ်ရောနာမ်ရောအာရုဘဘုံမှာကြတော့ညာနေရုပ်ကိုရှိစေ။အဲ့ဒါတော့ကွာတာပေါ့နော်အဲ့လိုဖြစ်တယ်။ဒါကြောင့်မလို့သူကအဲ့ဒီလိုကမ္မဇာယုတ်ဒီစေတဇာယုတ်ဒီမပါအောင်လို့ဧကနိရောဓလို့ပြောလိုက်တဲ့အခါကျတော့ဟုတ်တယ်ကမ္မဇာယုတ်ဒီစေတဇာယုတ်ကတော့စိတ်ဖြစ်တာနဲ့သူလည်းတိုင်းဆိုဖြစ်ပြီ။ဒါမဲ့လို့အဲ့ဒီစိတ်ပြတ်သွားတာပြီးရောသူကဆက်ဆက်ပြီးတော့ကမ္မဇာယုတ်ကိုပွားနေ။မတည်မရှင်းသွားဘူး။ပွားနေတဲ့အခါကျတော့သူတို့မပါဘူးဆိုတော့ဧကနိရောဓချုပ်တူလို့ထည့်လိုက်။ချုပ်တူလို့ထည့်ရင်ဒီအချက်ကလေးထည့်လိုက်တဲ့အခါကျရင်အဲဒီပြောစေစားတဲ့ကံစားရုပ်တွေကမပါနိုင်တော့စေစားတဲ့ကံစားရုပ်တွေစေသိလို့မခေါ်နိုင်ဘူး။အဲ။နော်။နောက်တစ်ခါနံပါတ်3။နံပါတ်3ကဘာလဲဆိုရင်ဧကဗြဟ္မဏ။ဗြဟ္မဏလို့ခေါ်တယ်ရာဘောရာဘောကအာသံနဲ့ဖတ်တယ်နော်ဗြဟ္မဏဗြဟ္မဏအာအာဆိုတော့ဘောနဲ့ရှာလိုက်ရဗြဟ္မဏဟိုရပ်ပလက်ကြတာကမျိုးရင်းပါဠိမှာမတူဘူးဗမာကတော့ရပ်ပလက်နဲ့ရကောင်းနဲ့ရပဲဖတ်တာနော်ရပ်ပလက်ပဲဆိုလို့ရကောင်းပါဆိုလို့ဗမာကတော့ရပဲဖတ်တယ်ဟာရတယ်ရတယ်ဒါပဲသူတို့ပဲဒါမှပါဠိအောင်မတူဘူးအဲ့ဒီမှာရပလိုက်ကြရရဆိုတော့ရတော့ကြရပါ။အဲဒီမှာတချို့ကဖတ်တာရမှားတယ်။ဗာလိဖတ်တဲ့ကံလည်းဆိုရဒီရတော့လည်းရတယ်မှာတဲ့။ဒီဟာဖတ်ကံဧကယမနသူတို့။အဲ့ဒါမှားတယ်။ဧကယမနဆိုမဟုတ်ဘူး။ဧကရမနလို့ဖတ်တာ။နော်။ဧကရမန။ဧကရမနဆိုဧကဒုနအပေါင်းအာရမန။ဟော။ဧကတူရဲ့အာရမဏဆိုတာအာယုံပါပဲအာရမဏပစ္စည်းရောအာယုံလေးရောအာရမဏပစ္စည်းရောဟုတ်တယ်အာယုံမှန်ထက်ကထက်ကဖြစ်တာမဟုတ်ဘူးအာယုံလေးအာယုံဆိုတာအာယုံ၆ပါးရှိရမှာမြင်စရာကြားစရာနားစရာအဲဒါလေးပေါ့နော်အဲ့ဒီအာယုံလေးအာယုံ၆ပါးနေမခပါဘူးအာယုံ၆ပါးဆိုတာတွေးအာယုံတော့အများကြီးကုန်ပါလေအတွေးအာယုံဖြစ်နေတဲ့အတွေးကိုမရှိဘူးဒီနေရာထိုင်ပြီးတော့ဟိုမှာဘဝန်ဒီအခုဘဝမှာနှစ်သုံးပြီးခဲ့နှစ်သုံး40ဖြစ်ခဲ့တာအကုန်စိတ်ထဲပြန်တွေ့ပြန်ပေါ်တာပေါ်လာပါစီနောက်တော့နိဗ္ဗာန်ကြီးပေါ်တယ်နိဗ္ဗာန်ကိုသိနိုင်တဲ့စိတ်ရှိမစိတ်ကြီးဖြစ်ရင်ပေါ်တာပဲလေဟုတ်တယ်နိဗ္ဗာန်အာရုံမစိတ်ကနိဗ္ဗာန်ဆိုတော့အာရုံပေါ်တာတော့အာရုံမစိတ်နေရာခွဲလို့မရစိတ်ဒီစိတ်ဖြစ်ရခြင်းအကြောင်းမှာဘုကအာရုံရှိတာဒါကြောင့်အာရမပစ္စည်းဆိုတဲ့အောင်ရနေအခုကြားသိတဲ့စိတ်ဖြစ်နေခုမှဒီမှာရေးရကြည့်မြင်သိတဲ့စိတ်ဖြစ်ဟုတ်လားဒါမရှိဘဲနဲ့အဲ့မြင်သိစိတ်ရှိပါတခြားမြင်သိစိတ်တော့ဖြစ်မှာပါဒီမြင်သိစိတ်တော့ဖြစ်ဘူးဥစဉ်ဒါမရှိဘဲနဲ့ဥစဉ်ဒီတရားအတန်ကိုဘယ်လိုချာမဟုတ်လားအတန်ဆိုတဲ့အာရုံရှိမှာကြားသိစိတ်ဖြစ်တယ်ဒီလိုတွားတယ်ဆိုတော့တရားဆိုတဲ့ခါလာလို့ရတာဒါအယုံမဲ့လာတာတကယ်တရားဆိုတဲ့ခါကျတော့ဗာရှင်လည်းကိုယ်ကဥပဒနာရှိဥပဒနာအာရုံဒါပဲဒါကညဟာအာရုံ၆ပါးဘာအာရုံလဲလာလားဥပဒနာရှိပါလားအဲ့နော်အဲ့တော့အဲ့ရအာရုံအာရမဏပစ္စည်းတွေကြောင့်ထဲတာမဟုတ်ဘူးအများကြီးပြတ်အာရမဏပစ္စည်းရတယ်စိတ်အာရုံပဲနော်အဲ့တော့ဒီစိတ်ယူတဲ့အာရုံကိုပဲစေတေကလိုက်ယူတာစိတ်ကဘယ်အာရုံလဲစိတ်ကဟာဒီခုမြင်သိတဲ့စိတ်ဆိုပါလို့မြင်သိတဲ့စိတ်ဆိုရင်မြင်စရာအာရုံယူတယ်လေအဲ့ဆိုအဲ့မြင်သိတဲ့စိတ်နဲ့တွဲဖြစ်တဲ့စေတိတ်တွေလည်းအကုန်လုံးလိုက်ပြီးတော့ဒီမြင်စရာအာယုံပဲသူကယူတယ်။တခြားအာယုံပါမျိုးစိတ်ကတရားယူတယ်ငါတို့ကကြားလို့မလုပ်ဘူး။တိတိကြီးရောကြားတယ်အမြင်ရောအကြားရောဟုတ်ပြီအမြင်အကြားဆိုတော့အမြင်ရောမြင်တဲ့အာယုံမှာမြင်သိစိတ်ဖြစ်နေတဲ့အဲ့မြင်သိစိတ်တွဲဖြစ်တဲ့ဒီစေတိတ်တွေကမြင်စရာအာယုံပါပဲ။ကြားသိစိတ်ဖြစ်တဲ့ဟုတ်လားကြားစရာအာယုံနဲ့ရလို့ကြားသိစိတ်ဖြစ်လာတယ်အဲကြားသိစိတ်နဲ့သူဖြစ်တဲ့စေတိတ်တွေရတယ်အဲကြားစရာအာယုံမယူဒါပေမဲ့စိတ်ကအယံမြင်လို့တဲ့ခါကျတော့တရားနဲ့မြင်တယ်ကြားတယ်နားအကုန်လုံးရပါတယ်
တော့ရအောင်ဟုတ်ကွန်ပျူတာလိုဟုတ်လား processor ရန် speed ညာနဲ့ processor နဲ့ဆိုရင် super computer တွေဆိုလို့ရှိရင်သင်္ချာပုံစံအများကြီးကိုအပြန်နဲ့တွက်နိုင်တယ်တော့တစ်ချက်တည်းနဲ့အဖြေတန်းဖွင့်နိုင်တာဒီကွန်ပျူတာလေးတော့အဲ့လိုသွားလို့လို့မရဘူး processor speed ကမမြင်တော့ဒီလိုပဲပေါ့နော်စိတ်ကလည်းအဲ့ဒါနဲ့တူတော့အရန်ဒီ speed ကမြင်တဲ့ခါကျတော့ဒီလိုကြောင့်လို့ဒီမှာကလေးသတိဖြစ်ချုပ်တယ်သင်္ချာကြီးဆက်ပြောလို့ဆိုတော့ဘာတင်မှန်းစက္ကန့်ပိုင်းတစ်စက္ကန့်ရဲ့အပေါ်အများကြီးဘီလီယံပုံတစ်ပုံလောက်ပဲရှိမှာဟုတ်တယ်အဲ့ဒီအချိန်မှာတသိကတိရောတသိစာသင်္ချာကြီးလောက်မြန်လဲဆိုတော့ဟုတ်လားမြန်လို့မတည်ရဟောအကုန်လုံးတကယ်နဲ့တည်ပါဒီလိုမြန်လို့လည်းရှင်းပြရပါလေဒီလိုမြန်လို့လည်းမြတ်စွာဘုရားကရေစုံမီးစုံတကူပြပြပြတယ်ဟုတ်ဒီမြန်လုံးကရေထွက်ရင်ဒီမြန်လုံးကမီးထွက်အောင်လုပ်ပြတပြိုင်နဲ့ကြည့်ရတော့တပြိုင်နဲ့ထွက်နေလို့ထင်တာတကယ်တော့အဲ့ရေထွက်အောင်ဘယ်မြင်ကြတော့ဒီဘက်မှာမီးကတိုင်းဝင်စားဒီဘက်မှာရေကတိုင်းအာဝကတိုင်းဒီဘက်မှာတေသောကတိုင်းမတူဘူးကြည့်ရလို့ကဟာရေမီးတပြိုင်နဲ့ထွက်တယ်ဆိုတော့အော်နေတကယ်မြတ်စွာဘုရားဒီ create လုပ်တယ်ဒီတကိုးနဲ့ create လုပ်တယ်နော်ဒါဘယ်မြင်တကိုးနဲ့ create လဲမြတ်စွာဘုရားပြောဒီဟာဖြစ်လို့ဆိုတော့ဒီဘက်ကမီးထွက်လို့ဆိုတော့တေသောကတိုင်းဝင်စားရင်မှထွက်လို့ရဒီဘက်ကကြောင့်အာဝကတိုင်းဝင်စားတာထွက်လို့ဒါမျိုးတကူလုံးမှာအထက်အောက်ဟုတ်လားတစုံဒါမှမဟုတ်ယမကပါဠိအားရလို့ခေါ်တာလေယမကဆိုတာအစုံကိုပြောတာပါဠိအားရတော့ဒီတကူကိုပြောတာနော်အဲရေစုံမီးစုံတကူပြရတယ်ခေါ်တခုပြီးခုလည်းတော့မှာပေါ့ဒါမဲ့ဟုတ်ဉာဏ်စိတ်ကမြင်တဲ့အခါကျတော့ကြံရည်လို့ဉာဏ်စိတ်ကမြင်တော့ခေးလုတဲ့စိတ်ကိုဘာမှပြောလို့ဒီတော့ဒီတသိန်းဆိုတော့ဒါဘာလို့မဖြစ်နိုင်အောင်လုပ်ဖြစ်နိုင်အောင်ဟုတ်လားဖြစ်နိုင်ဒါကြောင့်မလို့နတ်တွေပဲဖြစ်နေပါလေပဲဒီလက်ဒီလိုကိုရလက်ဆန့်လိုက်တယ်ဆိုသူတို့ဘလောက်ဘိုးဘေးအတိုင်းတွေရောက်လာတယ်နတ်တို့ပြန်မှာတော့ဘယ်မြေသားလက်မှတ်ဒီနေလက်မှတ်ဒီပုံပြမလို့ဆရာဘူးတော့နေနေစိတ်ဖြစ်လက်ကိုရလက်ဆန့်တယ်ရောရောက်လာဘွားဆိုလာတော့ခုံမပြောက်သွားတာပေါ့ဒါကြောင့်သူတို့ကတော့ကံညောင်းဖြစ်တယ်ကံမသိတိတကူသူကအမြင်နဲ့မဟုတ်ဘူးနော်။ဒါနဲ့ကံကြောင့်သူကံကြောင့်ဖြစ်တာ။ဒီဘုံဘွားမှာသွားဖြစ်ရင်အဲ့ဒါအလိုလိုရတာ automatic ။နတ်ဖြစ်ရင်အဲ့လိုသွားလို့ရတယ်။အဲ့လိုနော်။ဒါကြောင့်မလို့ဒီမှာလဲအာယုံကလည်းအဲ့လိုလေတူပဲအာယုံရှိရမယ်တဲ့။ဒါလည်းတစ်ချက်ဒီစေတိတ်ကိုသတ်မှတ်တဲ့အခါကျတော့အချက်တစ်ချက်။နောက်မှဒီချက်ဒီဘာကြောင့်ဝင်လို့လဲဆိုပြောလို့။နောက်တစ်ချက်ပြန်ပြေးနော်။နောက်တစ်ချက်ကနံပါတ်4နံပါတ်4ကပါလေเอกဝุฒิကကเอกတက်တတိတက်တယ်เอกအတူတူပေါ့နော်တပြိုင်နဲ့တူတဲ့တူတဲ့ဝุฒิဆိုတာမိယာဝุฒิရောခေါ်တယ်မိယာဝุฒิရောဆိုတာကဥစဉ်တော့ဆိုကြပါဆိုမြင်သိစိတ်ကဘယ်မှာမိဖြစ်တာလဲစက္ခုပဒါရဆိုလေစက္ခုပဒါရဆိုလေဟာဒီမျက်စိအကြည်ရောက်တာမရှိရင်ဉာဏ်ကြည့်သေးဖြစ်ပါ့။အာယုဘလောက်ပဲအစင်းမျိုးဆိုအာယုသူရှိမှာတော့ပြနိုင်မလို့။ငငယ်လေးကမွေးလေးကကန်းလာတယ်လေ။ဟုတ်လား။ဘယ်မြင်မလဲ။ဒါကြောင့်လေစက္ခုပဒါရဆိုလေအမြင်ရောက်မရှိဘူး။အဲ့ဒီအမြင်စက္ခုပဒါရဆိုလေအမြင်ရောက်ကအဲ့ဒီမြင်သိစိတ်ရဲ့မိရာပဲ။မြင်သိစိတ်ကလေးကဒီစက္ခုပဒါရရုပ်လေးမှာမိပြီးတော့ဒါကြောင့်မလို့ဝတ္ထုဆိုတာအဲဒီမှာဝတ္ထုအကောင်ဖြစ်ပစ္စည်း6မျိုးရှိတယ်။ခေါင်းလေပစ္စည်းမှမျက်စိပစ္စည်းမှမျက်စိထဲမှာပါတယ်ခုနစက္ခုပ္ပတာရာဒီခုနပြောတဲ့ဒီအစင်းလေးကလာပြီးတော့ထင်တယ်မှန်လေးလို့အကြည့်ရုပ်လေးဒီသိနေလေးဒီမှာသူတို့ကရတီနာခေါ်တာအင်္ဂလိပ်လေသူစေးခေါ်ရတီနာခေါ်တာပေါ့နော်အဲ့မှာဒီခုနအစင်းလေးကလာထင်တာဒါလေးကရှိရတကူဖုံးမှမထင်ဘူး။တိန်လို့ ਆ လို့ဆိုရမှာဒါမျိုး။အဲ့ရှိရဆိုတရားကာဝရတယ်ဟုတ်လား။တရားကာဝရတယ်ဒီဒီနာရှိရဖုံးတာတော့ဘယ်လိုသွားထင်အောင်ဒီကဘလောက်အစင်းအလာတိုက်တယ်။မထင်တော့ဟုတ်လား။ကျောင်းဝင်တိန်သွားအောင်လေသာနဲ့ပါနေလို့ရ။အဲ့တော့ဝိထုရုပ်ဆိုတာအဲ့လိုဝိထုရုပ်ဆိုတာ6မျိုးရှိတယ်။တွဲရတယ်။သူကဘာနဲ့တွဲရမလဲဆိုတော့အစင်းနဲ့စက္ခုပ္ပဒါရယုတ်စက္ခုပ္ပဒါရဆိုတာဝိထုယုတ်စက္ခုဝိထုလို့ခေါ်တယ်။
ဒါပြောပြလိုက်ပါမယ်တစ်ခါလေးပဲဒါတရားဆိုတဲ့ခါလေးဒါသုံးကြပါအဲတော့အစင်းနဲ့စင်းနဲ့သကုဝတ္ထုယောနော်သကုဝတ္ထုဆိုရောသကုဝတ္ထုရောနော်အတန်နဲ့သောတာဝတ္ထုရောရေတော့ဝတ္ထုရောနော်ငါမထက်အနံ့နဲ့ခန္ဓာဝတ္ထုရောရတာနဲ့သိဟောဝတ္ထုရပြီးတော့အတွေ့အထိနဲ့ကာယဝတ္ထုရအဲ့လိုပြောရအဲ့ဒီအစင်းနဲ့အဲ့ဒီဝိထုယုတ်ကိုကြောင်းပြုပြီးတော့မှဦးဇင်းတော်ကမြင်သိတဲ့စိတ်ကလေးဖြစ်လာတာမြင်သိတဲ့စိတ်ဖြစ်ပေါ်တဲ့အကြောင်းသူမရှိရင်လည်းမဖြစ်သလိုသူမရှိရင်လည်းလည်းမဖြစ်ဘူးမြင်သိစိတ်ကနော်မြင်သိစိတ်အဲ့နှစ်ခုအကြောင်းပေါ်မှာချိန်တာဖြစ်တာအစင်းကလည်းရှိနေရမယ်မိယာဝိထုစက္ကုဝိထုတို့ကလည်းရှိနေရမယ်အဲ့နှစ်ခုရှိမှမြင်သိစိတ်ဆိုတာဖြစ်တာနော်အဲ့လိုပဲအတန်လည်းရှိရမယ်သောတာဝတ္ထုရောပဲရှိရမယ်ရှိအဲ့နောက်ပေါင်းစုံမှဖြစ်တာလဲဆိုတော့ကြာတိရယ်ဆိုရင်ကြာတိစိတ်ဖြစ်တယ်အနန္နဲ့ဌာနပဒါရယုံနဲ့တွားပြီးတော့တိုက်ခိုက်ခါကြတော့မှဒါတဲ့နန္တိစိတ်ဖြစ်တယ်အရာဒါနဲ့ဇိန်ဟွာပဒါရယုံတွားပြီးတိုက်လိုက်တဲ့ခါကြတော့မှဖြစ်တာလဲစာတိရယ်စိတ်ဖြစ်တယ်နော်အတွေ့အထိနဲ့အတွေ့အထိမျိုးစုံနဲ့ကာယပဇာတာကိုသွားတိုက်လိုက်တော့မှဖြစ်တာလေ။ထိတိစိတ်ဖြစ်တာ။ထိတိစိတ်ဆိုလို့အပြင်မှာရှိတာအရင်မပြောနဲ့နော်။တကယ်အတရားထုတ်တဲ့ခါကျတော့အတွင်းထဲမှာကိုထိတိတာလည်းသိလာတယ်။တရားထုတ်တယ်လို့။အဲခန္ဓာကိုယ်ပုံရဲမှာကိုထိတိမှုတွေကိုရသိတာ။တကယ်ကိုယ်ဆက်ဖြစ်ကိုယ်ဆက်ဖြစ်ရှင်ကောင်းလာတဲ့ခါကျတော့နော်။ဒီ body အပြင်ဘဝအထိမှာတောင်းနေတယ်။ပြည့်စည်သွားနော်အဲ့လိုနားလေနော်အဲ့တော့အဲ့လိုသူကဒီစေတသိက်ကြီးကဒီစိတ်ကဘယ်မှာမှီလဲစကုအထုမှာမင်းအဲ့ဒီစေတသိက်ကြီးကလည်းအဲ့ဒီစကုရုပ်မှာမှီဟောဆိုကြပါလို့ဒီမှာဆိုရင်စကုမြင်သိစိတ်စကုဝိညာဉ်စိတ်စကုဝိညာဉ်စိတ်ကစကုရုပ်ထုကိုမှီနေအဲ့ဒီစကုဝိညာဉ်စိတ်နဲ့တွဲဖြစ်တဲ့အတူတူဖြစ်တဲ့စေတသိက်ကြီးကအဲ့ဒီစကုရုပ်ကိုအခြားတော့မှီစိတ်ကတစ်မျိုးမြည်ရယ်စေတေကတခြားတစ်မျိုးမြည်ရယ်မှာပြောပါတော့အဲစိတ်ကတော့စကုဝတ္ထုကိုမြည်ရယ်စေတေကကာယဝတ္ထုကိုမြည်ရယ်ဆိုမရှိဘူးအဲ့လိုမဖြစ်ဘူးအဲ့လိုမဖြစ်ဘူးနော်စိတ်မြည်ရယ်ဝတ္ထုရုပ်ကိုပဲစေတေတွေရယ်လိုက်ပြီးတော့မြည်ရဟုဘာလို့ပြောလဲဧကဝတ္ထုကလို့ပြောတယ်နော်အဲ့ဒီအချက်၄ချက်ကတော့ဦးဇင်းတို့ကလိုအပ်စိတ်စေတေကိုဒီတဖိုင်းလောက်တဲ့ခါကျတော့ဘာလို့လိုလဲခုနပြောပြီးပြီဧကုပါဒတစ်ခုလည်းနဲ့မပြီးဝဲနဲ့ဟာဧကနိရောဓလည်းဖြစ်ရမယ်ချုပ်တူဖြစ်ရမယ်ဟောအော်နော်ဟောချန်နေရပါပါဒါကဘာလဲဆိုတော့အာယုန်တူပေါ့နော်ဧကာရမဏကအာယုန်တူနော်မိယာတူတယ်ဒါမှမဟုတ်ဝတ္ထုတူတယ်လို့ပြောရတယ်ရတော့မိယာတူလည်းရပါကိုကိုနားလဲတော့မှာမိယာဝတ္ထုတူတယ်ပေါင်းရင်းနဲ့ရေးတော့ဆိုကြမိယာဆိုတော့နာယံမိတယ်လို့အောင်းမိတယ်ဟုတ်မိယာဝတ္ထုလို့ပြောပြီးရတာတော့ပိုကောင်းတော့မယ်နော်မိယာဝတ္ထုကလည်းတူရမယ်အဲ့တော့သူမှအဲ့ဒီတရားတွေကိုဦးဇင်းတော်ကစေတသိက်လို့တတ်မှတ်တယ်စေတသိက်လို့ပြောတယ်နော်အဲ့ဒါဒီအချက်လေးချက်နဲ့မညီဘူးဆိုလို့ရှိရင်ဒီတရားတွေစေတသိက်လို့ပြောလို့ဒါမှမဟုတ်ခုနပြောပြီးဧကုပါဒလို့ပြောပြီးမှဧကနိရောဓထပ်ပြီးတော့ချုပ်တာတူရမယ်လို့ပြောတာကတန်ကြရတယ်။အာဒါဆိုရင်ဘာလို့လဲ။ဟိုစိတ်ဆက်နဲ့ဓမ္မစာယုတ်ကလည်းစိတ်နဲ့တူဖြစ်တာပဲဆိုလို့ဆိုရင်ဧကနိရောဓကထပ်ပြီးတော့ကန့်လိုက်တယ်ဒါဆိုရင်စိတ်ဓမ္မစာယုတ်နဲ့စိတ်စာယုတ်လည်းမပါဘူး။အခါချုပ်တာလည်းတူလည်းရုပ်တွေရှိသေးတယ်။
ဝိညာဉ်တွေလို့ခေါ်တာပေါ့ဝိညာဉ်တွေဆိုတာကအဲရုပ်ပိုင်းမှာပါပါလိမ့်မယ်လို့ထင်မှာဥစဉ်တော့ကဥစဉ်အခုဒီမှာဒီလိုဆိုလို့ရရင်မသိဘူးလားတရားတွေကဒီလိုခေါ်တာဒါဆိုရင်သိရနော်လာဖို့ပြောတာနော်တရားတော်ဒီလိုသွားလို့တော့မသိဘူးသူကအဲ့ဒါအဲ့ဒါဆိုတော့သူကပြေးသွားတယ်သွားလိုက်တာဝေးဖို့ဥစဉ်ကြာပြီလို့ဟုတ်လားမသိဘူးဒါဒါအဲ့ဒါကာယဝိညာဉ်လို့ခေါ်တယ်ကာယဝိညာဉ်လို့ခေါ်တယ်ဒါလည်းသူကစိတ်ကြောင့်ဖြစ်တာဒီကာယဝိညာဉ်ကစိတ်နဲ့အတူတူဖြစ်သူချုပ်သူပဲသူအဲ့ဒါကြီးလည်းပဲမပအောင်လို့သူကဧကနိဝရဏလည်းမကဘဲနဲ့နောက်သူဧကာရမဏထည့်ပေးတာဒီရုပ်တွေမပအောင်ပေါ့ခုနကပြောဝိညာဉ်တွေလို့ခေါ်တယ်ဝိညာဉ်တွေလို့ခေါ်တယ်ခေါ်ခြင်းကစိတ်ဖြစ်လာရင်လက်ကလေးသူလိုနှမ်းပြီးတော့ရက်တဲ့ဒီလိုလှုပ်တဲ့ဟာလေးကသူမြင်တဲ့လူကလည်းသိရတာဟောခေါ်နေတာပါလေဒီရမတူလူမမဟုတ်လိမ့်ဆိုင်လည်းဒီရသူ့မှာလာဒါဝိညာဉ်ခေါ်ဝိညာဉ်ရုပ်လို့ခေါ်တယ်ဝိညာဉ်ဆိုတာဝိညာတသိစီရတခြားသူတပါးကိုအမှုရာနဲ့သိစီနော်အဲနှစ်ခုရှိတယ်ဆိုတော့ဒီအတန်နဲ့သိစီရရှိတယ်ဒီခုနကကိုယ်မူရာနဲ့သိစီရရှိတယ်အတန်နဲ့သိစီရတော့ခုနတရပညာရဲ့ဒီအကုန်လုံးပေါ့နော်အခုဒီမှာစေသိက္ခာပါးလို့ညာလို့ပြည့်စင်မိမိတို့နေတဲ့လူကသုံးနေတဲ့စကားလုံးမှန်များအင်္ဂလိပ်ဘာသာဖြစ်ဗမာဘာသာဖြစ်ဟာလားဘာဘာသာပဲဖြစ်ဖြစ်အကုန်လုံးတရပညာတယ်။တန်နဲ့သတ်မှတ်ထားပါလေ။ဒါလေးပြောလိုက်တာနဲ့အဓိပ္ပာယ်ပေါက်ပါလေ။ဟုတ်။ဒီအဓိပ္ပာယ်ကိုဒီ language မတတ်တော့ဘောဟုတ်ပါ။ဟုတ်လား။ဒါကြတော့ဝိအဟောဉာဏ်တွေခေါ်တယ်နော်။ဒါကြတော့စုတ်ဥက္ကပြောတယ်ဝဇိဝိညာဉ်တွေကျောင်းကနာတော့ရတယ်ဝဇီဝိညာဉ်เนาะပြညာပါသွားရဓာတ်ပြပါလေနှုတ်ဝဇီဝိညာဉ်ကိုပေါ့ဒီကရရမပြောနိုင်ဆိုသူကြီးရပြောတယ်အကြောင်းမဟုတ်ဟုတ်လားဘာတက်ကြရမပြောနိုင်ဆိုရယ်ဟင်ဟုတ်လားအဲ့ဒါဟုတ်လားเนาะအဲ့တော့သူကစိတ်ဖြည့်စိတ်ချုပ်သူကဒူချုပ်တယ်ဆိုတော့လည်းပဲစိတ်နဲ့တော့အာယုံတူရုပ်ဆိုတော့အာယုံရှိဘူးဆိုတော့ရုပ်ဆိုတော့အာယုံကိုမယူတာဘူးလေစိတ်လိုမဟုတ်ရုပ်တရားကြီးကဘယ်အာယုံတက်တက်ပြန်ပါအာယုံယူတာဟုတ်လားတဲ့မြို့မိနေခုတ်ခုတ်တာအဘဒါနဲ့ခုတ်ခုတ်မိရွှေရွှေရွှေတပင်လုံးအတိုင်းတုံးတုံးလေးတုံးပြီးတော့မှုံမဲ့ကြိတ်လိုက်အောင်တပင်ဟာနာပါလေကျင်ပါလေဘယ်လိုပဲပြောဦးလေဘာလို့လဲအာယုံမရှိတာလားဟုတ်လားအာယုံမမြူတယ်ဒါမှအဲ့လိုမျိုးတွေကန့်ပြရတယ်ပါနော်ဒါကြောင့်မလို့ဒီစေတသိက်ကိုပြောမယ်ဆိုလို့ရှိရင်စေတသိက်ဒီစိတ်နဲ့ဖြစ်တူတယ်ဖြစ်တာတူတယ်အာရမကောင်စိတ်နဲ့ချုပ်တာလဲတူတယ်လို့စိတ်ယူတဲ့အာရုံကိုယူပြီးတော့စိတ်မှီရဲ့ဝိထုရုပ်တွေကိုမှီပြီးတော့ဖြစ်တဲ့အရာတွေကိုပဲပြောရမယ်စိတ်ကစိတ်လို့ပြောရမယ်ဟုတ်ဒါစိတ်စိတ်ကိုအစာပြောနေလို့ဒီပြောပါမနကူခဲ့ရပါလေဟမ်ဟောကနကူဟမ်ဒီနေ့ဘာနားမလဲဒါနားလေပါတမျိုးကြီးတမျိုးကြီးရပါဆုံးဆက်ပါဘယ်လိုမျိုးကြီးလားဒီဟာရုပ်တွေပါလားဟုတ်ပါရုပ်ပိုင်းမသွားရတဲ့အခါကျတော့ကိုကရုပ်ကိုတဘာအောင်မသိဘူးမသိသေးဘူးဟဲ့မသိတာရုပ်ကပါလာတဲ့အခါကျတော့သူကအဲ့လိုနည်းနည်းလေးပါဖြစ်နေတာသူကနောက်တစ်ဖြည်းသိလားတစ်ဖြည်းခုနေတော့ဒါအရင်တော့ဘုန်းဆက်ရှင်ရှေ့ရတာအာယုံကရုပ်လည်းပါတယ်အာယုံနေကတော့အများကြီးရုပ်ရောနာရောအာယုံကအကုန်ဘုန်းကမြင်စရာဟုတ်လားအစင်းရုပ်အာယုအစင်းအစင်းရုပ်ဟာကြားစရာအနံအာယုဟုတ်နားရှိရအနံရုပ်နော်အာယုအာယုစားသည့်ရဲ့အစားအစာအိုးပြည့်စမျိုးဆိုဟုတ်လားအေးအဲ့ဒါလည်းပဲရုပ်ပဲအာယုပဲနော်အတွေ့အထိလည်းဒီလိုပဲနော်တွေ့ကြရတယ်ဟာလုံးညာနဲ့ဟာလေးကျန်တယ်များအဆုံးပေါ့နော်တွေ့ကြည့်နေမှာလည်းအကုန်လုံးလည်းရုပ်အာယုသူအာယုံရုပ်ပြမကပဲနဲ့ရုပ်ပထမပြလိုက်မလားတပိဓမ္မာမနောဝိညာဏဓာတုယတံတံမြုဒ္ဒကနဇဓမ္မာနံအာရမဏပိစိဏပိစယောဒီတိုင်းပြောတယ်တပိဓမ္မာကအားလုံးနဲ့တပ္ပဆိုအကုန်ပြောတာ every လို့ပြောတာတပိဓမ္မာဆိုတော့တရားရှိသမျှလေနော်ရှိသမျှတရားအားလုံးဟာတဲ့အာယုံမထိုက်တဲ့တရားမရှိဘူးနောက်ဆုံးနိဗ္ဗာန်ကစတယ်နိဗ္ဗာန်ဟာလည်းမဲ့ဉာဏ်ဖူဉာဏ်ရဲ့အာရုံမဆိတ်ကိုစိတ်ရဲ့အာရုံမဆိတ်ကိုစိတ်တွေကတခြားအာရုံမျိုးနိဗ္ဗာန်အာရုံမျိုးနိဗ္ဗာန်အာရုံတစ်ခုပဲသူယူတယ်ဉာဏ်နဲ့အာရုံမျိုး
ဒါရတဖြည်းဖြည်းနောက်နောက်ရောက်သွားတယ်လားနော်ဒီစေတည်းပြီးတော့နောက်တစ်ပိုင်းရလာတယ်လားအဲ့ဆိုရှင်ဟိုဘာအစင်းနဲ့စိတ်ခုဝတ္ထုရုံနဲ့ကြည့်ရဆိုတဲ့သဘောကတော့ဥပမာမျက်လုံးမှာ retina ဥပမာမြင်လိုက်တာပေါ့နော်မြင်တာမျက်စိပေါ့နော်မျက်စိကအစင်းပေါ့ဟိုဥပမာပန်းလေးကိုမြင်လိုက်တယ်ဖြစ်သွားတဲ့စိတ်ကမြင်မြင်သိစိတ်အဲ့ဒါမြင်သိစိတ်ဖြစ်သွားတယ်ဒီဒီစိတ်ကအဲဒီခုနကပန်းလေးအစင်းဆိုတဲ့ပန်းလေးနဲ့ဒီဓမ္မကြီးရဲ့မျက်စိထဲမှာရှိရတီနာခုနစကုပ္ပတာရုံနဲ့လာပြီးတော့တိုက်ခိုက်ပါအဲ့ဒါခိုက်တာလေသူ့ဟာသူ့ခိုက်တာမဟုတ်ရှိတယ်ဒီစေသိမ့်မှာဖတ်တာဆိုနားမယ်နော်ဖတ်တာဆိုစေသိမ့်ရှိတယ်ဖတ်တာကသူကဒီလိုမျိုးရုပ်ချင်းတစ်ခုတိုက်တယ်လို့မတိုက်တော့ဘူးအစင်းကလည်းပန်းကလည်းသူ့ဟာသူ့နေတာဓမ္မကြီးလုံးနဲ့ဝင်လာမှာဒီကောင်ကတော့ဒီကောင်ဒီမှာထိုင်နေဒီမှာနေရလေဟုတ်လားဒီမှာပေးရပါဒီမှာလေတားနေနေတော့တခြားကြီးရယ်အဲ့တော့ဒါမဲ့သူအဲ့နှစ်ခုသွားချုံတွေ့တဲ့ဖတ်တာဆိုတဲ့သဘောလေးကစေသိက်ကတော့ပေါ့စေသိက်ကဖတ်တာဉာဏ်ချက်ပြင်းရင်ပြင်းသလိုနော်ဒီအာယုံပေါ်မှာကိုယ့်ရဲ့ခံစားချက်ကတော့ပြောင်းနေကြအောင်တူတချို့အတန်းအာယုံတချို့ကတော့ဝင်မျိုးစုံအဲဒီအစင်းမျိုးဆိုဘလောက်ပဲစမ်းကြည့်တာမြင်ရမှာဘာမှမဖြစ်မှာတချို့အတန်လေးကြားရမှာလေအတက်ဖြစ်သွားဟုတ်လားမတူရဘူးအဲ့ဒါမှလည်းဆိုသူ့ရဲ့ဖတ်တာမဖြစ်ဖတ်တာတန်ချက်ပြင်းရင်ပြင်းလို့ဒီအာယုံကိုတွေ့ပါတယ်ဒီမှာတောင်းတယ်ဒါကြောင့်ဖတ်တာဖြစ်စရာဝေဒနာပရိစ္ဆာသမုပ္ပါဒ်ဟုတ်လားဖတ်တာဆိုတဲ့အကြောင်းဖတ်တာဆိုအဲ့လိုအာယုံနဲ့ဒီအေဟွာနဲ့မြေယာဝတ္ထုနဲ့တွားပြီးတော့တိုက်ပေးလိုက်တဲ့ဟာအဲ့ကောင်ပြင်းရင်ပြင်းလို့ဟိုကခံစားရတယ်ကိုယ်ကပြင်းရင်ဆန္ဒဖြစ်ဝေဒနာဖြစ်เสียဆက်သွားတယ်အဲ့ပြီးတော့နေရာကို TV မှာလေအဲ news ဟို TV မှာကြည့်ရတယ်အဲ့ news သမီးကဟိုဆရာဝန်နဲ့ဟိုအင်တာဗျူးလုပ်တာပေါ့သူကသူ့ယောက်ျားကဘေးသားမှာစားနေဒီပြဿနာဝါနေတဲ့အသံအဲ့ဒါသူ့တစိတ်အနှောက်အယှက်ရမ်းဖြစ်တယ်အဲသူကအဲ့ဒါလေးကိုသူ့မှာတဲ့စိတ်အနှောက်အယှက်ရမ်းဖြစ်အဲ့တော့ตุ๊นางอ่ะตุ๊ตั้วซ่าโลเมียตั๊วดิซ่าอุ้ยมาตั๊วซ่าอินเลยเบสเซนซิทีฟหรอมาเออตุ๊อะไรนะปัดเสร็จตรุอังกฤษโหยอมอ่ะโหเมดิคอลเซนเนี่ยขอราว่าเนี่ยเราไม่รู้อ่ะไอ้เนี่ยไอ้หลูอตันนี้ตะคู่อเมียนนี้ตะคู่ตุ๊มาท่องแช่ผิดเอโหถ้าบ่าหมกเว้ยตุ๊อ่ะตรุอ่ะก็ด่าก็ตรุก็โยคะเลยซะเนาะอุซุนโลกอ่ะที่พี่ธรรมะตะบอเนี่ยตันเนี่ยไอ้ห่าตาเลยตุ๊อ่ะดาเมตุ๊มาแค่ปู่ပြီးတော့ตุ๊อ่ะအလုံးကဲဖြစ်လို့စေရောသားလို့ပြောတာ။ဟုတ်ကဲ့။ Normally လူတွေဖြစ်နေတဲ့ဖတ်တာဆိုင်ကသူကပို့ပြီးတော့ပြင်ဆင်တယ်ဆိုတော့ယောဂါလို့ခေါ်တာ။ Normal ဖြစ်စေရောသားမခေါ်ဘူးလေ။ရိုးရိုးဥစဉ်သူသူငါငါဖတ်တာလည်းရှိရင်လူတိုင်းရှိရဟုတ်လား။မရှိရင်ဖတ်တာမရှိရင်ဝေဒနာဖြစ်လာ။ဝေဒနာဖြစ်လာရင်မလို့ရန်နာတွေကိုဖြစ်ကုန်ကြ။တဏှာဆိုမလာတော့။အားလုံးကရန်နာဖြစ်တော့ဟုတ်လား။မပါရင်ဝဲလာတာလေ။ခံစားမှုမရှိတော့။ဆိုအဲ့စေရောသားရဲ့ဖတ်တာပြင်းတော့ဘူး။အေးဘောအဲ့ဒါကြောင့်ဆေယောကဖြစ်တယ်ခေါ်တာဖတ်တာငဟိုးဟိုသဘောဆိုရှိခြင်းရှိတတ်တဲ့ဖတ်တာပုံညာလုံးကဲသွား extreme ဖြစ်သွား extreme ဖြစ်သွားဟုတ်တယ်ဒါကြီးကဒါသူအဲ့လိုမျိုးပေါ့တယောက်တော့မတူကြတယ်ဆိုတော့နော်ဒါဖတ်တာဒါလေးဒါလေးစိတ်သိစိတ်နဲ့တူတယ်ဖြစ်တယ်လားမလားလားလားတရားကြီးဒီ50မျိုးနဲ့မအားလာရပါမကြားချင်ပါဘူးဆိုကြားမှာအဲ့ဒီ50မျိုးနဲ့မအားလာပါနော်ဒီဘာသောင်းတော့မှရေးလာဆိုစက်ခုနဲ့ယူပါယုံပြန်ရတာလေစက်ခုကယူပါယုံနဲ့သွားလာလာယူပါယုံကစက်ခုသွားလာတော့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 အဲ့ဒါကိုပြောတာတော့တော့သူကလည်းသူနေဒါပေမဲ့တကယ်ချီတဲ့သူကသူ့ရဲ့သူ့ရဲ့အစွန်တတိယသွားလာစက်ခုကလည်းမသွားလို့ယူပါယုံကလည်းမသွားဘူးသူ့ရဲ့တတိသွန်တတိဆိုတာတကယ်တော့အစွမ်းတတိဆိုတာကတကယ်တော့ခုနဖတ်တာကွန်နက်လုပ်ပြီခမဲလုပ်ပြီဖတ်တာကွန်နက်မလုပ်ဘူးရင်မမြင်ရုပ်ကတော့အစွမ်းတတိရှိတာဟိုကိုဒီဥဒုံတိုက်ပံနဲ့ပြောလို့ရှိရင်ဒီခုနဒီမှာရှိနေတဲ့ရုပ်ဘုံကသူဝိညာဉ်ကွာစောင်းကလည်းသူဝိညာဉ်ကွာဘယ်လိုတွေ့တယ်လေ calculation engineer ရမှရှိရ scientific မှာဒီလိုပဲဝိညာဉ်နဲ့တွေ့တာ sign wave ဟုတ်ဒီလိုတွေ့တာရှိတယ်ရုပ်ကလည်းမကွာအောင်ဘုံသွားတော့သွားတာဒီအမုံရုပ်မုံတွေရဲ့ဒီအစင်းစင်းရုပ်တွေခတ်ပြီးတော့ဖြစ်သွားတာပေါ့နော်အစင်းစင်းကယ်ရီလောက်သွားတော့ဆိုကြပါဦးအင်းအလင်းလည်းလိုပဲအလင်းလားသွားပြီးအရုပ်မုံတွေတော့သွားတော့တာဟုတ်လားအတန်လည်းရုပ်မုံတွေတော့တက်တာဟင်အဲ့ရေဒီယိုဝေးဘာစပြီးဝေးပြီးခုံတော့သူတို့တက်အဲ့သူကမပွားဘူးတော့မို့သွားတော့သွားတယ်ကိုလိုကြီး
ဒီဟာရှိတဲ့အာဟိုလောက်သွားတော့ဟိုလက်စင်ကန်ဆိုတော့ KK ဂျားထဲမှာဟိုဘယ်လိုခေါ်မလဲမီဒီယမ်ရှိတာပါဒီဆက်သွယ်ပေးတဲ့ဒါလည်းရုပ်ကလည်းတွားရဲ့တပိရှိတယ်လို့ပြောပြရပြောလို့ရပါတယ်ဒါမဲ့လို့ဘယ်တော့ပဲသွားဥစဉ်ဆိုလိုတာတော့ဖတ်တာမပါပဲနဲ့တော့ခံစားချက်မဖြစ်ဘူးအဒံပါခံစားချက်မရှိတော့ဒါကြောင့်ဘုရားရဟန္တာတွေမှာအာယုံရလာတဲ့အာယုံသူတို့ခံစားချက်မရှိတော့ဆိုဖတ်တာမရှိဘူးလားဆိုရှိတယ်ဒါမဲ့လို့သူတို့ကခုနပြောတယ်ဝေဒနာရဲ့ခံစားမှုလည်းမရှိဘူးလားရှိတယ်သူနောက်မှာဝေဒနာရဲ့နောက်တဏှာဆိုတာမရှိတော့ဘူးဖတ်တာရုပ်လားနာမ်လားဗျာနာမ်လေစေတသိက်ကိုနာမ်ပေါ့စေတသိက်ဆိုတာနာမ်တရားဒါကြောင့်နာမ်တရားကြတော့ဒီတက်လုပ်လို့မရဘူးဒီတက်လို့ရုပ်တရားဟောဒီတက်လို့မရနော်ရုပ်တရားဘလောက်ပဲသိသိရုပ်တရားဟောဒီတက်လို့မရဆိုတော့လုံပုံနေရတော့ kwa တယ်လို့သူတွားနိုင်တယ်ပေါ့နော်တွားတယ်တရားမအတန်ဆိုရင်လည်းအတန်ဆိုသိတာပဲကာကြဟိုးပဲအခဝိုးပဲရတာဟိုဘက်တန်းနေရောဝှစ်လျှော်နေတာဟိုဘက်အတန်ရောက်လာဒီကမြင်ပြီးရဲ့ဒီလိုအဝတ်ဒီလိုချပြီးရဲ့အချိန်တော်တော်ကြာမှာဟိုမှာဒိုင်းနေတာလားမြင်တာနဲ့စင်တနက်စင် kwa ဟုတ်ဆက်ခွန်လည်းမဖြစ်ဘူးအမြင်နဲ့ကြားနေရတွေ့ဦးမှာပေါ့ဘုရားကမ်းပါရေဝှျော်နေနောက်ကြမြင်ပြီးသွားပြီကြားရတာနောက်ကြမူးစိမ့်နေလို့ပေါ့နော်ဟုတ်တယ်နောက်မှကြားဟုတ်တယ်တကယ်တော့ဆက်စီလက်ပြီးတော့ချိန်ပြီးသွားတယ်ကဒါပေမဲ့တန်ခါကြော်လာတဲ့နှုံးကတူတာဖြစ်တာပေါ့နော်ပြီးတဲ့အတွက်ကြောင့်ဒါသိပ္ပံနဲ့ပြောတာပေါ့နော်သူကနောက်မှရောက်လာဒါအလဲအောင်ဆက်တော့ကတ်မြင်ပြီးသွားတယ်တော့အဲ့ချက်စမြင်တဲ့အချိန်မှာချင်းညောဖြစ်သွားတာ။ဒါပေမဲ့ဦးဇင်းကြီးရောက်လာဘရိတ်ကနှီးနေမတူ။ရုပ်တရားကအဲ့လိုမဟုတ်ဘူး။တခုနဲ့တခုတော့မတူကြအောင်လုပ်တော့။ဒါတော့သွားတယ်လို့ပြောလို့ရမှာနော်။သွားတယ်ပြောရ။သွားတာဟိုလိုကြီးသွားတော့မဟုတ်ဘူး။ဒါရိုက်ကြီးဒီယုတ်ကြီးကဟိုမျက်လုံးထဲဝင်သွား။အဲ့လိုတော့မဟုတ်ဘူး။ဒါဆင်ခဲဆင်ခဲသူကသွားတာ။သူကမီဒီယံရှိရတယ်နော်။မရှိရနဲ့တော့သွားလို့မရဘူးနော်။ဒါကြောင့်မလို့ဦးဇင်းတော့မြင်ဖို့ဆိုလို့ရှိရင်သူ့ရဲ့မိဒီယာပါလဲဆိုတော့အလင်းဆိုရယ်ရှိရအလင်းထဲမှာပဲသွားနိုင်တယ်ဒီအစင်တာကမှောင်နေတယ်ဆိုရင်ကိုစဉ်းစားကြည့်မှောင်နေတဲ့မှာဒီဟာကြီးပန်းတယ်ရှိနေအကုန်လုံးဒီမှာမီးကြီးပိတ်ချပြီးတော့ဟိုကမြင်ရမှောင်သွားရည်ဘယ်လိုမြင်မလဲရှိတယ်ပန်းတယ်ကိုမျက်စိလည်းရှိနေတာရုပ်ကသွားမှာပဲဆိုသွားဒါပေမဲ့သူ့မှာမီဒီယာမရှိဘူးသွားဖို့ရတယ်မရောက်တာဟုတ်ပေါ့နော်နာမည်မမြင်အကြောင်းမြင်သိဖို့ဆိုလို့ရှိရင်ဒါအချက်ထည့်တာပဲဆိုတော့အရောင်လေးရှိရမယ်။ကြားဖို့ဆိုရင်လိုပဲ။လိုင်းဒီလိုအကာသဒီနားကပိတ်နေရေဝင်သွားကြည့်လို့ကြားရတော့။ဖြည်းဖြည်းလေးပဲလွတ်တွေ့ရယ်။ဒီဟောင်းပေါ့အကာသဆိုတဲ့ဓာတ်ရှိရတယ်။အကာသမရှိရနဲ့အကာသမရှိရနဲ့အတန်ဘဝကတော့မသွားနဲ့။သွားနဲ့။မယုံကိုနားကိုရေထည့်ကြည့်ပါကြားပါလား။ဘုံဘုံဘုံတော့ကြာပါပြန်နေပါစေ။နော်အဲ့လိုပါနော်။ဒါကြောင့်ဟိုမတော်လို့မသွားတော့သွားပါလေ။တော်တော်ဈာကံမီဒီယံတစ်ခုလို့ပဲ။ရုပ်ဖြစ်သွားဖို့ကြာ။အဲ့လိုနားရမှာ။ထားတော့ဒါရုပ်ပိုင်းရောလာလိမ့်။လာမှာရောလား။ဒီမှာသူ့ပိုင်းနဲ့သူပဲပြောပါမယ်နော်။လာမှာပဲ။မလာလို့တော့မရဘူးလာမှာ။ကုန်းချင်းပြန်မှာဒီပြီးမှာတော့။အဲ့တော့ကြံပြောမယ်ဆိုလို့ရှိရင်ဤစေတိတ်52ပါးဒီစိတ်ကိုမှီပြီးတော့ဖြစ်တဲ့စိတ်ကိုပြန်ပြီးတော့ချဲလေတယ်ဒါကြောင့်သူ့ကိုစေတိတ်ခေါ်တယ်ခေါ်တဲ့အခါလည်းပဲအချက်၄ချက်ညီရမယ်တစ်ချက်ကစိတ်နဲ့အတူရှေ့ရမယ်ဖြစ်တာတွေ့ရမယ်စိတ်ချုပ်သွားရင်အဲ့ဒီစေတိတ်ရဲ့ချုပ်သွားမယ်ပြန်ယူနော်ပြီးတော့စိတ်ယူတဲ့အာရုံကိုလည်းသူတို့ဒီစေတိတ်ရဲ့လိုက်ယူရမယ်ပြီးတော့စိတ်မှီတဲ့ဝိထုယုတ်တွေလည်းလိုက်ပြီးတော့သူကမှီတယ်ဆိုတာဒီအချက်၄ချက်ကတော့ဝိသနာကကျေးဇူးတို့တည်နိုင်တဲ့လက္ခဏာရဲ့။เนาะဒါနဲ့ပဲဦးဇင်းတို့ကဒီတရားတွေစေတသိက်ပါပဲလို့လက်စုပ်လက်ကမ်းပိုင်ပိုင်မိမိကြိုက်ပြီးတော့ပြောနေ။เนาะဟုတ်ပြီအဲ့ဒါဆိုရင်ဒါနဲ့ပတ်သက်ပြီးတော့ပါများမေးဖို့ပါလေ။မရှင်းတာမေးเสียရှိရင်တစ်ပိုင်းတစ်ပိုင်းပါနော်။စေတသိက်ကဘာမှစကားမလားဗျ။စေတိတ်ကဗမာစကားဆောရရှင်းပြရရင်ဟုတ်တယ်လေစေတိတ်ကဗမာစကားလေစေတိတ်ကဗမာစကားဆိုတာဗမာမှုပြုထားဗမာနိုက်စ်လောက်ဗမာစကားတသက်ရောစေတတိကဆိုတဲ့ပါဠိကို
ကာကြီးပေါ်မှာအတက်ကလေးတင်ပြီးတော့စေသက်သိပ်ဒီမှာဘာမနိုင်လက်ထားမှာအင်္ဂလိပ်မှာကားဗမာလည်းကားပဲအဲဗမာလည်းလောက်တော့အင်္ဂလိပ်ကိုရှူတက်ရိုက်ပဲယူတော့တာကားတော့ဗမာလေးချင်းကြောက်ဖွဲ့မနေတော့ဒီလေးဒီလေးပဲပါလားအင်ဂျင်နဲ့တည်းပြောလို့ရှိရင်အဲ့ဒါလေကားတစ်ခုပြောလို့ဆိုရင်အများကြီးလုံးနေအောင်ကားတော့တက်ရိုက်ယူတော့လေကားဆိုပြီးဟုတ်ဒါမျိုးတွေအများကြီးရှိတယ်ဥဒရမာပါဠိစကားလုံးကဒီမျိုးသုံးတာကြီးစိတ်ဆိုလည်းဒီမှာစိတ်တတောင်းဒလုံးချုပ်လို့ဘုရားတာဖြစ်တင်တဲ့စိတ်စိတ်တစိတ်ကိုလေကုလဒီတော့စေသိက်ဆိုလိုက်ဒီမှာစေတိကဒီလိုလားအဲ့ကလေးပုံမှာတတ်တင်လိုက်တာပါဠိကတော့စေတိကစေတိကစေတဆိုတာစိတ်ဤကဖြစ်စိတ်ကိုမှီပြီးဖြစ်တယ်နော်ဒီတဆိုတာတော့မစင်းစားနဲ့ပေါ့ဒါပါဠိဂရမာလေ့လာမှရပါဒီတားတွေရောက်လာဆောမစင်းလာအဲ့ဒါခရမ်ဝိုင်းတတလိလာမရနော်အဲ့ဒါရှင်ဝိရောပြောတော့ဒါကြောင့်မို့ဒီစေသိက်ဆိုတဲ့စကားလုံးကတကယ်တမ်းကတော့ပါဠိကိုပဲလို့ဆိုတော့တမန်မှုပြုပြီးတိုက်ရိုက်ယူသုံးတာလေလို့နားလည်ရအောင်နော်ဟုတ်ပြီနော်အဲ့ဒါဆိုရင်ကျွန်တော်ရှင်းဆက်ပြီးတော့ကဲသွားရအောင်စေသိက်တွေကို52မျိုးကိုကျွန်တော်ကက်တဂရီတွေခွဲကြည့်မယ်နာရဏမျိုးအောက်စုတုက္ကရုဏတူရှိရဲ့လူတွေမှာတုက္ကရုဏတူနေရအောင်တိလိစ္ဆာန်တွေမှာတုက္ကရုဏတူနေရအောင်တဲ့။ဒုက္ခကြီးကတူရာစုရဟုတ်လားဖေးရည်ဝါနာပါလို့လာလဲဒီလိုတော့ဖေးရည်ဟုတ်ကစီနိုဝါနာပါလို့ကစီနိုပါစီနိုဟုတ်လားယတမအယတဒီမှာဒီမှာဝါနာပါလို့ဒီမှာလာစုတာအဲဒီကစပါရိုးကြီးလေဟုတ်ပါဘူးစိတ္တရဲ့သဘာဝတွေတော့ပြန်စိတ္တရဲ့သဘာဝတွေတော့ပြန်ဘူးဘာမီရေနော်ဒါကြောင့်ပြောပြီးမိမာဘယ်လိုများနာမလိုက်ပါဘူးသိတာပဲပြောတာအဲ့ဒါကိုထိသွားမတတ်နိုင်ဒီမိကုန်းတာဘူးငါကတော့ကနေတော့ရောကနေတော့တော့ကိုယ်ဒီရမ်းတွေတော့တော့ဒီမှာအဲသူကလည်းကုန်းတာမရှိဘူးကုန်းတာမရှိလာဘူးလို့ဆရာတော်ဟောကုန်းတာလိုက်ဘူးလားကုန်းတာလည်းလိုက်တာသူ့ဘယ်မှာနေလဲသူကပါ KCD အဲ့တော့ KCD นี่ล่ะไม่ใช่ CD ล้านเนาะจะโยมไม่ทันแล้วไม่ทัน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 အကြောင်းပြောတာအကြောင်းတရားညင်ညွန်းမမွေးတယ်လည်းမမွေးပါဘူးတကယ်လို့ရှိနေတော့ကိုကဗမ်းတဲ့နော်အကြောင်းဖြစ်လာတယ်တမရောအရင်နဲ့ကြာတော့နောက်တော့နောက်တော့ဟောဟောဟုတ်တယ်မမွေးရအောင်တွေ့နော်မမွေးကြောက်ညင်ညွန်းကြောက်ဘုရားပြောင်းတယ်ပြေပြသုံးလေးရောက်ပြောင်းမင်းရောက်ပြောင်းဓာရောက်ပြောင်းတရားလားပြောင်းတို့လားဘာဒီလား minus minus ကျပြောင်းပြောင်းတာလားသူတို့ဘာပါအောင်အဲ့တော့စေသိက်52မျိုးမှာဦးဇင်းတို့ကနံပါတ်1 group ခွဲလိုက်မယ်နာမည်ဘယ်လိုပေးလိုက်လဲဆိုတော့တပ္ပစေတတာတာရဏလို့ခေါ်တယ်စေလိုက်ပေါ့နော်စေမှုစေလိုက်ပေါ့အဲ့ဒါလေတဗ္ဗစေတသာသနာစေတတုစေတသိအဲ့ဒါကဘယ်နှခုရှိလဲဆိုတော့ခုနှစ်ခုရှိတယ်တဗ္ဗစေတသာနာစေတခုနှစ်မျိုးရှိ52မျိုးလေးပေါ့နော်52မျိုးသူကတ္တဂရီတွေတူရတူရစုပြတာနော်အဲ့တော့နည်းနည်းလေးကြိုပြီးတော့ဒီစကားလုံးလေးတွေကနေပြီးတော့ဦးဇင်းတို့ကကြိုပြီးတော့သူတို့ကဘယ်လိုဖြစ်တယ်လဲစိတ်နဲ့ဘယ်လိုဖြစ်တယ်လဲဆိုမှန်းလို့ရအောင် estimation ကိုလုပ်လို့ရအောင်အဲ့ဒါစကလုံးလေးကိုနည်းနည်း define လုပ်ပြအောင်တပ္ပဆိုတာအလုံးစုံဆိုတာ every စိတ်ဓာတ်ဆိုတာစိတ်ပေါ့နော် every mind သာဓာရဏဆိုတာအလူဖြစ်တယ်ဆက်ဆံတယ် relationship ပေါ့နော်စိတ်အားလုံးနဲ့ဆက်ဆံတဲ့စိတ်ဝိတ္တိဟုတ်ပါစိတ်အားလုံးနဲ့သစ္စာနဲ့စေတသိက်9မျိုးသာဓာရဏဆိုတာသစ္စာအဲ့တော့စိတ်က89မျိုးရှိတယ်အဲ့89မျိုးမှာဟာဒီစေတသိက်9မျိုးက
ဲ့စိတ်မှာကိုပါခုသင်ခဲ့တဲ့စိတ်89မျိုးမှာလောဘမှုစိတ်8ပါးမှာလည်းအဲဒီစေတိတ်89မျိုးပါပဲဒေါသမှုစိတ်မှာလည်းအဲဒီစေတိတ်8ပါးမှာပဲဘောမှုစိတ်လည်းအဲဒီအကုန်ပေါ့ဗျာအကုန်လုံးသင်ခဲ့ပြီးတဲ့စိတ်ပိုင်းမှာသင်ခဲ့ပြီးတဲ့စိတ်တွေအကုန်လုံးဒီစေတိတ်89မျိုးတွေ့ဖြစ်အဲ့စိအဲ့စိသိတယ်ဘောအဲ့လိုနာမပေးတာဗျာမို့သဘာစိတ်တာဒါဒါရဏသဘာအလုံးစုံစိတ်တာစိတ်အလုံးစုံသောစိတ်နဲ့ဒါဒါရဏဆက်ဆံနိုင်တယ်ဒီထဲမှာရှိရမှာဒီလိုတော့မပေါင်းဘူးလို့မပေါင်းနေဒီစိတ်လေးကားလို့မဟုတ်သူက everybody မှာဆိုတဲ့ကိုယ်မပေါင်းနေအဲ့လိုပြောအောင်သူတို့နားလဲကိုယ်ပေါင်းနေဘယ်လိုနဲ့မှမတည့်တာမရှိဘူးသူကကိုယ်ပေါင်းနေเนาะဒီလိုစိတ်သိမျိုးသဘာစိတ်တာသာသာနာစေတ္တအဲ့ခုနှစ်မျိုးတဲ့ခုနှစ်ပုခုနှစ်ခုရှိတယ်တဲ့ဒါတခုဦးဇင်းတော့နောက်ကနံပါတ်2ကပကေဟာပကေပကေပာကြီးလုံးရင်တင်နာကြီးတဟုတ်လားပကေစေတ္တပကိဉ္စပါဠိလိုကတော့ဆိုတော့ပကိဉ္နကလားပကိဉ္နကနာကြီးပေါ့နော်နာကြီးနှလုံးဆင်တာပေါ့နာကြီးအဲဥပမာမျိုးပြောတာဗာမနက်စလို့ရတယ်ပကိဉ္ခေါ်တာပေါ့အဲ့ဒီပကိဉ္စေသိက်က6မျိုးရှိတယ်ဒီဟောလေးကလည်းကြီးကျယ်သွားပြီဒီ6မျိုးကြာအဲသူအကုန်လုံးနဲ့မဆက်ဆံဘူးအကုန်လုံးမပေါ့သူလည်းနဲ့မပေါ့စိတ်တိုင်းနဲ့မပေါ့သူကသူပေါင်းနေတဲ့စိတ်နဲ့ပေါင်းလို့ပေါင်းနေတဲ့စိတ်ပေါ့ဒါတော့ပကိင်းနကဆိုဟိုရောပြောင်းပြီးတော့တချို့မှာတချို့စိတ်နဲ့တော့ဆက်ဆံတယ်ဒီစိတ်နဲ့တော့မဆက်ဆံဘူးသူကဟိုစိတ်နဲ့တော့ဆက်ဆံတယ်ဒီစိတ်ကတော့ဆက်ဆံအဲ့လိုရောနေနော်ရောသမားမှုရင်ရောအဲ့လိုစိတ်သိမျိုးကိုဟာခွာလဲပကိင်းစိတ်သိတော့အဲ့6မျိုးလေးရှိတယ်ခွဲချပြီးတော့มาပေါင်းနေအဲ့လိုမျိုးအဲ့လိုမျိုးသူပေါင်းနေတဲ့စိတ်နဲ့ပေါင်းနေခွဲချရပါတော့เนาะခွဲချရပါစိတ်တိုင်းလည်းလိုက်မပေါင်းဘူးပေါင်းနေတဲ့စိတ်ပေါင်းနေမပေါင်းနေတဲ့စိတ်ဒီမှာပေါင်းဆက်လက်စိတ်ညာစိတ်ရင်းစိတ်တည်းကပေါင်းနေပေါင်းတာရှိတယ်အများတန်းပေါင်းနေတယ်ညနေပေါင်းတာဒီခုနှစ်ခုဒီတော့စိတ်ဓာတ်တော်နဲ့စိတ်ခုနှစ်ခုကဘယ်စိတ်ပဲဖြစ်ဖြစ်အများတန်းပေါင်းဘောအပေါ်လူမျိုးမရွေးအပါလာရွေးဟုတ်လားဟမ်နားလဲလားစိတ်ကတော့စိတ်နဲ့စိတ်တွေကတွဲဖြစ်တာပါလေတွဲဖြစ်မှန်းလို့တွဲဖြစ်တဲ့ဆိုတိုင်းအကုန်လုံးရှိတဲ့စိတ်52ပါးလုံးရှိတဲ့စိတ်အကုန်လုံးနဲ့မတွဲဘူးဆိုလိုတာဘယ်အောင်ဖွဲ့ပြနေတာကဘယ်လိုတွဲတော့တွဲတယ်တွဲပေမဲ့လို့ရှုစိတ်တွေဒီစိတ်တွေဆိုလို့ရှိရင်ဒီ6မျိုးဆိုလို့ရှိရင်သူတွဲကျင်တဲ့စိတ်မှာပါတွဲအတွဲနေခုနမျိုးကအကုန်တွဲ every mind ခြေတိုင်းခြေတိုင်းပေါ့မှမြင်သိစိတ်ဖြစ်တယ်ဒီခုနမျိုးပါမြင်သိစိတ်မှာအဲ့ဒီခုနမျိုးပဲပါအကျဉ်းဆုံးဖြစ်နေခြင်းပေါ့ဆိုတော့မြင်လိုက်တဲ့ကောမြင်နေဆိုသိလိုက်တာကစိတ်လားစိတ်တစ်စိတ်လားဒါနော်ဒီခုနမျိုးကဒါနံဘွားပဲရှိသေးခဏမှရှိသေးအသိသေးဘူးပါတော့ဒါနဲ့ဘယ်ဘယ်လူတွေကဘယ်လိုလုပ်ကိုလုပ်ပြီးတော့မြင်သွားတာလဲဆိုတာလေးသားမယ်ဒါမသိရင်မသိဘူးเนาะဘယ်လိုမြင်သိဘယ်လိုမြင်ဘယ်လိုသိဘယ်လိုခံစားသွားရလဲဆိုတာကဒီကောင်းနေလုပ်ပြီးစိတ်က just awareness အဲ့ဒါကိုရ just awareness စိတ်မှာခံစားရတယ်တော့မရှိဘူးခံစားစိတ်တွေရှင်းမှာပါတယ်ဒီခုနမျိုးတွေမှာပါတယ်ခံစားသွားတဲ့ဟာကစိတ်ကမခံစားတာဘူးစိတ်ကတော့အာယုံကို just ယူလိုက်တာ just awareness ဒါလည်းအာယုံကို awareness လုပ်လိုက်ရုံပဲသိနေတာပဲသိနေရုံပဲသိရုံပဲသိရုံတက်ပြီခံစားမှုမပါဘူးခံစားတာကဒီဟိတပါစီတာဒါစီစီခုနမျိုးတွေမှာဒါကြောင့်ဆိုလာမယ်နော်ဒါနာမည်ပဲပါပါစီရဲ့နာမည်ရေတော့ရှိသေးတယ်နာမည်နဲ့ဒီနောက်ဒီဒီချက်ချက်အောင်ဒီဒီလာတော့ဒါရဲ့ခါကျနားလည်အောင်နော်ခဏလေးတိမတိမတိရတိရမတိရနဲ့ရှေ့ဆက်မတော်ဘူးဆန္ဒမစော်နေမတော်နာမတော် step by step နော်မြတ်စွာဘုရားတို့ကဒီ step by step သွားတော့ခဏအရေးတော့ကိုရင်ဆုံး group ခွဲလိုက်ရေးကြည့်ရနော် group ခွဲပြတာရေးကြည့်ရနော်
။ဘာလို့ခုခွဲရမှာဟိုကမှာသွားပြီးတော့လေးလာတယ်ခင်ဗျာ။ဒီပို့ပြီးတော့ရှင်းရှင်းလင်းလင်းလေးရောထွေးပြီးတော့မပြောဘူးဆိုတာ။ဒါမှကက်တဂရီသူ့မတူတဲ့အခရုတွေခွဲပြ။အော်သူ့နေချာမတူဘူးလေ။ဒီကောင်လေးကစိတ်အားလုံးနဲ့ဆက်ဆံလို့ဒီကောင်လေးတကူခါ။ဒီကောင်လေးကဒီချောင်မျိုးကကြာတော့စိတ်အားလုံးနဲ့မဆက်ဆံဘူးသူ့ကိုတကူခါ။ဒါမျိုးနော်။ပြောနောက်တစ်ဂရုသွားမယ်နံပါတ်3ဂရုကပါလဲဆိုလို့ရှိရင်အာကုဒုစေတေယအာဟုဒုစိတ်နဲ့အာဟုဒုစိတ်ဖြစ်တဲ့အခါမှာပါတဲ့စေတေယကိုအာဟုဒုစေတေယလို့ခေါ်တာအာဟုဒုစေတေယက14ဘူးအဲ့ဒါအာဟုဒုစိတ်တွေအာဟုဒုစိတ်တွေဖြစ်တယ်ဆိုတော့အာဟုဒုစိတ်ဘယ်နှပါးရှိရောအာဟုဒုစိတ်12ပါး12ပါးတော့လောဘမှုစိတ်8ပါးဒေါသမှုစိတ်5ပါးမောဟမှုစိတ်2ပါးအလုံးစုံအာဟုဒုစိတ်12ပါးအဲ့ဒီအာဟုဒုစိတ်12ပါးဖြစ်ရင်ပါနိုင်တဲ့စေတ္တအာဟုဒုစိတ်14ပါး14ပါးမက္ကိမံပါနိုင်တယ်ဒီထက်လည်းရောပါတယ်ဒီပန်း on condition ပဲတဘာဝဓမ္မတွေကတော့အခြေအနေပုံမှာမူတည်ဖြစ်တာနော်အလဟဒသူ့ဟာသူအော်တိုမက်တစ်ဖြစ်ရှင်ရဗျံပရာမဖြစ်သူ့မှာအကြောင်းရှိရဲ့ဖြစ်ရင်အကြောင်းရှိရဲ့ပြည့်ရင်လည်းအကြောင်းရှိဖြစ်ပြည့်မှန်တယ်သူ့အကြောင်းနဲ့သူသွားကြောင်းလို့မစီမံတော့အာဟုသူ12ပါးမှာရှင်နိုင်တဲ့အာဟုသူစေတိကဘယ်လောက်ရှိတော့14ပါးကအများဆုံးပဲပြောတာနော်ဒီလာရင်တွေ့မယ်ဘယ်လိုဘယ်လိုရှင်မယ်ဆိုတာဒီစိတ်ကြည်ကြည်သွားမှာခုတော့အာဟုဒုစိတ်12ပါးမှာရှင်တဲ့စိတ်ဒီအစေတစိတ်ဒီအာဟုဒုစိတ်14ပါးရှိတယ်ဒါတော့ဝင်နာရခံရပြီနောက်တော့နောက်ကလူသွားမယ်နောက်ကလူကတော့တောဘနာစိတ်နာစိတ်စိတ်ပါပဲအဲ့ဒါက25ပါးတဘာဘူးဟင်ဘယ်လိုတဘာသောနစိတ်မှာ24ဟောသောနစိတ်သောနစိတ်က24ပါးလည်းမကောင်းလည်းသောနကာမသောနစိတ်က24ကာမသောနဒီနေ့တခြားသောနစိတ်တွေဆရာနဲ့စိတ်တွေပုံမှာသောနပါလေယူပစိတ်ကာမသောနစိတ်တွေဟိုအာရုပစိတ်ကသောနပါလောဘဒစိတ်ကသောနပါလေဆရာနဲ့သောနစိတ်တွေကာမသောနအဲ့သောနစိတ်အလုံးပေါင်းကခုနကပြောသလိုကာမတောမနာစိတ်ကစိတ်ပိုင်းသွားမှပြောမှပြန်ပြောမှ24ပါးရှိရဲ့ပြီးတော့မှရူပစိတ်15ပါးရှိရဲ့အရူပစိတ်12ပါးရှိရဲ့ဘောဓိစိတ်7ပါးဟုတ်ပါဘူးဘုံလို့ရှိရင်ဘောဓိ20ထားပါတော့နော်နော်ဟာအပေါင်း20 sorry 50 40 50အဲ့တော့သူကဒီအချင်းမှတွေ့ရင်ဒီတောမနာစိတ်အလုံးဘယ်လောက်ရှိမှာ50ဟမ်ဟာဇက်ကိုဟာဇက်ကြီးကိုဟာဇက်ကိုဟုတ်လားဟာဇက်ကိုဘုရားမှာဒီမှာ40နဲ့တက်မှာဆိုလို့ရှိရင်ဘယ်လောက်ဖြစ်သွားမလဲ90လောက်လောက်တယ်အလုံး100မှာ121ပါဖြစ်တယ်ဟုတ်ဒါပဲ40ဆက်ပေါင်းကြည့်ပါ9ရဲ့2ကဲဆိုတော့17ဟုတ်နော်စတဲ့ဆိုတော့4 5 6 9 8 90နဲ့တဲ့ဟာခဏဦးသားကိုရှေ့ကြောက်ရတော့90ပါဒါမက္ကီမန်ဆိုရင်အများဆုံးကဒီအစိတ်အကျေပေါ့စိတ်အကျေမှာဆိုရင်သောဝနစိတ်က90ပါစိတ်အကျေမှာဆိုရင်သောဝနစိတ်က99ပါဒါစိတ်ပိုင်းပေါ့နော်စိတ်ပိုင်းပြီအဲ့ဒီစိတ်တွေနဲ့ရှင်တဲ့စေတသိက်တွေကိုဘယ်လိုခေါ်လဲဆိုတော့သောဝနစေတသိက်လို့ခေါ်ရတယ်ဒီသောဘနာစိတ်59ပါးအတုံးမှုသောဘနာစိတ်90ပါးမှာရှင်တဲ့ရှင်နိုင်တဲ့စေတိတ်တွေပါခေါ်တော့သောဘနာစေတသိက်တွေကအခေါ်လိုက်တာနော်ဘာမှဖြစ်တာမဟုတ်နော်သူစိတ်ရဲ့နာမည်နဲ့ပဲဘာလို့စိတ်ကိုမိဖြစ်နေတာဆိုတော့စိတ်ရဲ့နာမည်တွေနဲ့သုံးလိုက်တာသောဘနာနာကြီးနဲ့နာမည်နာကြီးနဲ့လည်းရတယ်နာမည်လည်းရတယ်ဟုတ်ကဲ့အဲ့ဒါမဟုတ်ဘူးဖြစ်အချို့နာကြီးနဲ့ရွှေနာမည်နဲ့ရေးဟုတ်
ဒီထဲမှာနာနိုင်ပြီနာကြီးနေပြီရရနော်ရရရေလို့ရမှန်ပါလေအဲ့ဒါနာကြီးနာနေရတော့ပါဠိမှာတိတ်တချို့နေရာမှာတိတ်ပြတ်တာရှိတချို့နေရာတော့ပဲရှိတယ်ဒီနေရာမှာတော့မရှိဘူးရရဟုတ်ခရမသဘောရတော့ပြောင်းလို့ရနာကြီးနဲ့နာနေကိုပြောင်းတာရှိခရမသဘောအဲ့တော့ဒါဦးဇင်းတို့အကြမ်းကြီးခွဲလိုက်တာအဲ့တော့ဆရာထဲမှာဦးဇင်းပေးထားတဲ့ဒီဟိုစေသိပိုင်းသဘောလေးပဲများဆိုတဲ့ဆရာထဲမှာကြတော့ဂရု၃ခုကိုခွဲနော်ရှင်ကျားကဒီမှာကြတော့၄ခုခွဲရတယ်ဆိုပြီးတော့ပြောတာ confuse ဖြစ်နေတော့အဲ့မှာ၃ခုခွဲမှာဒီနှစ်ခုကိုသူကပေါင်းပြီးတော့ပြောလိုက်တာဒီနှစ်ခုပေါင်းပြီးတော့အညာသမာနာအညာသမန်ဆိုပြီးတော့เออดีนะคู่ป้องอ่ะ9 6เนี่ยป้องเลยตรงนี้ด้วยป้องอยู่ไล่เนาะอ๋อแล้วไอ้หลูပြောเองคุณเนี่ยไม่ชินมาสู้แล้วทีนี้คว่ําอ่ะปู่พี่ก็ชินโหอัญญาตมันหลูแล้วต้องมาเลยป้องพี่แล้วทีนี้คู่ลงมาได้สีตะเด็ดดีโหเลยเลยပြောจริงอัญญาตมันก็ပြောได้อ๋อแล้วตาบาสีตานาสีปะเก้สีเด็ดหลูก็ပြောในสภาชื่อเลยดิชื่ออ่ะตู้นามแม้ทีนี้คู่ป้องပြောจริงอัญญาตมันสีตะเด็ดขอได้တဒစီပြောရင်တော့သူနာမည်ပဲသူပြောရောเนาะရောလုံးရောနေရင်တော့စေတိတ်ဒီစေတိတ်ဒီအကောလုံးဒီစသုံးပါလုံးတော့ရှင်တဲ့စိတ်ကြီးဆိုရင်တော့အညာတော်လို့ပြောလိုက်တယ်စကားတူတူနဲ့မပြီးပါဘူးပြီးပါတယ်ဒါကြောင့်မလို့အဲ့အခေါ်ကအဲ့လိုเนาะဟာခေါ်ကလေးကများတာကွာအဲ့လိုပြောတယ်သူကနေတဲ့သူတော့သုံးကြတယ်နောက်ဆိုရင်ဟာစကားအရှိကြီးပြောနေမှာချုပ်နော်ဒါကြောင့်နာမည်ပဲလို့ပြီးတယ်ပြီးတော့သောဘုခရုသောခွဲတာအဲပေါင်းပြီးပေါင်းလိုက်တယ်ပြန်ခွဲတာဥစဉ်တော့ရှင်းအောင်လို့ဒီမှာခွဲကြတာအောက်ကနှစ်ခုတော့မပေါင်းဘူးအောက်ကနှစ်ခုပေါင်းနေအောင်ဟုတ်တော့သောနာစေတသိက်ကတော့သောနာစေတင့်နေတဲ့စိတ်တွေမှာပဲရှင်းတယ်ဒီကမောင်တင့်တယ်ဒါကမောင်မတင့်တယ်သောနာစေအာသောနာမတင့်တယ်ဥစ္စာမကောင်းတဲ့စိတ်တွေအောက်သူစိတ်တွေအောက်သူစေတအောက်သူစိတ်မှာရှင်းတယ်အောက်သူစေတတွေကတော့မကောင်းဘူးမကောင်းတော့ကောင်းတယ်မကောင်းတော့တော့ miss လုပ်လို့မရဘူးเนาะအရင်နဲ့မဟုတ်တော့ပဲ miss လုပ်လို့မရဘူးအဲ့တော့တောင်းပေါင်းတယ်အဲ့တော့သူမှပေါင်းရဖို့လို့ရှိတယ်အဲ့ဒါဒီထဲမှာနည်းနည်းခွဲအဲ့သောနာစေစိတ်မှာကိုနည်းနည်းခွဲပြီးတော့တောင်းတာရှိသေးတယ်သောနာစေစိတ်မှာကလို့တော့လဲဆိုသောဘနာကိုထပ်ခွဲလိုက်ရင်သောဘနာအပေါ်လိုပဲเนาะဒီဟာလိုပဲသောဘနာတာဓာရဏစေစိတ်ဆိုတာရှိတယ်နော်သောဘနာတာဌာနာဒီမှာတပ္ပစီရတာနာဆိုတော့စိတ်အားလုံးနဲ့ဆက်ဆံတယ်စိတ်အားလုံးနဲ့တွဲပြီးဖြစ်တဲ့စေတိတ်ပြောတယ်ဒီမှာသောဘနာတာဌာနာဆိုဘယ်လိုပြောမလဲသောဘနာစိတ်အားလုံးနဲ့တွဲပြီးတော့ဖြစ်နေတဲ့စေတိတ်နော်အဲ့ဒါကဦးဇင်းကဘယ်လောက်ရှိလဲဆိုလို့ရှိရင်19ပါအဲ့တော့ခုနပြောတဲ့သောဘနာစိတ်သောဘနာစိတ်အကျဉ်းအပြင်59ပါအကျဉ်းအပြင်62ပါအဲ့စိတ်ဖြစ်တိုင်းဖြစ်တိုင်းဒီသောဘနာသာသနာစိတ်19ပါအဲပါ25ပါလို့ပါဘူးဖြစ်လာဒါလည်းသူ့ရဲ့ condition မှာနောက်တစ်ပြေးပြေးနဲ့ဒီရာဒီဒီတစ်ခုချင်းလေ့လာတော့ရင်သိမှာနော်သောဘနာသာ19ပါဆိုကျန်တာဘာကြံမလဲဆိုလို့ရှိရင်ဦးဇင်းတို့ကဝိရတိ3ပါဝိရတိကစေတသိက်ပဲဝိရတိစေတသိက်ပေါ့နော်သာ3ပါပြီးတော့မှအပ္ပမညာလို့ခေါ်ရစေတသိက်အဲ့ဒါကဒီမှာ2ပါဟုတ်လားတပါးဆို25အောင်ပြည့်သေးဘူးတပါးလို့နေနော်နောက်ဆုံးတပါးကပြဉ္စိန်တွေပညာစေသိပေါ့ဗျာပြဉ္စိန်တွေစေသိကတပါးအဲ့ဒါအားလုံးပေါင်းလိုက်ရင်25အောင်ပြည့်သွားတာဟုတ်လားအဲ့ဒါအဲ့လိုခွဲပြီးဘာလို့ခွဲရလဲဆိုတော့သူရှင်းပုံနေတာမတူကြဘူးမတူကြဘူးခွဲတာပြဉ္စိန်တွေဆိုပညာစိတ်ဖြစ်တိုင်းမပါဘူးဟုတ်လားမစိတ်ပိုင်းမှာလည်လာရယ်ညာနာတမ်းပြုတ်စိတ်ရှိရယ်ညာနာဝိပယုတ်စိတ်ရှိဘူးလားရှိရမာကုသိုလ်စိတ်၈ပါးထဲမှာဟုတ်လားညာပါတဲ့ညာနာတမ်းပြုတ်ရှိရယ်ညာမပါတဲ့ညာနာဝိပယုတ်ရှိဟုတ်ညာမပါလို့ရှိရင်ဒီစိတ်စိတ်ကပါပါ
ညာကောင်းစွာသူ့ကိုပြောနေတာဘုလုံးကတော့မဲ့ညာနာသားမျိုးဆိုသူ့ကိုပြောနေတာဒီစေတ္တကိုပြောနေတာသူကပါအောင်သူပါတယ်ပြောနေတာအဲ့ဒီတော့ဒါမသိရသေးတော့ပြောလို့မရခဲ့ဘူးနာမည်ဒီတိုင်းမှတ်ခဲ့ရဟုတ်လားဒါကြောင့်ဆိုဒီပိုင်းလာလာပြီဆိုရင်ပို့ပို့ပို့ပြီးတော့စိတ်ချောင်းဘူးဘူးနားလည်းနိုင်ပို့ပို့နားလည်းနိုင်တဲ့လေးလေးနက်နက်ပေါ့အဲ့တော့ပညာလေးဆိုတော့ပညာပဲတကယ်နော်ပညာဉာဏ်ပေါ့နော်ပညာလို့လည်းခေါ်တယ်ဉာဏ်လို့လည်းခေါ်တယ်ဝိဇ္ဇာလို့လည်းခေါ်တယ်နော်အာမောဟလို့လည်းသုံးတယ်အလောကထဲမှာတော့အလိမ္မာတို့ဘာတို့အကုန်လုံးကဉာဏ်ဉာဏ်တွေပါပဲဟုတ်လားလို့ဒီလိုဆိုတော့သာမာတော့ဒီဉာဏ်ဉာဏ်ဝိဇ္ဇာကံမောဟမှာဟိုဓမ္မစကြာရတဲ့ကာလတော့ဟုတ်လားဝိဇ္ဇာဥဒ္ဒပါတိဉာဏ်ဥဒ္ဒပါတိဝိဇ္ဇာဥဒ္ဒပါတိပညာဥဒ္ဒပါတိအလောကဥဒ္ဒပါတိစေသိတွေရာဒီစေသိတွေခင်ဗျားတို့ကတော့မသိသေးတော့ဒါမသိသေးတော့ညွတ်နေတာဟုတ်လားသာတို့ကညွတ်တာအိပဲဒီလိုသိသွားရင်ညွတ်တာပို့ပြီးတော့ဖြစ်တယ်ဘာသိကောင်းစိတ်ထဲမှာပို့ပြီးတော့ခံစားရတို့ကဘာဆန့်ဆောင်မရဟိုဘာဘာမှနားမလဲဘယ်အရင်ပြုတ်နေတာလေဟုတ်ဒိဗယ်နားမလဲတဲ့စာတစ်ခုဖတ်နေရတယ်ခါကကြတော့ဟိုဗီဇာတန်ကြီးတဲ့ခါလေးဖတ်တယ်တရားတို့ရဲ့ဟိုအင်္ဂလိပ်တို့ရဲ့ဟိုရည်စရာလေးရေးတာခါကျကိုယ်ကမရည်ရအောင်တရားဟုတ်ဟုတ်ခါဆိုတော့ဇက်မှမကြီးရောပြဿနာပဲအခုကနားမလဲသူတို့ပေးနေတာကိုယ်လည်းလိုရောနော်အားရမသိလားနဲ့ယွန့်အဲ့လိုဖြစ်ပြီးတော့ဒါကတော့သိပြီးတော့ဒီဟိုပါတော့သင်ရတာအကျိုးရှိပါဘူးဘယ်အဓိပ္ပာယ်လဲဟုတ်လားဝိရတိလာမယ်မလေးတော့မပြောမှာလို့ပြောတာပြောဘူးပြောတာမပြောကြော်ပြီးတော့ပြောတော့လို့မရပြောချင်တော့မှရေးထားတာအဲ့တော့သောဏသာနာစိတ်စိတ်ကတော့အကုန်လုံးကဆက်ဆံတာပြောကြအောင်လို့နော်ဒီသောဏစိတ်ဖြစ်တိုင်းဖြစ်တိုင်းသူတို့ပါဒီကောင်တွေကဒီအုပ်စုကသိပြောကြအောင်သူဖြစ်တိုင်းပါဟုတ်ဖြစ်တိုင်းပါလို့မှဒါလာနာမတော့ဘူးနော်ဝိရတိကြတော့ဟုတ်ဘုရားတို့ကဟိုတတ်ဆရာကျုံးလာတတ္တဝါတိအတတ်ရှောင်းလိုက်ဘုသူကြောင့်ရှောင်းဘုသူကြောင့်ဝိရတိဆိုရှောင်းကျင်တဲ့စိတ်စိတ်ကိုပြောတာရှောင်းနိုင်တယ်သူတို့ကြောင့်သူတို့မပါပဲနဲ့မရှောင်းနိုင်ဘူးတို့ဘာမှမရှောင်းနိုင်သူတို့ပါတယ်သူတို့စွာရှိတယ်ဆိုလို့ရှိရင်ရှောင်းနိုင်တယ်တတ်ဆရာတွေ့ကြုံလာမတတ်ဘူးမတတ်ဘူးခိုးဆရာတွေ့လာမခိုးလေပြောဆရာချင်းမလေးဘူးဟုတ်လားအဲ့ဒါဝိရတိလို့ခေါ်အဲ့ဒါဝိရတိစေတဲ့အဲ့ဒါက၃ပါးရှိတယ်ဦးဇင်းတို့နာမည်လာမယ်နော်သာခုရေးတက်လို့ပြောတယ်နာမည်ဝင်နေတာပြချိုပြောတာလာနာမည်နောက်စေချာလာမှာဆိုအိုအဲ့ဒါကျတော့အရင်တော့စေတသိက်ကကျတော့မြင်လို့ကြားလို့အရသာဖြစ်လို့ဖြစ်တဲ့စိတ်ဒါကတော့ဘာကခြေခံဖြစ်လာတဲ့စေတသိက်တော့ရှောင်းကျင်လဲဆိုတာရှောင်းကျင်လဲဆိုတော့ဦးဇင်းတို့ဆိုကြတော့သောဗနာစိတ်ထဲမှာဥပမာပါเนาะသောဗနာစိတ်ကလည်းကိုပါတယ်တစ်ခုထုတ်ပြောလိုက်တယ်ဒီမှာရေမာကုသိုလ်စိတ်ရှိတယ်ကုသိုလ်လုပ်တဲ့စိတ်လေနော်သင်ခဲ့တယ်လေစိတ်မှာပါဘုဒ္ဓဆိုရှင်းပါရှိရပေါ့ရှင်းပါတဲ့တပါးပါပေါ့ဘယ်ပါလဲဒီပေါ့သောမနာတသာကိုညာနာတံပြုအတ္တခါရိကပြကြပါလို့နံပါတ်အပေါ်ဆုံးသိဆုံးပေါ့နော်သောမနာတသာကိုညာနာတံပြုအတ္တခါရိကညံပါတယ်ရှင်ရှင်လန်းလန်းနဲ့လှုပ်တယ်ကုသိုလ်ညံပါတယ်ညံပါတယ်ကဒီကုသိုလ်လှုပ်ရတာဟုတ်လားအန္တရာမှာဘလို့ကျိုးရှိနောက်ဆုံးနိဗ္ဗာန်ထိဘလို့ရနိုင်လဲသိပြီးတော့သိတယ်ညာနဲ့လှုပ်တယ်ပြီးတော့သူဘဒုမှမတိုက်တွန်းနဲ့ကိုယ်စိတ်ထဲကကိုယ်ကကိုယ်ဘဒုမှတိုက်တွန်းမှာမပါအောင်လုပ်တဲ့အတ္တခါရိကသောမနာသာသာကိုညနာတံမြို့အတ္တခါရိကဆိုတော့မဟာကုသိုလ်စိတ်နဲ့ဒါသူ့ရာဇနာကိုခုနကဦးဇင်းကပြောနေတယ်ဥပုသ္ဆောင်အခုဥပုသီလဆောင်ဥပုသီလနော်ဥပုသီလဆောင်ရဲ့ဆောင်ရဲ့အချိန်မှာပဲခြင်လျက်လာကြိုက်ဥပမာဥပမာအဲဥပုကဆောင်တည်ထားပြီးရှင်းပါသီလခြင်လျက်လာကြိုက်မတားဘူးရှောင်းလိုက်မှုတ်လိုက်ဒါမှမဟုတ်ဇက်ကလေးနဲ့သာလေးသူပြန်အောင်လုပ်လိုက်အဲ့ဒီလိုရှိပါဘူး။အဲ့ဒီခုနပြောတဲ့စိတ်မှာပါတာဖြစ်သွားတာ။အဲ။ဈာစိတ်မပေါင်းဘူးလို့။ဒါတောဝနာအုပ်စုကိုတောဝနာဒီတောဝနာစိတ်အုပ်စုစိတ်ထဲမှာဖြစ်နေတာပါလား။ဒီလို။အဲ။သောတာပတ္တိမရလို့
ဘာဘာဒီကလုံးဝလုံးသွားလို့ခဏနာမပြောဘူးလားဒီ၃ခုဒီက၃မျိုးရှိရောဦးရည်စေအဲ့၃မျိုးသုံးတော့အဲ့၃ဘောဓပတိမဲ့စိတ်နဲ့တူတူ၃မျိုးသုံးတော့တကယ်နဲ့ဖြစ်တယ်ဒီမာဟုတုံကတကယ်နဲ့မဖြစ်ဘူးအဲ့လိုတကယ်နဲ့ဖြစ်လာတာ condition ကတူလို့ကိုကတော့ powerful ဖြစ်သွားတဲ့ခါကျတော့တကယ်နဲ့ဖြစ်ပြီးတော့ဒါကြောင့်၅ပါးပြလာမြဲတော့ကျွန်တော်ဦးဇုံတို့ကတော့မာဟုတုံစိတ်နဲ့မှရှင်တဲ့ဒီဝိဒ္ဓိကတော့အခုဖြစ်တာတကယ်နဲ့ခုမဖြစ်ဘူးမရှင်းဘူး။ဘာလို့တူအာယုံမတူဘူး။ကျွန်တော်အာယုံပြောတူလဲအာယုံရှိရမှာ။အာယုံတူစိတ်ယူလဲအာယုံမတူဘူး။မတူတော့စေတဲ့နေရာအဲ့စိတ်အာယုံလိုက်ယူ။ယူရဲခါကျတော့အဲ့အာယုံမတူရဲကဒီစိတ်လေးသုံးမျိုးကအာယုံကဆိုယူရဲအာယုံမတူကြရတာဒါလားမနော်။ရှင်းကြပါလား။ဒါနောက်ကြပြည့်ရှင်းတယ်။ခုနေတိုင်းသိပြောတယ်ပေါ့။ရှင်းမရပါဘူးလို့။အဲ့လိုမတူတဲ့ခါကျတော့သုံးမျိုးကရိုးရိုးဥပုသ်ဒီလာစောင့်နေအချင်း။ဥစ္စာရှင်တဲ့ဒါကြမ်းလဲ၃မျိုးလုံးဖွဲ့ပြီးဖြစ်တခုဖြစ်ရင်ခြေထောက်ကဘုံဖြစ်ဘူးဘုံမဆောင်နဲ့ဖြစ်လို့ရဘူးဘုံမဆောင်နဲ့လည်းတတ်ဆရာကြုံလာတယ်မတတ်ဖြစ်တာပေါ့မဖြစ်တော့အဲ့ဒါကိုယ့်ရဲ့ဒီက၃မျိုးတကြောင်မလို့ဆိုလို့ကဟိုဒါကတော့ဒီဗိဓမ္မာဒီလောက်ပဲဘူးဝိရဒီစေသိနေပြောမခွဲဘူးတုတ်တံပြောခွဲတယ်ဒီမှာအမာဒါနာဝိရဒီဟာကကြိုပြီးစောင့်ကြည့်တာကြိုပြီးစောင့်ကြည့်ပြီးတော့ချောင်းတက်ဖို့ကြုံလာတယ်မတက်မချောင်းအဲတမာရဏဝိရဒီလို့ခေါ်တယ်ဒါလည်းဝိရဒီပဲချောင်းကျင်တဲ့စင်စိတ်ဖြစ်တာနော်ပြီးတော့မှအာတမာရဏပြီးတော့အာဒီမှာတမ္ပတ္တတမ္ပတ္တဝိရဒီခေါ်တယ်ဝိရဒီနော်တမ္ပတ္တဆိုတော့အခုချက်ချင်းလည်းငယ်မချင်းငါဘဝအိုးဒီပါရင်ဆောင်းပါငါတိလမခံရင်ဆောင်းဒါမှတက်ဆရာချုပ်ပါအခုချက်ချင်းအဲ့တမိုးမှာကျုံလာတယ်မတက်ဘူးရှောင်းတယ်အဲ့သံပတ္တဝင်ကိုယူခွန်းသံပတ္တဆိုကိုယ့်ရှိကိုရောက်လာတော့မှရှောင်းတယ်တမာရဏဆိုကျိုးပြီးတော့ဆောက်နေတာအတူကျိုးဆောက်နေတဲ့အခါကျတော့ဘုရားကဆောက်ပြီးထားတယ်ဘုရားကယူသေးပြီးတော့ပို့ပြီးတော့ရှောင်းတင်နေတာကောင်းတယ်အမ္ပတ္တကြတော့အဲ့လိုမျိုးရှိရခါခါကြတယ်သူအာနေဒီနှစ်ခုရှင်လိုက်ရင်တံဃာဒါနဥဒ္ဒေကပူအားကောင်းတယ်ဉာဏ်ကြည့်ဖို့ရပို့ပြီးတော့တိုင်းပို့လုံတယ်အမ္ပတ္တဝိရဒီကသိမလုံနိုင်ဘူးတစ်ခါချင်းချူပေါ့အဲ့နော်အဲနောက်ဆုံးကတော့နောက်တစ်မျိုးရှိသေးတယ်အဲ့ဒီဝိရဒီကတော့သမုတ်စေတာဝိရဒီလို့ခေါ်တယ်အဲ့ဒါခုနပြောတဲ့အရိယာရဲ့တဏ္ဍာမှာဖြစ်တဲ့ဝိရဒီမျိုးလုံးဝအမြင့်ပြတ်ဘယ်လိုမှမတတ်ဘယ်လိုမှမဟုတ်ဘူးဒါသမုတ်စေတာဆိုမြစ်ပြတ်ပါတော့နော်သမုတ်စေတာကိုသမုတ်စေတာဒီလိုနည်းနဲ့ဝင်ရတယ်ဒါဆိုရင်ပုံမျိုးခွဲရတယ်ဒါသုတ်တန်နည်းနဲ့ခွဲပြီးတော့မှတော့တို့ခွဲဖို့ပြီးမှဒီကိလေသုံးမျိုးကပြောပဲသူစိတ်ရဘလို့ရှင်းတယ်ဘုံတို့ကြောင့်တော့လည်းခါကြခိုးလုံးကစကြမတရားဘူးဆိုတာသိနေမှာရှင်းတိုင်းနည်းနည်းတော့မြင်တတ်တော့လေးနဲ့တော့မဟုတ်ဖို့ပြင်မယ်လေးဖို့တာလည်းနဲ့ရှင်းတော့စိတ်ကလည်းနည်းနည်းတော့ပို့လိုက်တယ်ဒါမှအဲ့ဒါမကြိုးပါဘူးလေသူကသေမှာတတ်တော်လို့လည်းသိရမယ်သေစေလို့လည်းစိတ်လည်းရှိရမယ်နော်เออตีแล้วตีตัวอ่ะเสื้อตัวชิ้นน่ะหนูမျိုးปล่อยได้อ่ะมึงอ่ะตัวไม่ตีรู้ส่วนเลยไม่ผิดดีตัวไอ้หนูเฉ็ดดิพี่อ่ะพี่สงมาตู้เฉ็ดแล้วพี่สงมาเออตามนี้เอานี่รอหม่องเปียดไอ้ตัวไอ้ตัวดอลลาร์สิเนี่ยดิวะถ้าว่าบรมไม่กินเลยตัวนากันขึ้นมาแล้วเนี่ยนาไม่เปียดไม่กินเลยโหดีอ่ะต้องกูเนี่ยดีอ่ะต้องกูเนี่ยกูမတူဘူးမတူဘူးဒါကြောင့်ပြောတာဒါတုတ်တန်လေးနဲ့ပြောနေတာဒီအားလုံး၃မျိုးစလုံးကိုသူကပြောတာဒီဝိသီ၃မျိုးအပြည့်မှာမှာပြောတယ်အခုကသမာကမ္မန္တသမာဝါစာသမာအာဇီဝဆိုတဲ့၃မျိုးအဲ့ဒီ၃မျိုးဒါကအဲ့ဒီ၃မျိုးစလုံးကိုချုပ်ပြောတာအဲ့ဒီ၃မျိုးစလုံးရဲ့ condition ပုံမှာလိုက်ပြီးတော့သူနာမည်တက်လိုက်တယ်နော်အဲ့ဒီ၃မျိုးရဲ့ဒီရှောင်းခြင်းပုံရှောင်းခြင်းကြီးမတူဆောက်တည်ပြီးတော့ကြိုပြီးတော့ဆောက်တည်ပြီးတော့ရှောင်ကျင်တာရောက်လာတော့မှကြိုပြီးမဆောက်တည်ကြအောင်ရောက်လာတော့မှအဲ့တမုန်းကမှရှောင်ကျင်တာနောက်တစ်ခါငုံးကအမြင့်ပြရှောင်ကျင်ရှောင်ကျင်ဘုံရှောင်ကျင်ဒီမဒီသုံးမျိုးပဲနော်တခြားတော့မဟုတ်ဘူးဒီသုံးမျိုးပဲဒါမတူဘူးဆိုတာအဲ့
ဒါတုတ်တန်နေဝိဓမာနေဆိုတာတော့ဟုတ်တယ်နေကြတော့ဆိုတာချင်းကြီးပုံကိုလိုက်ပြီးတော့လူတွေရဲ့လူကြီးရဲ့လူမှုပေါ်ဝမှာဒီလိုဖြစ်နေတယ်လေသူကကြိုပြီးစောက်ကြည့်ထားတယ်ကိုဆရာကမှဆရာမြတ်စွာဘုရားရှင်မှာကိုယုံကြည်ကိုရဲ့ကြည်ညိုတဲ့တန်ခါတော်ရှင်မှာစောက်ကြည့်ထားကျုံကျုံလာလို့ရှိရင်တုံတောင်ငါဖျားရှိမှစောက်ကြည့်ထားတယ်လွန်ကျူးပြီအဲ့ဒါမျိုးပေါ့နော်ကျူစောက်ကြည့်ထားပြီးတော့ရှောင်းကျင်တာကိုသမာဓိမျိုးဒီကောဒီသုံးမျိုးပဲဒီသုံးမျိုးပဲမတူဘူးမဟုတ်ဘူးတူတူပဲတကယ်ဒါကြတော့သူကအခြေအနေကိုလိုက်လူမှုပတ်ဝန်းကျင်ရဲ့အနေထားကိုလိုက်ပြီးတော့ရှောင်းကျင်မှုရှောင်းကျင်နီးကမတူလို့အဲ့လိုခွဲပြီးတော့နည်းခွဲပြီးနော်အဲ့မတူဘူးလို့တော့ဘာမှမပြောဘူးစတယ်နော်တူပါတယ်နော်တူတူတန်ပတ်တန်ပတ်တသမုတ်စီရဟောကစားလေစားလေစားနော်စားလုံးနဲ့စားလေနဲ့ဆင်းတာနော်ဒီလိုဘောကသေးတယ်ဘောကြီးတော့မှနော်ကြရနော်ဟမ်ဘာများမေးရောဒီမှာဘာမေးနေတာရှိသေးလဲဘာနားမလဲရှိသေးလဲအော်အမှန်တော့ပြောအောင်စီဝိဒတိမှာ stop ဖြစ်သွားပြီအပ္ပမညာပြောအပ္ပကအတန်းရှိမရှိဘူးနော်အပ္ပမညာအတန်းရှိတယ်ဥစ္စလို့ပါတယ်ဆိုပြမစုတရား၄ပါးတဲ့ဟာပြမစုတရားကိုအပ္ပမညာလို့ခေါ်ပြမစုတရား၄ပါးကြားဖို့လေနော်ပါတယ်ဓမ္မစုတရား၄ပါးလေသိပါဓမ္မပြီးပါတဲ့ဓမ္မကြီးနေဆိုင်တဲ့ဓမ္မဝိဟာရလို့လည်းခေါ်တယ်မေတ္တာတော့ပါလေဓမ္မဝိဟာရမေတ္တံဝိဟာရမိဒမဟုတ်ဟာအဲတော့ဓမ္မဝိဟာရဓမ္မလေးနေတာတဲ့မေတ္တာကရုဏာမုဒိတာဥပေက္ခာဆိုတာအဲ့ဒါကိုလေးဤတော့သိတယ်ဟုတ်လားဤတော့သိတယ်ဟိုဥပမာလိုဖြစ်နေဘာနဲ့တူလဲဆိုတော့အာအိမ်မက်တယ်အာအိမ်မက်တာကလည်းပြီးရောပြီးလာတော့ပြောလို့ရတာဒီစာရေးပြောဘာလို့ဒီလိုဥရောပအထင်းရဲ့ချင်ဟောကျိုးလို့ပြောတာပါအဲ့တော့အဲ့အပ္ပဉ္စရဲ့မှာဒီကသူကနှစ်ပါးပဲနော်အပ္ပဉ္စကခုနပြောဆိုတရား၄ပါးတော့ရှိတယ်ဒါပေမဲ့ဒီမှာဒီမှာနှစ်ပါးပဲအဲ့လိုနှစ်ပါးဒီ၁၉ပါးရဲ့မှာနှစ်ပါးပါပြီးသားဖြစ်သွားတယ်ဒီနှစ်ပါးကိုတတ်တတ်ထဲနော်အတိတ်ပြန်ပြောအပ္ပဉ္စအပ္ပဉ္စဆိုတာအတိုင်းအရှင်မရှိဒီအပ္ပဉ္စတရားမေတ္တာပဲဖြစ်ဖြစ်နော်ကရုဏာပဲဖြစ်ဖြစ်မုဒိတာပဲဖြစ်ဖြစ်ဥပေက္ခာပဲဖြစ်ဖြစ်ဒီတရား၄ပါးကိုပွားများတဲ့အခါကျတော့တတ္တဝါအားလုံးကိုပွားရမှာပွားမှာအဲ့ဒီခုနပြောတဲ့ဟိုဆံကပြည့်စုံတယ်ဒါကြောင့်မလို့သူအပ္ပမညာဟုတ်တယ်အတိုင်းရှင်မရှိဘူးတတ္တဝါအနန္တဟုတ်တယ်ဒီတတ္တဝါအနန္တမှာမိတာပွားတဲ့တတ္တဝါအနန္တပွားရပါနော်စတာကိုယ်ကစတာကိုယ်ကလေးလေးတစ်ချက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 ်ဆိုတာညာမိတာပွားရတာအဲ့ဒီချက်ရဒါကြောင့်မလို့သူကအတိုင်းရှင်မရှိတဲ့တတ္တဝါအပေါ်မှာမေတ္တာထားရတယ်ကရုဏာထားရတယ်နော်မောရိတာဟောမြောသာထားရတယ်ဥပ္ပထာဟာထားရတယ်အဲ့လိုကွာဖြစ်တဲ့တို့ကြောင့်သူအပ္ပမညာလို့ခေါ်ဆိုတော့အတိုင်းအတာအတိုင်းရှိမရှိတဲ့တတ္တဝါပညာပေါ်မှာဘာလို့ပြုပြီးပွားရလို့သူအပ္ပမညာလို့ခေါ်တယ်ဘုမတ်အဲ့ဒါကသူကနှစ်ပါးပဲဒီ19ပါးမှာရှင်းတဲ့နှစ်ပါးပါသွားတာဖြစ်တဲ့တို့ကြောင့်လို့မေတ္တာရယ်မေတ္တာဆိုတာအာထောသအဲ့ဒါတစ်ချက်ပါသွားတယ်အာထောသဆိုမေတ္တာလေအဲ့ဒါကြောင့်သူမပြောတော့တရားဒီမှာမပါပဲဒီမှာပါဟိုထဲမှာလည်းကျန်တော့ပါပါတယ်နောက်တစ်ခါတော့ဟိုဘက်ကပြင်းရင်တွေပါပဲနော်ပြင်းရင်တွေကတော့သိပါပြင်းညာစေတဲ့ဒါကပါလေသူကအဲ့ခွဲရတယ်ဒါသောဝနာစေသိမ့်မှာဟောထပ်ပြီးဒီလိုခွဲမှာပဲသူကရှင်းတဲ့အခါကျတော့ပို့ပြီးတော့နားနေလွယ်အကျဉ်းဆိုရင်တော့၃မျိုးခွဲပေါ့နော်ကျဲဆိုရင်တော့အဲ့လောက်တော်များတော့ကျဲဆိုရင်တော့ဒီလေးနံပါတ်လေးကိုပါထပ်ချက်လိုက်တယ်၄မျိုးထွက်ဆာဘာများအဲ့ဒီအပိုင်းကိုပတ်သက်ပြီးဘာမေးရောလဲ
ဉာဏ်ဉာဏ်ပြင်းမဖြစ်စေပါဘူး။ဉာဏ်တွေရပညာစိတ်ဉာဏ်ဉာဏ်ဉာဏ်ဝိဇာအမောဟအမောဟဒီလိုမျိုးနာမည်မျိုးမျိုးဆုံးသံဃာ့လေးလည်းဒီဆရာတော်ကြီးလုပ်တာရှိပါတယ်သံဃာ့လေးအသိလိမ္မာဉာဏ်ပညာဝိဇာအမောဟအသိလိမ္မာလောကမှာလည်းပေါ်နေတယ်အသိအလိမ္မာဉာဏ်ပညာဝိဇာအမောဟအဲ့ဒါပြင်းကြီးတွေပဲပညာဒီမှာပညာပါတယ်ပညာပါတယ်ပညာပါတယ်ရုဏဒုက္ခိတဟာညောင်းလို့ဟုတ်ပါတယ်အဲ့ဒါအရသူခုအောင်ကျန်ဒီနာမည်လေးနည်းနည်းဟိုဖြစ်ဒီလေးလာတဲ့ခါကျတော့တောင်းခါလာတယ်အခုကဒီအရေးပြက်တွေပဲပြောတာလာမလာခုဒီရေးချက်တွေရပြီဆိုလို့ရှိရင်ခင်ဗျာအလုံးဟုတ်ခုနကတော့ဒီကခုမှကြည့်လို့စေတသိက်လက္ခဏာ၄ပါးမှာဒီလိုပဲကြည့်ရင်မှခွင်းထဲမှာစေတသိက်အင်္ဂါတဲ့အဲ့တော့သမယောဂအင်္ဂါတဲ့သမယောဂအင်္ဂါသမယောဂဆိုရှင်းရှင်းတော်ပြောတာရှင်းသမယောဂဆိုရှင်းတာတွဲတာရှင်းတာတွဲတာအလုံး၄ပါးဆိုတော့အင်္ဂါတွဲတာပါတယ်သူကစိတ်ကစိတ်နဲ့ရှင်တယ်ဟုတ်သူကစိတ်ကိုမိတယ်စိတ်ကိုချင်ရှင်တယ်တွဲတယ်တွဲဖြစ်တယ်နော်ရှင်တယ်သူကတွဲဖြစ်တော့ဟုတ်အဲ့ဒါအမှုကလေးကိုအပမမြင်ရအဲ့မှာကမေတ္တာနဲ့နှစ်ပါးပါတယ်ဆိုတော့မေတ္တာနဲ့ဒီပါးနဲ့ပါတာလေသမဏတ္တမေတ္တာနဲ့ကရုဏာနဲ့ပါတယ်မာကြီးဒီထဲမှာအရောဒလို့ခေါ်တဲ့မေတ္တာရဲ့သမဏောဒါအပ္ပအလုံးသူတရမေဇဒတာလို့ခေါ်ဥပ္ပခာယဒီထဲမှာပါသွားတယ်ဒါလေးပဲနော်ဒီထဲမှာဒီမှာနှစ်ပါးဆိုတာကကရုဏာဟုတ်ဘူးကရုဏာနဲ့မုဒိတာဩမုဒိတာအစာတော့မေတ္တာနဲ့ဥပ္ပခာဒီစကုပါးထဲမှာပါသွားတယ်ဒီမှာအလဲနှစ်ပါးဖြစ်တဲ့ကရုဏာမုဒိတာဇေဝဇုတရားလေးပါအစဉ်တန်းကြီးရောမေတ္တာကရုဏာမုဒိတာဥပ္ပခာဘာလို့အစဉ်တန်းကြီးရလဲဥပ္ပခာအစဉ်တန်းမြင်လို့ပဲမေတ္တာဘွားမှာကရုဏာတို့ကျန်တဲ့ဟာလေးဆက်တိုက်ပွားသွားတာ။အဲဒီကျမ်းမှာခုနပြောတဲ့အလေးရနှစ်ပါးကရုဏာနဲ့မုဒိတာ။ကရုဏာကဒုက္ခရောက်နေတဲ့တဏှာကိုတွေးလို့ရှိရင်အဲဒီဒုက္ခကိုကနေကယ်တင်ခြင်းနဲ့တနာရဲ့စိတ်ဖြစ်တာကရုဏာ။ဟိုမုဒိတာကတော့ဝမ်းမြောက်ဝမ်းသာဖြစ်တာသူများဒုတက်တာကြီးပွားတာအောင်မြင်တာအမြင်အကြားသိရတဲ့ဆရာကျတော့ဝမ်းမြောက်ဝမ်းသာဖြစ်တာကိုဖြစ်ရတယ်လို့ပြောနော်ဝမ်းမြောက်ဝမ်းသာဖြစ်တာအဲဒါကိုမူရိတာလို့ပြောအဲ့ဒါကဒီအပ္ပမင်းဒီနှစ်ပါးလုံးပါတယ်။ဉာဏ်နဲ့ဟိုနှစ်ပါးမေတ္တာနဲ့ဟိုဥပ္ပခာတော့ဒီထဲမှာပါတယ်။မေတ္တာကလည်းမေတ္တာနာမည်နဲ့ပါတာမဟုတ်ဘူး။အာရောဒဆိုပြီးတော့နာမည်နဲ့တော့ပါတယ်။နောက်တော့ဥပ္ပခာလည်းဥပ္ပခာနာမည်နဲ့ပါတာမဟုတ်ဘူး။တတရမေဇ္ဇတ္တာဆိုပြီးတော့နာမည်ကအဲ့ဒါနာမည်တော့မတူဘူးပေါ့။တွေ့ရောမနော်။အဲ့တွေ့ဖို့ကြာရှင်းသွားတယ်။အဲ့ကြာဆက်ရှင်းကြအောင်။ခုကြာတဲ့ဒီမှာတိတ်ဟိုရှင်းရှုပ်သွားမှာဆိုတော့နော်အဲ့တော့ဒီမှာမှတ်ရင်အဲ့ဒါမှတ်ရင်တော့ကရုဏာနဲ့မုဒိတာမှတ်ပါနော်ကဲအားလုံးပဲဒီဟာနည်းနည်းလေးအချင်းစိတ်လေးပြတ်တော့အောင်ဒါဒီမှာဆိုလေးအောင်နံပါတ်၁ကပါလေသဗ္ဗာနိတာသဗ္ဗာနိတာခုနပါနံပါတ်၁ကပကေဉ္စတေသိသိသာအဲ့ဒါကိုအပေါင်းဘယ်လိုပါလဲအညာသမ္မာစေတေသတ္တဝါသတ္တဝါအညာသမ္မာစေတေသတ္တဝါခုနဲ့ချောင်းနဲ့ပေါင်းပြီအဲ့လိုလဲခေါ်တယ်ပေါင်းရင်အဲ့လိုခေါ်ပြောရတယ်ခေါ်လို့လိုရအောင်နံပါတ်၃ကအာဟုလိုစေတေသတ္တဝါနံပါတ်၄ကသောတာပတိစေတေသတ္တဝါအဲ့သောတာစေတေ25ပါးတယ်မှာသောဘနာသာသာသာစေတေသတ္တဝါသတ္တဝါဝိရဏိရေရေရသောဘာအပ္ပမညာအပ္ပမညာရေရေရသောဘာပိဉ္စိရေရေရသောဘာပိဉ္စိရေရေစေတ္တနော်ဉာဏ်စေတ္တလွယ်ပြောရင်ရပါတယ်ဒါတော့ဦးဇင်းကစာသုံးသုံးတယ်ဉာဏ်ဟာစိုးရလို့ဣန္ဒြေလို့ခေါ်တာဣန္ဒြေဆိုတာစိုးရဣန္ဒြေဆိုတာစိုးရတာပေါ့ပညာနဲ့ဣန္ဒြေနဲ့ပေါင်းထားတာပညာဣန္ဒြေဆိုတာဒီပညာဆိုတဲ့စေတသိက်ကသူကအစိုးတရားရှိသိခြင်းမှာအစိုးတရားရှိသူကသိချာဒီသေးသိတဲ့နေရာမှာ तू မပါဘဲနဲ့မသိနိုင်ဘူး तू ပါမှသိတယ်နော် तू ကအဲ့တော့သိဒီသေးသိမှုမှာ तू ကအစိုးရတောင်းပြောနော်
ဆိုရင်မြည်စရာမရှိဘူးရှေ့ဆက်ပါမယ်ဟုတ်ပြီဒါတော့စေသိက်အဲ့တော့အားလုံးပေါင်းလာတဲ့စေသိက်52ပါးရပါတယ်နော်52ပါးတည်သွားပြီနာမည်လေးတွေပေါ့ဒီဂရုနဲ့သူတည်သွားပြီတည်သွားတော့မှဦးဇနောပထမဆုံးဂရုကိုသူဆက်ပြီးတော့သွားရအောင်အဲ့တော့ဘုရားဆက်သွားမယ်ဆိုတော့အဆုံးလုံးဘုရားဆိုရင်တော့ဒီပေါ်အကြီးနဲ့သွားမယ်နံပါတ်3နံပါတ်1ဂရုကပါလဲလေသာသာစေတာသာသာရဏစီတေအဲ့နံပါတ်လေခန္ဓာပါးခန္ဓာပါးပါလေလဲဆိုလို့ရှိရင်နံပါတ်1ဖတ်တာဖတ်တာဟုတ်လားနံပါတ်တော့ရေခန္ဓာမတင်နေရတော့မဟုတ်ပါဘူးနံပါတ်1ကဖတ်တာနံပါတ်2ကဝေဒနာဝေဒနာတဲ့နံပါတ်3ကစိညာစိညာတဲ့နံပါတ်4ကစေတနာတဲ့ဟောအဲဒုံးနေကြနော်နံပါတ်5ကဧကကကတာဧကကကတာနံပါတ်6ကဝိဝိတေန္တေနံပါတ်9ကမနမနတိကာမနတိကာမနတိကာဒီမှာကတည်းကဘာသာကိုတက်လာလို့ဆရာ။ဘာသာစာအောင်ဘာသာကိုပြန်လာ။ဟုတ်တယ်ဟုတ်တယ်။အားလုံး every single သင်ပေးတယ်။ဟောအဲ့ဒါပဲနော်။ယောနိသောမနတိကာ။ယောနိသောမနတိကာအဒီမနတိကာမဟုတ်ဘူး။ရှင်းပြမရှင်းလား။မနတိကာအဒီမယောနိသောမနတိကာက3မျိုးရှိတယ်ဆို။ယောနိသောမနတိကာအဒီမနတိကာမဟုတ်ဘူး။ဒီမနတိကာကကြာတော့သူက attention man ဒီကိုသူကဒီရင်ဒီစိတ်ဖြစ်တဲ့ခါမှာခုနကပြောပဲဒီအချက်လေးမျိုးရှိရလေမျက်စိလည်းရှိရမယ်မြင်စရာအာယုံလည်းရှိရမယ်မြင်စရာအဆင်းပေါ့နော်အဆင်းအာယုံလည်းရှိရမယ်ပြီးလို့ရှိရင်အယောင်လည်းရှိရမယ်ပြီးရင်နောက်ဆုံးတစ်ချက်ကဒီမနတိကာကအတန်ရှင်လည်းရှိရခါကြောက်ဟုတ်ရှင်မဖြတ်သွားတာအစိပ္ပံချရအောင်မြင်ဘူးဘလားလူဘလောက်ချတာဆက်တာတရားဆက်သွားတာမသိဘူးအာယုံချရအောင်မနတိကာကအဲ့ဒီအချိန်မှာအဲ့တော့အဲ့ဒါလေးကခုနပြောဒီဟာဒီဒီနာမည်လေးတွေသိပြီဆိုလို့ရှိရင်အသေးပဲဦးဇင်းတို့ကဒီဒီစေတေပိုင်းသဘောတရားများဆိုတဲ့စာရေးမှာဒီအေးချရှင်းပြရတာနော်။သဘာဝစေတဒါနစေတေဆိုတာတဲ့အာလုံးသောစိတ်တို့နဲ့ဆက်ဆံသောစေတေများဖြစ်သောကြောင့်သဘာဝစေတဒါအာဒါစေတေညီသည်ညီသည်ဆိုခေါ်တာဆိုတော့နော်ဒီအဓိပ္ပာယ်ကြီးကြီးကိုခွင်းနေရပြောတာစိတ်တိုင်းရှင်ကြတယ်စေတသိက်ရောဖြစ်စိတ်ဖြစ်တာရှင်နော်စိတ်ဖြစ်တာရှင်ကြတယ်ဒီပဲစိတ်ပဲဖြစ်ဖြစ်စိတ်89ပါအကျဲစိတ်121ပါပဲစိတ်ပဲဖြစ်ဖြစ်ဒီကောင်းလေးမပါလို့ဟုတ်တယ်လေဖတ်တာမပါအာယုံနဲ့စိတ်တွေလို့တွေ့ခဏပြောပြီဟုတ်အစင်းအာယုံနဲ့မြင်ဒီမျက်စိစက္ခုဝတ္ထုနဲ့ပါပြီးတော့စုံတွေ့မှာမြင်သိစိတ်ဆိုဖြစ်တယ်အဲ့လိုသုံးဆုံးအောင်သူလုပ်ပြလားသူမပါရင်မဖြစ်ဘူးဒါကြောင့်စိတ်ဖြစ်တယ်သူမပါရင်ဘာအလုံးမဖြစ်တော့စိတ်ကအဲ့စိတ်ကပဲအာယုံအရာမဟုတ်ဒါကြောင့်သူပါဒါကြောင့်စိတ်ဖြစ်တယ်သူကုန်ပါဆိုတော့ဒါကြောင့်နံပါတ်1ဖတ်တာစားတာနော်အဲ့ဖတ်တာကြောင့်နဲ့နော်ဖတ်တာကြောင့်ဆိုပါလေအာယုံကိုတွေးကြည့်ခြင်းသဘောကိုဖတ်တာဒါချင်းချင်းပြောတယ်နော်အာယုံကိုသွားသွားတွေးသွားတာကိုအခုလေဖတ်တာဘလို့တွေ့တာလဲတွေ့ကြည့်ရဲဆိုတာရုပ်ချင်းနဲ့လက်ချင်းချင်းလက်ချင်းလက်ချင်းထိတာမျိုးပေါ့ပြောတာမဟုတ်ဘူးအဲ့ဒါဖတ်ပြောပြီနော်အဲ့လိုမဟုတ်ဘူးအာယုံတစ်ခုမှာဓာတ်တဘာအာနေနဲ့တွေ့ကြည့်ချိခိုက်သွားတာဟုတ်ဓာတ်ခိုက်သွားတာဟုတ်ဒါလဲဖတ်တာလို့ပြောတာဒီနေ့တော့နားမလည်ပါလို့အောင်ဥပမာမှာကြည့်လိုက်ဟုတ်လားဥပမာစားဒီဟင်းမကောင်ကောင်းခွဲကြပဲနဲ့ဉာဏ်တဲ့ဘောကိုမစွန့်တော့အော်မှုမှုနဲ့အောက်ဥပ္ပါအောက်ကောက်ဥပ္ပါနာမယာတိစားနေရသူမြင်တော့ကဆရာကြီးရတယ်ပြင်ကြတယ်လို့ဟုတ်လား
အချင်းစားနေတော့မျိုးမျိုးရပိုးဖြစ်တာနော်သူကအချင်းကြိုက်တာဟုတ်တယောက်ကအချင်းစားနေတော့ငါတင်ကြတာလေဟုတ်လားဒါနဲ့လည်းစိတ်ပြီးမတင်ချောင်းလို့အောက်မှာပြောသေးတယ်အောက်မှာပြသစ်ပင်ခေါင်ပြားနိုင်လိမ့်ကြလို့မတက်တက်နေတော့သူမြင်ရတော့ခါကြောက်ရွံ့တက်သူလို့ခြေတုံလက်တုံဖြစ်တယ်ဟုတ်လားသူကသူသိမဲ့တယ်နော်အောက်ကသူကခြေတုံလက်တုံဖြစ်တယ်မြင်ကြောက်တဲ့လူတွေကလေဒါမရှိဘူးလားရှိရဲ့အဲ့ကိုယ်ကတော့မဟုတ်တာသူကတက်တော့မြင်ရတယ်အဲ့အာဒါတက်ဆိုင်ကတ်တာတော့ပေါ်ရင်းရှင်ဒီမှာကြည့်မူတာမျိုးပေါ့နော်။အေးဟုတ်တယ်။ကိုယ်မောင်းစားတယ်သူ့တော့ပေါ့။နော်။ဒါမှမဟုတ်လည်းတော့တော့ကြမိုးတယ်။ဟုတ်တယ်။ဒါမှပြောတာမှန်တယ်။အဖတ်တာပေါ့။အဖတ်တာပေါ့ပြင်းထန်တဲ့အခါကျတော့ကိုယ်ခံစားကိုယ်လည်းဖြစ်တယ်လို့ခံစား။အဖတ်တာ။နောက်တစ်ခါနောက်တစ်လက်မယ်မရှင်းပါဆိုထပ်ပြီးတော့ကြားလို့ခြင်သေးလို့ဆိုသားအောင်ရင်နေတယ်။ခွေးစားတတ်တော်ရတယ်။မပြေးနိုင်ဘူး။အဲ့တော့ဇာတ်လမ်းတွေတုံးနေတာလို့နေရာမှာတုံးနေမပြေတာအဲ့ဒါလည်းဖတ်တာပေါ့နော်အဲ့ဒါဖတ်တာရလေးပဲဒီနော်အဲ့တော့ဒီဖတ်တာကောင်းကောင်းဆိုးဆိုးပဲစိတ်မှာပဲဖြစ်ဖြစ်သူရှင်တယ်ဒီမပါဘဲနဲ့တော့အာယုံစိတ်ကမတွေ့တော့အာယုံတွေ့သွားတယ်ဆိုတာသူလုတ်ပြီးတော့ဒါကြောင့်သူကအာယုံတွေ့ချီပေးတဲ့အလုံးစမ်းကိစ္စကိုသူလုတ်စိတ်ကမလုံးနဲ့စိတ်ကမလုံးနဲ့ဖတ်တာလုံးဖတ်တာလုံးစိတ်ကအာယုံကိုရယူလိုက်တဲ့သဘောအာယုံကိုသိရတဲ့သဘောနော်ယူရတာသိရတယ်တိုင်ပိုင်းတိုင်းပြီးထိထိမိမိခိုက်သွားတာကြတော့သူကတော့ပြီတခြားလေနော်ဟောင်းဟိုဓာတ်သဘာဝတွေကသဘာဝတွေလို့အားလုံးကအတူတူပေါင်းပြီးအလုံးလုံးကြတယ်နော်အားလုံးပေါင်းပြီးအလုံးလုံးကြတယ်ဟုတ်ကဲ့တခုတူလဲဘာမှမဖြစ်ဘူး။ဟိုမှာမော်တော်ကားပဲဒီပါပဲမရှင်အစိပ်ပိုင်းမှန်တယ်များ။နော်။မူရီလေးကတော့ဆက်ပဲအားလုံး every machinery parts တွေအကုန်လုံးကလည်းအလုံးကြတာ။ငငယ်ဖတ်ဖို့ရဲ။ဟာမင်းတော်မင်းနဲ့6ပြားဆိုတယ်။ငငယ်အောင်ဆိုတော့9တန်း10လောက်ပါ။မြန်မာတောင်လေ။ဟုတ်။မင်းတော်မင်းငယ်စဉ်တော့ကြောက်လာကြောက်ဝင်နော်မင်းတို့ရဲ့ငယ်ကသူကမင်းသားလေးပေါ့နော်သူ့ကိုသွားပြီးတော့ကြောင်းကိုဖုန်းကြောင်းကိုသွားအပ်ခါတာဖုန်းကြောင်းကိုသွားပြီးတော့ကိုခစ်ကဖုန်းကြောင်းမင်းသားရှင်မင်းသားရဆက်အပ်တယ်ဖုန်းကြောင်းကိုသွားအပ်တဲ့ခါကျတော့ဘုန်းကြီးကတနေ့ကျတော့အဲဒီမင်းတို့မင်းသားအလောင်းစရာလေးကဘုန်းကြီးနောက်မှာထိုင်နေတယ်ဘုန်းကြီးကိုချောက်လာဆိုတဲ့အခါကျဘုန်းကြီးကတကယ်လည်းသွားပြောနေတော့အဲဒီကြောင်းသားမင်းတို့မင်းသားစရာလေးကိုစက်ဒီကန်းနဲ့စက်ဒီကန်းကိုပြီးပါစလို့ကနော်ဖုန်းသွားထက်ပွား6ပြားသွားတိုင်းလိုက်ပြီ6ပြားပဲတိုင်းခံရတယ်။နောက်မိန်းမရလောက်နေရဖုန်းကြီးကထက်ကြောင်းသားလာဟုတ်လားသူကမောင်းလဲအဲမင်းတို့မင်းရဲ့ငယ်နာမင်းမောင်းလဲနဲ့မောင်းလဲလာလာမင်းမင်းငါတိုင်းခံနေ6ပြားသွားယူကြောင်းသွားကျိုးကြောင်းသွားဘုန်းတော်ကဘရင်သားဆိုပြီးတော့မင်းလာမပေးဘူး6ကျင်းလုံးဖုန်းကြီးကျင်းမရကျဲတော့ငိုတော့နော်ကလေးတော့ငိုပြီးတော့ဖေသွားတိုင်းတော့ကိုကိုကိုဖေကတကယ်ကအုတ်ချုပ်နေမင်းဆိုအာဘုန်းကြီးကလိုတော့သူရိုက်ပါတယ်ကွာအဲဒါဆိုတော့ဘင်းကကြည့်ဩချိုးရထအာငါဘာအပြည့်လို့လို့ငါသားလေးလောက်တော့ရိုက်ရရှူရတယ်အဘုန်းကြီးတော့ရှောင်းဘောဟောဘုန်းကြီးကလာတယ်ကဘုန်းကြီးကဆရာတော်ကြီးကသိတယ်မင်းဆရာတော်ကြီးသိတဲ့အခါကျဘာပြောလိုက်ဟဲ့နင်တို့တာတနေ့ကြရင်တိုင်းမီအုပ်ချုပ်မင်းလောက်ရမယ်အကောင်ဒီအကောင်ကမချောက်ပြားလေးတည်းများကိုမပြောက်အောင်မထိမ့်သိမ့်နိုင်လို့ဆိုဘယ်လိုလုပ်တိုင်းမျိုးချုပ်အားလည်းမရရဘာမှမပြောရပြောပြောချင်တာအဲ့ဒီကပေးချင်တဲ့ message ကတော့ဖြစ်တယ်ကြီးရာကြီးတစ်စင်းလုံးဘလောက်ပဲကြီးကြီးမူလေးလေးတစ်လုံးမရှိပေးပေါ်လေးပဲနော်ဘဝကုလုံးမှာရည်ကြီးတာတိတိလေးလိုတွားပြတ်လို့မရဘူးနော်ဟိုအဲ့ဒါပြေးနေတယ်သူသူရဲ့မင်းတို့ကြောက်ပြနောက်တော့သူတို့ပြေစမတန်းလာတင်သွားတာဟုတ်မလဲသူကလေမင်းတို့ကမောင်လူရဲ့တင်သွားတယ်အဲ့ဒီဆရာတော်ကြီးအဲ့လိုမဆုံးမလဲရင်ပြောနိုင်ဘူးကြာလူဖြစ်လာမှာဟုတ်တော့ဒါရည်ကြီးရတော့ဒီတဘာဝတရားတွေအဲ့လိုသူကအကုန်လုံးကသူ့ဘာနဲ့သူသူ့ဘယ်လိုနဲ့သူရှိသူ့လို့သူ့လို့ဘယ်ဟာမှဖယ်ထားလို့မရဘူးဒီမှာကြည့်လို့ဖတ်စားဖယ်ထားလို့မရဘူးဟုတ်လားဖယ်ထားလို့မရတယ်စိတ်ချတိုင်းမှာသူကိုပါတယ်ဒီလိုဖတ်တာစေသေးဒီတစ်ခုပဲ
သို့သောဆက်နေလိုက်ပြီးဖသစေတိကမျိုးအများကြီးဖြစ်သွားတယ်။သောမုစိရှိပါမှာရှင်နဲ့ဖသဆိုတော့ဖသရှိခုမဖြစ်တော့ဘူးလား။အဲ့တော့လုံးစိတ်တစ်ပါးတစ်ပါးမှဖတ်တာတစ်ပါးတစ်ပါးမှမပါဘူးလားအော်ဖတ်တာဘယ်နှပါးဖြစ်တော့ရှင်းပါဘူးဒေါ်လုံးစိတ်နှစ်ပါးရှိရဲ့ဒေါ်လုံးစိတ်နှစ်ပါးမှဒီဖတ်တာမပါဘူးလားဖတ်တာတွဲဖြစ်တယ်နော်ဆိုတော့ဖတ်တာလုံးဒေါ်လုံးနှစ်ပါးဟောဒီလိုနဲ့ချင်းရည်လိုက်လို့ရှိရင်စိတ်ရှိတယ်လို့ဖတ်တာမပွားပါဘူးပွားပါဟောဟောဖတ်တာတစ်ခုလည်းမှန်တယ်နော်အဲ့ရှိတာတစ်ခုလည်းသို့တော့သူတွဲဖြစ်တဲ့အခြေအနေပေါ်လာပြီးတော့ကျွန်တော်ကောက်လို့ရပြောပြရအောင်နော်နောက်ဝေဒနာဝေဒနာဆက်တော့ဝေဒနာကြောင်းနဲ့ဝေဒနာကဘာလို့တာအာယုံရရတာကိုခံစားဟုတ်လားအာယုံရတာခံစားရဲဆိုတော့အာယုံဒါတော့ပြောတာစိတ်ကမခံစားနိုင်ဘူးခုနကပြောတော့စိတ်ကအာယုံသိတဲ့သဘောလေးတူကြည့်ဒီအာယုံကကောင်းတယ်ဆိုးတယ်ကြိုက်တယ်မကြိုက်ဘူးဆိုတော့ခံစားမှုဘယ်လိုလုပ်တာတော့ဒီဝေဒနာလို့ဟဲ့သူမပါဘဲနဲ့စိတ်ကြီးအကောင်းဆုံးခံစားမှုဆိုတာဖြစ်လာလို့နော်ဒါမှမဟုတ်အာယုံရဲ့အရာသာကိုခံစားခြင်းသဘောကိုတဲ့ဝေဒနာဆိုတဲ့နေရာမှာထို့ထို့အာယုံတိုင်းတိုင်းတက်လို့ရှိမှု၊နှစ်လို့မရှိမှု၊သုံးအလယ်လတ်ဖြစ်မှုအချင်းညာတစ်ပါးတစ်ပါးရှိတယ်တဲ့လို့ရှိရဲဆိုတာကတော့ဦးဇင်းသောမနတ္တပြောတာပေါ့နော်လို့မရှိဘူးဆိုတာသောမနတ္တပြောတာပေါ့ဗျာဟုတ်လားမာလူပြောတော့လူရှိရဲဆိုတော့ဝမ်းမြောက်တာဖြစ်တာပေါ့ဟုတ်လားလူမယူဆိုတာကစိတ်ဆိုးစိတ်ပြည့်ဖြစ်တာပေါ့ဟုတ်လားအလေလဆိုတာကအဲ့နှဟုတ်စိတ်ဆိုးစိတ်ပြည့်လည်းမဟုတ်ဘူးဟုတ်လားအဲ့လိုမျိုးဖြစ်နေတာတမောကိုအလေလလို့ပြောတာပေါ့နော်ဒါအချင်းခွဲအချင်းချုပ်ခွဲလို့ရသုံးလို့ရနော်ဟိုပါဠိနဲ့ပြောတော့သောမနတဝေဒနာဘောမနတဝေဒနာဥပ္ပခဝေဒနာစိတ်တိုင်းမှာနော်လေ့လာခဲ့တယ်ဒီအခြေအနေတွေနော်ဒါကြောင့်စိတ်ဖြစ်တိုင်းဖြစ်တိုင်းဦးဇင်းတို့ကဦးဇင်းစစိတ်ပိုင်းစတင်တော့ပြောခဲ့မှတ်မိလားတော့မသိဘူးစိတ်ဖြစ်တိုင်းဖြစ်တိုင်းစိတ်တွေကိုခွဲရပြီဆိုတော့လောဘစိတ်ပါစခွဲကြရတာဒါပါလေ feeling ပါ feeling မပါဘူးဝေဒနာမပါပဲနဲ့စိတ်ကို define လုပ်လို့မရဘာလို့လဲဝေဒနာဒီစိတ်ဖြစ်တိုင်းဖြစ်တိုင်းပါနေစိတ်ဖြစ်တိုင်းဖြစ်တိုင်းမှာစိတ်ကိုခွဲကြမယ်ဆိုလို့ရှိရင်ဝေဒနာဒီခံစားမှုမပါပဲနဲ့စိတ်ကိုခွဲခြားမှုတစ်ဖိုင်းလုပ်လို့တတ်မှတ်လို့အဲဒါမှမဟုတ်သောမနတသာကိုဒိဋ္ဌိကတသံမျိုးအတ္တပါရိကစိတ်ဆိုလောဘစိတ်ရှိပါဒီလိုခွဲလာမှာမလားအဲသောမနတသာကိုဆိုဒီသောမနတဝေဒနာပဲနော်ဝမ်းမြောက်ဝမ်းသာခံစားရတဲ့သဘောခံစားချက်နဲ့လို့ဖြည်းဖြည်းဖတ်တာကိုဒီလိုလို့ခေါ်လဲကွန်တက်ဖတ်တာကွန်တက်contact lens oh okay contact lens contact lens อ่า contact lens อ่ะก็ต้องมาละเวลาเรา feeling บ่เหรอมูลินาเรา feeling มันต้องมาอะล่ะตัวอจินคว่ําละ3မျိုးเนาะตัวอาเจคว่ําอย่างดีเวลาขันษาตัว5မျိုးถั่วละอาเจသောမနတဝေနာမတိသောမနတဝေနာဝမ်းမြောက်တဲ့ခံစားမှုနံပါတ်1သောမနတဝေနာစိတ်ဆိုးတဲ့ခံစားမှုနံပါတ်3ဒုက္ခဝေဒနာအဲ့ဒါကြတော့ဘော်ဒီနဲ့ဆက်စပ်ပြီးဖြစ်တာနော်ကိုယ်ခန္ဓာရဲ့ချမ်းသာတဲ့ခံစားမှုနော်ဒါကြောင့်မဟုတ်အာယစိတ်ခံမှာဟုတ်လားအာယစိတ်မာကုသလဝိဘက်အာယစိတ်ကုသလအဝိဘက်အာဟိကုသလဝိဘက်စိတ်ရှင်းပါးတဲ့မှာทุกขตาโกกายวิญญาณบ่าวล่ะสิทธิ์ไปเนาะสิทธิ์ไปเนี่ยပြောไล่ဆိုရင်เบยတန်းมาပြောနေတယ်ဘုန်းကြီးကเบยတန်းมาပြောနေတယ်ဆိုမြင်อ่ะနေလာတော့မသိဘူးမသိဘူးဆိုတော့ဒါ expert မဖြစ်သေးဘူးကျွမ်းသေးဘူးเนาะဒါလေ့လာဖို့လိုသေးတယ်ဒီကတော့ဒုက္ခတော့အေးဒီကတော့ကိုယ်နဲ့စပြီးဖြစ်တာเนาะခံစားတဲ့သဘောကတော့ဒီဝေဒနာကတော့စိတ်တိတ်ငန်တရားတယ်เนาะဒါမဲ့လို့ body နဲ့ဆက်စပ်ပြီးဖြစ်တယ်ချမ်းသာတဲ့ခံစားမှုဝေဒနာကိုကျတော့ဒုက္ခဝေဒနာခေါ်တယ်။စိတ်ထဲမှာချမ်းသာတဲ့ခံစားမှုကျတော့သောမနတဝေဒနာခေါ်တယ်။မတူဘူး။ကိုယ်နဲ့စိတ်နဲ့မတူဘူးနော်အဲ့လိုခွဲထားတယ်။နန္တရားပဲဝေဒနာခံစားတဲ့သဘောနန္တရားပဲ။စိတ်သိဆိုတဲ့နန္တရားစိတ်နဲ့တွေ့ဖြစ်တဲ့နန္တရားပဲ။သို့တော့ဘော်ဒီနဲ့ဆက်စပ်ပြီးဖြစ်တဲ့ဝေဒနာကျတော့ချမ်းသာဝေဒနာဒုက္ခဝေဒနာလို့ခေါ်တယ်။စိတ်ထဲမှာပဲချမ်းသာတယ်ကျတော့ပုံမှန်ကဝေဒနာလား
ဒါကိုသူအပြည့်ချဲ့ရတာလို့ဖြစ်တာနောက်တစ်ခါဒုက္ခဝေဒနာတဲ့ခန္ဓာကိုယ်မှာဆင်းရဲတဲ့ခံစားမှုအဲ့ဒါအအာယစိတ်ထဲမှာပဲရှိရဲเนาะအကုသလဝိပက်အာယစိတ်ခုနှစ်ပါးရှိရဲအကုသူရဲ့အကျိုးအနေနဲ့လာဖြစ်တယ်ဟုတ်လားအဲ့မှာဒုက္ခတာကိုကာယဝိညာဉ်ခန္ဓာကိုယ်မှာပေါ်ဒီမှာအဲ့ဒါကိုမျိုးမျိုးနာတာကျင်နာကြိုက်တာခဲတာဓာရှခံသနတ်တန်ရရအကြီးကျယ် operation လုပ်ခံရတယ်မှန်တယ်များလေအားလုံးကပါတယ်ဒုက္ခဒုက္ခဒီကဒုက္ခဖြစ်တာဒုက္ခတာကိုဖွင့်ကာယဝိညာဉ်ဖြစ်တော့မှာပြောနေအဘိဓမ္မာကျင်နော်အဲ့ဒီဒုက္ခသာသာဝင်ခံရပြီဆိုတာမှတ်လိုက်တော့အဲ့ဒါဘာကြောင့်လဲပြန်ကြည့်လိုက်တော့အာဟုဇုရဲ့အကျိုးဆက်ပဲနော်ဖះရတာမှခဏခဏပြောရတာနော်ဦးဇင်းတို့မြတ်စွာဘုရားကမှဒါနော်မလွယ်ဘူးမြတ်စွာဘုရားဘာလို့ခံချိန်မကိုသိသိကြည့်တော့ဈေးဆရာကဇီဝကကဒါနဲ့ခွဲပြီးဒီသူ့ကိုထုတ်တယ်ထုတ်ပါတယ်ထုတ်တဲ့ချိန်မမှာသိသိကြည့်တာဒေဝဒတ်ကကြောက်တုံးလိုက်ချတာမလားဒီစကုတ်တောင်ပေါ်တယ်ဖះကျောက်ကြွားလေးကဆရာကထိပြီးတော့သိသိကြည့်သွားတယ်အဲ့ဒါဖွဲ့ထုတ်ပါလေဆရာသူကဖွဲ့ပေးတာအာဒုက္ခတာကိုခាយဝင်ရင်ပေါ့ဘာလို့လဲအာဟုသူဝိပက်လာခဲ့တာဝိပက်တော့12ပါးရှိတယ်နော်ဆရာမဆရာခံရတာဝိပက်တော့12ပါးရှိတယ်ဒါရှင်းအတိတ်ကတော့မှခလေးဆော်ရင်နဲ့ဣစိကဗုဒ္ဓဆုံးကကြွားလာဆော်ရင်နဲ့ခြေတော့ကိုအဲ့ဒါဒိုးပြစ်ဆော်တာအေးဒိုးမှန်ပါမတော်ရဘူးမတော်ရစားဖြစ်ကြတယ်မတော်ရစားဖြစ်ပြန်မှာဟိုဘက်ကကြာတာတိတ်ကြီးရယ်ဘူးဖြစ်တယ်ဒါကြောင့်ခရီးခါလို့ပြောမတော်ရစားတော့မတော်ရစားတယ်နော်ကလေးနေနဲ့ဆော့တော့ဆော့လိုက်တာတော့တိုးတော့လည်းပဲ respect ရှိဘူးကနော်မတော်ရစားဆိုမှဆိုပြစ်ကြဝရလာ respect ဒီကစားတာကိုရရမှာပါညာဒါမျိုး respect ရှိဘူးကနော်အဲ့လိုပါသွားတာအဲ့လိုနဲ့ပြန်ပြီးတော့ဒါခဏတော့စဉ်းစားကြည့်တော့ကြောက်ရပေါင်းနေတယ်ဘောဘောလေးမဟုတ်ဘူးလုံးလုံးကခဏလေးပဲဘာမှမဟုတ်ဘူးဒိုးလေးပြစ်ဆော့တယ်ပြောတယ်ဘာမှမဟုတ်တခဏလေးပြဿနာဖြတ်ဆိုပြောလိုက်အဲတော့ဘယ်လိုခါတစ်ခါကျရင်ခုဒါဒါလေးခွက်ခံတခဏအောင်မင်းခါကျဘွားရည်အများကြီးခံငဲကြအောင်ပြီးတော့ငဲရတဲ့ကလူနဲ့တွေ့လို့ဘုံမထွက်ငဲတဲ့ကတော့အဲ့လိုတော့ခံတော့တော့ခဏလေးပြောတော့ခဏလေးပိစ္ဆာလုံးတယ်ပိစ္ဆာတန်းတန်းအဲ့ဒီလိုတိတော့ဖြစ်ကောင်းလို့နော်။နောက်ဘာဝိနာချန်နေလဲဥပက္ခဒါဥပက္ခကခုနကြားရရပေါ့။ဒါဥပက္ခဆိုတာဥစဉ်ခန္ဓာဥပမာပြပါရဲ့။မာမတော်ကားလေးတိဝဲလာတယ်မလေးဘာမြောင်းလာတယ်။ဟောဘုရားမဟုတ်လူပြအကြီးမပြဟုတ်လား။ကြွားလို့ဆုံးတယ်။အဲ့ဒီမတော်ကားလေး၅နှစ်ကြာလာ။အဲ့မတော်ကားပဲသိနေတာပဲ။ဟောအဲ့လိုဝမ်းမြောက်တာဖြစ်သေးလား။ဖြစ်တော့ဖြစ်တော့ဘာဥပက္ခနေနားလိုက်တယ်နားကြိုတာမှတ်လိုက်တော့အဲ့ဒါဥပက္ခဝေနာဖြစ်တယ်ဝေနာမရှိဘူးတော့မဟုတ်ဘူးဥပက္ခဝေနာရှိတယ်အဲ့ဒါအလေလားဖြစ်နေတော့သူကမသိတာနော် emotion ဘောကတိတ်ပြီးတော့ရခါစားအစ်စ်ကလေးကလို့ emotion မရှိဘူးနော်အဲ့လိုနားလဲပေါ့နော်ဒါကြောင့်မလို့ဝေနာဟာတဲ့နန္တရားဖြစ်တဲ့အတွက်ကြောင့်မဟုတ်ခံစားရတယ်ဆိုတာမှစိတ်ထဲမှာပဲခံစားတာပါတဲ့စိတ်ထဲမှာချမ်းသာတယ်ဆင်းရဲတယ်ခံစားသလိုခန္ဓာကိုယ်မှာလည်းကောင်းမှုကောင်းနာကျင်မှုဖြစ်တဲ့အတွက်ကြောင့်မလို့ခါခါကျတော့ယောဂခန္ဓာလို့ထင်တတ်တယ်နော်အဲ့လိုမဟုတ်ဘူးတဲ့ယောဂမခံစားဘူးတဲ့ယောဂဖောက်ပြန်ခြင်းတာဖြစ်တယ်ယောဂတို့ကလည်းဖောက်ပြန်အဲ့ဒီဖောက်ပြန်တဲ့ယုတ်ဖောက်ပြန်မှုအပေါ်မှာခံစားပြီးတော့မှဒုက္ခဝေဒနာဒုက္ခဝေဒနာဆိုတာဖြစ်ရတာယုတ်ဖောက်ပြန်မှုကိုသိခြင်းစိတ်ထဲမှာဖြစ်တာဘောပဲအဲ့ဒီဒုက္ခဝေဒနာဒုက္ခဝေဒနာဆိုတာအာရုံနဲ့ရတာကိုခံစားရလို့ခေါ်တာမှာနော်ဒီရတာစာအိပ်ပဲအဲ့လိုပေါ့နော်ဆရာကတော့ကိုယ်ကပေါ်တာအိမ်ညောင်းမှာဖတ်ကြည့်ပေါ့ဗျာဒါကိုဖះရှင်ကနေထားဖို့မဟုတ်ဘူးဆောက်ဆောက်ရှင်ကထိုးတာမဟုတ်ဘူးဒီမှာစူလာဘာနာနဲ့ရိုက်တာဘာလဲဘာလဲဒီကိုဒါရှင်ကညလုံးညောင်းခံဟုတ်လားဟုတ်ပါရဲ့ဗျာဒါကိုညောင်းခံခန္ဓာကိုညောင်းခံဒုက္ခဝေဒနာရင်းထားတာနော်အဲ့ဒါလေးနည်းနည်းပေါ်ပါတစ်ခေါက်တော့နည်းပြီးဖတ်ပြီးပေါ့ဒီကြောင့်အဲ့တော့သူကဥပမာပေးတာနားလဲလွယ်အောင်လို့လေဒီဝေဒနာဟာတဲ့ရှင်မင်းပွဲတော်တည်တာနဲ့တူတယ်ဟုတ်လားစားတော်ခဲကဟင်းကိုမြည်ယုံတော်မြင်တယ်ဘင်းကိုဟုတ်လားစားတော်ချက်ပေးရတာစားတော်ခဲဆိုဘင်းစားဖို့ရချက်ပေးရလေချက်ပြီးတော့သူကဘာမှမနည်းပဲဘင်းသွားပြီးတော့ပို့လို့ရမှာမဟုတ်ဘူးတပ်ပြက်တပ်ခံမှာဘုခေကမြင်နေရတော့ရမှာမဟုတ်ဘူးဟုတ်လား
ဲ့တော့မြည်ကြရလေရအောင်နော်အဲ့စားတော့ကဟင်းမြည်ရုံသာဖြစ်တယ်ဒါကြောင့်အဲ့ဒါဘာနဲ့တူလဲဖတ်တာစတဲ့ဒီခုဒီခုနှစ်ပါးသလုံးဟာစိတ်ဖြစ်တိုင်းစိတ်တိုင်းပါတယ်နော်ကိုယ်တော့တကူးလိုက်ကြည့်ရကိုယ်ပါတာနော်ဆိုတော့ဝေနာနှုတ်တာကျန်တဲ့တရားဘယ်နှမျိုးပါ6မျိုးပါလားအဲ့6မျိုးကပါနေတာသူနဲ့တူတွဲဖြစ်နေတာသူ့ရဲ့ဒါသူ့ရဲ့ငွေချင်းတွေသူသူသူတို့ကတကူးလိုက်ကိုယ်လည်းဖြစ်တာဆိုတော့အဲ့ဒီဖတ်တာစတယ်ဝေနာနဲ့ဒီရှင်ပြီးတော့ဖြစ်တယ်ကျန်တဲ့6မျိုးဟာလည်းပဲအာယုံခံစားရမှာဒါပေမဲ့လို့အဲ့လိုခံစားတာကခုနဗရင်ကိုဟင်းချက်ပြီးတော့မြည်ပေးရတယ်စားတော့ခဲနေတယ်တူတယ်ပိုင်ပိုင်နေနေရမှတော့ခံစားရတယ်မြည်ရုံပဲတစ်စလို့ရုံကောင်းကောင်းတစ်စလို့ရုံပိုင်ပိုင်နေဗရင်တို့ရတာခံစားနိုင်ရဲ့မစားဘူးဟောစားရင်ကောင်းပြတ်ခံဘူးအဲ့ဒါကိုပြောတယ်အဲ့တော့ဗရင်ကသာလဲရှင်မြင်ကသာလဲစားတော့ဝဲကိုပိုင်ပိုင်နိုင်နိုင်ခံစားတယ်လို့ဒီဝေဒနာကပဲအာရုံရတာကိုပိုင်ပိုင်နိုင်ခံစားတော့ကျန်တဲ့ပုဂ္ဂိုလ်တွေကခံတော့ခံစားရတယ်။မိမိရအောင်ရှိဘူး။ဟုတ်လား။ဒါမျိုးရှင်းပြ။ဒီလိုဒီလိုဒါ association တွေအဖွဲ့တစ်ခုကအဲ့လိုမျိုးဆို။ office တွေကလုံးလုံးတဲ့ခါကျတော့သူတို့အဲ့လိုသွားတာ။ဒီလိုနားလဲနော်။ဒါတရားထုတ်တဲ့ခါမှာနေရာကြီးပါလား။တရားထုတ်ဒီဝေနာကိုရှုမှတ်တဲ့ခါကျရင်ဒီသဘောတရားရဲ့ဘုဇု concentration ကောင်းရကောင်းလို့ပို့ပြီးတော့ထင်ရှားလာနော်။ပြည်တယ်ကဲဝေနာပြီးတော့ရှေ့ဆက်သွားရအောင်ဒါလေတင်ညာတဲ့တင်ညာဆိုတော့ဗာလဲဆိုလို့ရှိရင်အာယုံကိုမှတ်သားရတဲ့ဘောလေးဆိုပါနော်သူ့ memory လောက် memory ရောကွန်ပျူတာထဲမှာရှိတာဖတ်တဲ့ဆိုပေါ့ကွန်ပျူတာထဲမှာဒေတာတွေထုတ်သွင်းလုပ်တယ်ဒေတာတွေမှတ်ထားတယ်ဟုတ်လားညာဒီလိုအတင်ညာလဲဦးဇင်းတော့ဘောကမှာစမွေးလာတယ်ဗာတက်ဗာမင်းညာဗာတက်တယ်တခုတော့တက်တယ်မိုးလာတယ်နေမိုးလာတယ်တခုတော့ဗာမင်းညာကျန်တဲ့တင်မှတန်ကျန်လိုက်တက်လာဒီတင်ညာကြောင့်ကိုယ်ကိုယ်တိတ်ဉာဏ်ကြီးရလို့မထင်နဲ့အကုန်လုံးကတင်ညာနဲ့အာဖီးယားတင်နေဟဲ့ဒါပူရဲအေးရဲပိပိနေနေကိုကိုမမပူပူပါညာကိုနေရဟုတ်လားအဲဒီကုန်းလုံးဘယ်လိုစားမှတ်လာအခုချိန်ဒီမှတ်နေရတော့ဘူးဒါတော့ကုန်းလုံးမဟုတ်ဆုံးဘူးတင်ညာကတော့သွားနေဟုတ်လားလောကမှာရှိနေတဲ့ဒီပညာမှန်တယ်ညာဒီတင်ညာနဲ့မကင်းလို့ကိုမှနေရပါလာလေမှားတယ်မာလိုလည်းမှားတယ်အင်္ဂလိပ်လည်းမှားတယ်ဗျာဒီက language သိလားနော်ဒီတင်ညာဘာလို့လဲတာမတတ်ဘူးအင်ညာကအာယုံကိုမှတ်သားရတော့ဆို memorize လုပ်အဖြူနေစသည်အစင်းကို၎င်းနဲ့အဖေမေမိမိအိမ်ရောက်မှုရောက်ဖို့တော့အရာစသည်ဖြင့်အလေးမှတ်တယ်လို့မှတ်သားရတယ်ဒီတင်ညာနောက်အထက်အောက်အရှိအနောက်တောင်မြောက်စတဲ့ဖြင့်တဏမားကြီးမှတ်တယ်လို့ပြောတယ်မှတ်သားရတယ်ဒီပညာဒီမှာပညာမိမိနဲ့တော့မှတ်တာလည်းပဲဒီပညာပဲပညာမဟုတ်သေးဘူးဒီတော့ဒီနာပညာပဲပညာဆိုခန္ဓာကိုယ်ထဲမှာနာဥပ္ပန္နရှုပြီးတော့ဒီဟာတွေကိုကိုယ်တိုင်ရှုပြီးတော့ဥပ္ပန္နဉာဏ်နဲ့ပြီးမှပညာခေါ်တယ်အခုဘေးမှာသင်ရလို့ကိုယ်ကိုယ်တော့သိချင်းပြင်တာဒါပညာပဲရှိသေးတယ်ဒီပညာကိုနည်းလို့လားပညာညာမရသေးဘူး။ဝေးကြီး၊ဝေးကြီး။ဟုတ်ဝေးကြီး။အဲ့တော့အဲ့လိုတဲ့နော်။ဒါကြောင့်အတင်းညာဟာတဲ့မှတ်တဲ့နေရာမှာ तू ကကောင်းကောင်းမကောင်းကောင်းမှားမှားမှန်းမှန်းကိုမှတ်တာ तू ။အကုန်မှတ်တာ။မှတ်ဆရာတွေ့လို့ကတော့အကုန်လုံးကောင်းကောင်းဆိုးဆိုးဟုတ်လား။အကုန်မှတ်တာ तू ။ဒါကြောင့်ပြောတာ။တင်ညာဟာတဲ့ကောင်းမကောင်းနဲ့နော်မှားအမှန်မစရာအာယုံနဲ့မှတ်သားတဲ့သဘောဟာဗါလေပညာပဲတဲ့အဲ့ဒီပညာတခါတခါကျတော့ပြဿနာတက်တယ်ကြည့်ညအခါမှာသင်္ကုတ်ကိုတူမြင်ရတာဗါလို့ထင်တယ်တစ်စီလို့ထင်တယ်ညကအိမ်မှာတစ်တောက်ခက်ကအိမ်မှာတောက်တောက်တောက်လာခောက်လို့တရေလာခောက်လို့ထင်တယ်ဒီကဲတက်တာဒီကဲတက်တာအထက်အော်တိုအော်တိုကတ်တာပါနောက်ကတ်တာလို့ကြာလဲငါတခါလာခောက်ရေလို့ထင်လဲထင်အဲ့ဒါပညာဟိုက်ပညာအာဦးဇင်းတို့ကပညာဝိတ္တနာသာလို့ခေါ်တယ်။ဟဲ့ပညာအမှန်မှားတော့နော်။အဲ့ဒါဦးဇင်းတို့ဘုထုဇဉ်တွေမှာရှိတယ်ဒီဝိတ္တနာသာလေ။ဒါကိုသောတာပတ္တိမဉ္ဇဉ်အောက်ဆုံးသောတာပန်ဖြစ်သွားတော့မှဒီဝိပ္ပန္နသာလေကင်းသွား။အဲ့ပညာဝိတ္တနာသာပဲ။ဒါကြောင့်ညကသင်္ကုတ်လိုမြင်လဲတစီမှတ်တာကြောက်တစီမှတ်ပြီးတော့ကြောက်တာပညာဝိပ္ပန္နသာအမှန်မှားနော်။အမှန်မှား
ဖြစ်ဘူးမှာနော်နောက်မှိုင်းတဲ့တရားကိုမှန်လို့ထင်ပြီးတော့မှတ်တာအဲချင်းချင်းလာလေဒိဋ္ဌိတွေမပါဘူးမှာဒိဋ္ဌိကရတံမျိုးကိုလောဘမှုစိတ်မှာပါတယ်အဲ့ဒိဋ္ဌိကရတံမျိုးဟိုက်တင်ရတွေ့ပြီးတော့ဖြစ်တာနော်လောဘမှုစိတ်ဖြစ်တိုင်းဒီတင်ညာပါတယ်အဲ့တင်ညာကခုနကပြောဒိဋ္ဌိနဲ့တွဲပြီးတော့လောဘမှုစိတ်မှာသွားပြီးတော့ဖြစ်တာဟုတ်ဒိဋ္ဌိတွေမကအောင်တင်ညာလည်းပါတယ်ခုဒီမှာထိုင်ပြီးတော့တရားနာပြီးမှတ်သားတရားစာပေတင်ကြတဲ့စတဲ့အာယုံမှတ်သားမှုမှန်လည်းများဟာခါဒီတင်ညာအဲ့တော့လေဒီဆရာကြီးကတော့တင်ညာဟာအမတန်အရာကြီးလောကမှာမှတ်သားမှုမှန်သမျှเนาะထူထူမှတ်ရမှန်သမျှမှတ်သားမှုကြီးပညာမှုဆိုပညာမဟုတ်ဘူးဒါပဲလောကပညာလို့ထင်တော့ပဲဆရာဝန်ပဲဒီပညာပဲဒီပညာနဲ့သွားတာနာမည်မှတ်နေတဲ့လူက professor ဖြစ်တာနာမည်မှတ်နေတဲ့လူက professor ဖြစ်ဘူးဟုတ်လားเนาะဒါเนาะအဲ့ပညာမဟုတ်သေးဘူးအဲဒါမဲ့လို့ဒါအကျိုးလို့ရှိရဲ့ဒီပညာနော်မှတ်သားခြင်းမှာအကျိုးနှမျိုးတယ်ယခုသိမှုအကျိုးနဲ့နောက်သိမှုအကျိုးကလေးတို့ကဟာမိဘအစီမျိုးစသည်ခုနပူတယ်အေးရစသင်ပေးခဲ့တယ်ကလေးတွေနော်အဲရမှတ်လာအခုတတိဦးဇင်းတို့သိရပူလာဆိုလည်းသိနော်အားကြီးပေါ့ဒါယခုသိတယ်လို့နောက်ခါလည်းမိဘပဲစီမျိုးပဲလို့သိရလက်သမားတွေမှတ်ထားတယ်ဒီညာသူဖြတ်အမှန်ဟိုညာဟိုဖြတ်အမှန်ခဲတာလေးတွေတားပြီးတော့ဟုတ်လားမြင်းလေးတွေတားပြီးမှတ်ထားတာလည်းပဲအဲ့လိုမှတ်ထားတာနောက်သိဖို့ပေါ့နော်အရှိအောက်အထက်အောက်ပဇကတကားပေါ်မှာဆိုလဲဟုတ်လားအရှိအောက်အထက်ဒီလိုမှတ်တာဟုတ်အဲ့မှတ်တာနော်အဲ့ဒါအကုန်လုံးကပညာပဲနောက်ပြန်ကြည့်ရင်ဒါပညာဖြတ်ရမယ်တောက်ရမယ်ပညာရေပေါ်ထိုးရမယ်စသည်ဖြင့်ပေါ့နော်ပြုမှတ်သားလေးဒါပညာပဲပညာရဲ့သဘောပဲပရိသားမှာတခါလေကြပညာတတိကိုဟန်ဆောင်တတ်တယ်ဒီကောင်းနေတာ trick ကြီးရှိတယ်ဒါတော့ဟုတ်တယ်တဘာဝအစမတရားတယ်ဒီလိုပဲလောကမှာ tricky ရှိတယ်ဒီကောင်လည်း tricky ရှိတယ်သူကလည်းခိုင်ကြစင်ညာနေပြီးတော့တတိလိုဆောင်ပြီးတော့သူမှတ်တာဟုတ်ဟောတတိကလည်းမှတ်တာဟုတ်မှတ်ရတာဟုတ်ဆိုတော့သဘောချင်းကတတ်တူတာနော်သူရဲ့ကာလကာလကြာစင်ညာတတိလိုသွားဆန်းဆောင်တယ်ဒါကြောင့်ဟာကုသိုလ်ဆိုင်ရာမှာမှတ်ရမှုကတော့တတိသဘောပဲနော်ဒီသဘောနဲ့ကောင်းတဲ့စင်ညာကုသိုလ်ဆိုင်ရာစင်ညာစိတ်ချတိုင်းပါတယ်ဆိုတော့ကောင်းတဲ့စိတ်ရှင်းတဲ့ပညာပါမကောင်းတဲ့အကုသိုလ်စိတ်လည်းပညာပါဟုတ်လားပါတိုးတော်လည်းကုသိုလ်ဆိုင်ရာကောင်းတဲ့ကုသိုလ်ဆိုင်ရာမှားရတာကြတော့ဒီပညာလည်းမကောင်းပါဖြစ်တယ်ပညာပါတကယ်ပါရားတာကိုရားတယ်လို့သိတာကအဲရားတယ်ဆိုတာကိုမှတရားထိုင်တဲ့ခါရားတယ်ရားတယ်ပဲရှိမယ်ဘယ်လိုလေးရားပါလဲရားတာဖြစ်လာတယ်ဒီဖြစ်သွားတယ်ဒီတစ်ခုချင်းတစ်ချက်ချင်းချက်ချင်းတစ်ခါကြတော့ကိုယ်ကဒီပုံပေါ်ကိုဘရက်စ်လေးနဲ့လာပြီးတော့ဆူတူပြီးဆွဲနေတယ်လို့ပြောရတယ်။တကယ်ရှုမှတ်ရင်ဒီအဲ့လိုအဲ့လိုသိတာကတော့ဟုတ်တယ်လေ။တင်ညာနဲ့တွဲပြီးတော့ပါပါတော့ပညာ။သတိပညာပါတယ်။နော်။အဲ။နော်ဒီလိုဆရာမှတ်ရမှုကလားဒါသတိအစစ်မှန်ကအဲငယ်ကအရှင်းနှစ်တရားမမေ့လားဟုတ်လား။ငယ်ကအပေါင်းနှစ်သောင်းမေ့ကောင်းအဲ့လိုမေ့ရမှာ啊ဒီတိမဟုတ်ဒီတိမဟုတ်အဲ့ဒါဒီပညာပဲဟာဒီတိညာဟမ်အဲ့ဒါပါတဏ္ဍာတိဘောတဏ္ဍာတွေ့တဲ့ဒီပညာပေါ့နော်တဏ္ဍာကတော့ဟိုတတ်မတဲ့ attachment ပါတတ်တာပေါ့နော်သူဒီဒီပညာဒီတင်ညာရဲ့အမှတ်မှုကြောင့်လို့သူကအမှတ်ရပြီးတော့တိဟိုသွား attachment ဖြစ်တာဟုတ်ဟိုရှိတော့ဟုတ်လားငယ်တော့တမီးသားဖြစ်ခဲ့တာလေဟုတ်လားဒါတော့အမှားရတာမျိုးじゃဟုတ်တယ်မလားဒါကြောင့်သတိမဟုတ်ဒီပညာကြောင့်ခုနကတဏှာနဲ့တွဲပြီးဖြစ်တယ်ပညာမောင်နာဝါအဲ့ဒါလည်းပညာခုနရဲ့ကြောင့်じゃဟုတ်တယ်ပေါ့ဒါဝတ်မိုင်းဒါဝတ်အခုတို့ဆိုင်မဟုတ်ရင်တော့ဒါကသူကပညာသဘောပေါ့နော်ဒီသတိနဲ့မတွဲဘူးပေါ့နော်ကုသဆိုင်မှာတော့သတိနဲ့တွဲပြီးဖြစ်တာပါတဲ့ဒါမှန်တယ်အဲ့ကျန်တာရအောင်ဖတ်လို့ရှိရင်ဒါအိပယ်ရအကုန်ခုနပြောရည်ပါပြီးထားတော့ညတော့ဒီခုနပါနဲ့ပဲပြည်နော်ခုနပါတော့ဒီနောက်စေတနာနောက်တူသွားရအောင်ညာလည်းဦးဇင်းတို့သိပြီးတော့သုံးသိလည်းရင်ကြီးပါလို့ဆိုတော့စေတနာဟာမြတ်စွာဘုရားလည်းပဲစေတနာဘိက္ခဝေကာမံဝရာမိစေတနာကိုမြတ်စွာဘုရားပါလို့သုံးတယ်ကံကံလို့သုံးတယ်လောကမှာတတဝါတွေအန္တရာယ်ထဲမှာကျင်းနေတယ်အဲ့ဒီကံတရားတွေနော်တတိထာ
အဲ့တော့ဘုရားသေခြင်းဒီလောက်တော့မနော်လေးသိခြင်းနဲ့ကဘာသတိပါရမီဖြည့်ပြီးတော့ထုတ်ထိတ်သဗ္ဗိညတဉာဏ်ရတယ်ဘုရားသူ့မှာဘုံတော်နဲ့ကံတော်နဲ့ဉာဏ်တော်နဲ့တကောတော်နဲ့ခုနပါရမီတော်တွေအနန္တဖြစ်တာမဖြစ်ဘူးတဲ့သီလပညာသမာဓိပညာရှိခြင်းမဟုတ်မရှိတော့သူ့တော်လည်းပဲဘာဖြစ်လဲခုနတော့ဓာခွဲခံရတယ်ခါနာတယ်ဒီခါရတရားမဟုတ်တယ်ရှင်မမောဘုရားတို့ရှင်သာရိပုတ္တရာတို့ပေါ်ခံရခန္ဓာခန္ဓာရောဖြစ်တယ်။ကာကြတော့ခေါင်းကိုက်လို့ဒီမကောင်းဘူးဆိုတော့ပြန်။ခေါင်းခဲဝင်တာဖြစ်တယ်။ဟောပရိနိဗ္ဗာန်ဆန္ဒကြီးနောက်ဆုံးကုတိနာလို့ဆိုတော့ဟုတ်လား။စုံနာကတ်တဲ့ဝတ္တဟိစာဝတ္တဟိစာအဓိကမဟုတ်ဘူး။ယက္ကနာရှေးဆေးဆရာဖြစ်ခဲ့တော့ဝမ်းလျှော့တဲ့ဒီကိုကြွေးခဲ့တာလုပ်ခဲ့တာလို့အဲ့ဒါလာရောဝမ်းလျှော့ပြီးတော့ဒီပရိနိဗ္ဗာန်ဆန္ဒရဲ့ကဲ။ဒီနာကြီးဒီလောက်ပေါ်မှာနော်ထုတ်ထိတ်တတော်အတိုင်းမလုပ်နိုင်တဲ့လုပ်ငန်းကြီးကိုလုပ်ထားတဲ့ဖေရဒီလိုဟာရတာဒီစေတနာဒီစေတနာကြီးကြီးတယ်ဒါနဲ့ပေါ်ရတယ်တတော်ပါတယ်တော့ဖေရရှိတယ်ရှိတော့ကြီးကြီးတယ်ဘောနော်ဒီတရားစေတနာဆိုတော့ကံလို့ပြောတတော်ပါတယ်တုကံလို့ပြောရတာဟုတ်လားဘယ်လိုလို့ပြောရမလဲကံသာမိကံသာဖအမေဖေရတကယ်ဟုတ်ကြက်အမေဖေးဆိုတာကိုကလည်းပြောတယ်အမေဖေးသွားပြင်းတယ်ပြင်းမပုံဘူးနော်အဲ့တော့အဲ့ဒီစေရနာခုဒီမှာကြည့်လိုက်တာလေးလာစီရအာယုန်၌မိမိနဲ့အတူဖြစ်ကြတဲ့စိတ်စေသိတ္တိကိုဟုတ်လားဟောဒီစိတ်ဒီစေဒီစေနာစေသိတ္တိကစေအလုံးမှာဖြစ်တယ်ဆိုတော့စေအလုံးနာကြည့်လိုက်တော့ဗျာလောဘမှုစိတ်ဒေါသမှုစိတ်စသည်ဖြင့်စေအလုံးနာကြည့်အဲ့ဒီစိတ်ရောကြံတဲ့သူနဲ့တွဲဖြစ်တဲ့ဒီစေတိတ်တွေရောတခြားစေတိတ်ကိုကြည့်တာပေါ့နော်အဲ့ဒီစိတ်စေတိတ်တွေကိုတဲ့စိတ်စေတိတ်ကိုဦးဇင်းတို့ကစာလို့ပြောတော့သံယုတ်တရားလို့ခေါ်တယ်နော်တွဲဖြစ်တယ်နော်သူတွဲသူကတွဲဖြစ်တဲ့တရားသံယုတ်တရားလို့ခေါ်တယ်အဲ့ဒီတရားတွေကိုစိတ်ဆိုတဲ့သဘောကစေတနာဟုတ်နော်အဓိကလိုချင်တာကဘာလဲစိတ်ဆိုတဲ့သဘောစိတ်ဆိုပြီးစိတ်ဆိုတဲ့ဆိုတာဘာလို့တောင်းဘာမှလို့စေဆိုရဲစကားနားလည်တာတော့တိုက်တယ်အေးစေဆိုရဲကတိုက်ထုံးပြီနော်တိုက်ထုံးပြီအဲကြောင့်မေးတယ်ဆိုတော့ဘာနဲ့ဥပမာတူလဲဆိုလို့ရှိရင်သူကဟိုစလို့ဟိုးအောက်ကဥပမာတပြည်ချင်းနဲ့တူတယ်အောက်ဆုံးဥပမာလေနော်နံပါတ်5ဧကရတာရဲ့ပုံနာလေးတပြည်ချင်းနဲ့တူတယ်သူကကျောင်းမှာတဲ့ကိုယ်တိုင်စာကျက်တခြားတခြားတပြည်ကြီးကိုလည်းစာကျက်ကိုရတိုက်တော့နဲ့ဒီတာထက်group leader ကိုထားလာတာကအဲ့လိုမျိုးပဲနော်အဲ့ဒီ leader ကြီးနဲ့တူ group leader နဲ့ group leader သူ့ကိုလည်းစာချက်ရဆရာခိုင်းတာဆရာချက်ခိုင်းတဲ့စာအောင်ဆရာတွက်ခိုင်းတဲ့တင်ချအောင်သူ့ကိုလည်းတွက်ရတယ်အခြားသူတွေကိုလည်းပြီးအောင်ချိန်နဲ့ပြီးအောင်တွက်ဖို့ရတိုက်တွန်းပေးရစေတနာအဲ့သူနဲ့တွဲဖြစ်တဲ့ဟာစိတ်ဆော်တယ်စိတ်ဆော်တယ်ဆိုတော့ပညာလည်းမင်းမှတ်သားလို့မင်းလောက်กว่าဟုတ်လားဝေဒနာလည်းမင်းခံစားရလို့လောက်กว่าထာတာလည်းမင်းတွေ့ကြည့်ရလို့ကိုလုံးပါလုံးပါဆိုတော့သူကနေပြီးတော့မလုပ်နိုင်ဘူး။တိုက်တော့ပြန်သူကသူ့လုံမှန်းသူလုပ်တယ်။တိုက်တော့နဲ့လည်းမလုပ်ဘူး။စေတနာအင်းလေးဟာစေတနာအင်းလေးလို့ပြောရအောင်။အာစေတနာကဘာတင်ညာရောရတယ်။ပြောမင်းလည်းပြောမင်းပါ။အာမျိုးစေတနာ willing willingness အာဟုတ်တော့အဲ့ဒီဟုတ်ဟိုအဲ့လိုလိုက်ပြောနေငါမလုပ်ဘူးအာရွန်ဟိုတခွန်းဒီတခုပြောလိုက်စိတ်ကမှလူပြန်မလဲဆိုတာဝေးရောပြောပြောကွာဒီကောင်းကြီးရောပြန်မမလိုက်တော့ဘူးသာဘုရားပြီးပါပြီ။ဒီလိုကအားလုံးကိုပြီးပါတော့။ဟုတ်ကဲ့။အဲ့တော့အဲ့ဒီကတပြည်ချင်းရတယ်နော်။ဒီကိုယ်တိုင်လည်းလုပ်ရတယ်လို့သူများတွေလည်းသူတို့ဆိုင်ရန်ဆိုင်ရာကိစ္စတွေကိုလုပ်ကိုရသူကတိုက်တွန်းပြရတာ။ဒါရှင်းရဲ့ရှင်းချက်ပေါ်ပြန်သွား။လူပန်ဆတဲ့အာယုန်တစ်ခုကိုစိတ်ကယူတဲ့နေရာမှာ။ဟာလူပန်ဆိုအဆင်းပေါ့နော်။အဆင်းဆိုတဲ့လူပန်တစ်ခုအာယုန်ကိုစိတ်ကယူတဲ့အခါမှာဖတ်တာကအဲ့ဒီအာယုန်ကိုတွေ့ထိပ်ပေးတယ်လုပ်ငန်းကိုလုပ်တယ်။ဝိညာဉ်အားလည်းခံစားတဲ့အလုပ်ကိုလုပ်တယ်သူ့လုပ်နေတယ်ကနော်တင်ညာလည်းပဲမှတ်သားတဲ့အလုပ်ကိုလုပ်တယ်စေတနာလည်းပဲတိုက်တွန်းနှိုးဆိုစိတ်ဆော်တဲ့အလုပ်ကိုလုပ်တယ်
ဟောဒီထဲမှာပါတယ်နောက်တစ်ခုနံပါတ်5ဧကဂရာလည်းပဲအာယုတစ်ခုထဲမှာဒီအာယုထဲမှာစိတ်ကိုတီးနေအောင်လုပ်ပေးတယ်နော်အဲ့လိုအာယုတစ်ခုထဲမှာယူစေတယ်ဒီကိစ္စတွေနောက်နံပါတ်6ဖြစ်တဲ့ဇီဝိနေတယ်ဇီဝိနေရလည်းဖြစ်နေတဲ့ဒီစိတ်ဒီဂရုလေးကိုဖြစ်နေတဲ့အခိုက်အတန့်မျိုးမပြည့်စည်အောင်သူကပါလုပ်ပေးရတယ်ထိမ့်ပေးတယ်စတိန်လုပ်ပေးတယ်အဲ့လိုလုပ်ပြတာလေနောက်တစ်ခါကျတော့မနတိကာလကနှလုံးသွင်းတယ်နော်အဲ့လိုကိစ္စတွေအကုန်လုံးသူကလုတ်အောင်လို့စီစဉ်တာဥဆောင်တပည့်ကြီးလို့နော်တပည့်ကြီးကသူ့လုံသူ့လုံဂျန်နဲ့ဂျန်နဲ့ဂျန်နဲ့တပည့်တွေကဆန်ရဆန်ရသူ့လုပ်ငန်းသူလုတ်အောင်စီစီစဉ်တာတရားကလေသူ့လိုတိုက်တွန်းပြီးလို့အကုန်လုံးကိစ္စပြီးသွားတာဟုတ်လားဒီတော့စိတ်ဖြစ်လာဆိုရင်ခံစားရတဲ့ဟာအဲ့လိုနော်စိတ်ကခံစားရတာမဟုတ်ဒီစေတနာဒီစေတသိက်တွေကဝေဒနာစရစေတသိက်တွေကခံစားပြီးသွားဒါမဲ့လို့တဲ့အော်မရှင်းပြတာလေအမှုရှင်လက်တဲ့နော်လူတတ်မှုကျူးလို့ရမှာအများဝိုင်းတတ်တယ်နော်တယောက်သောသူကတော့တခြားသူတွေကပို့ပြီးတော့သူအားကြီးအားကောင်းတဲ့ခွန်အားကောင်းတဲ့ရိုက်ချက်ကလည်းပုံများများနဲ့ရိုက်လိုက်လို့နောက်ဆုံးမှာအဲ့သူနဲ့လက်ချက်နဲ့ပဲတေသွားတယ်ဆိုရင်တရားခံစိတ်ကအဲ့ဒီမှာပူရိုက်တဲ့ပူရိုက်တဲ့ကောင်ပဲသူစေတနာလည်းပဲသူကိုယ်တိုင်လည်းသူ့လုပ်ငန်းလို့ဆိုတော့ခြားလူတွေကသူကတိုက်တော့နေတော့ကြောင်းဒါကြောင့်မြတ်စွာဘုရားကံကိုတတ်မှတ်တဲ့ခါကျတော့စေတနာဟုတ်ပြောလိုက်တယ်စေတနာမိခွေသမာမာဖတ်တဝေဒနာသိညာစေတနာအဲဝေဧကကရာဇူးတည်မလို့ဒီကရာဟုတ်စေတနာလည်းဘာလို့လဲသူကရိုက်ချက်ပြင်းခဏလို့ဒီလိုများဝိုင်းတတ်တဲ့နေအောင်လေကျေးဇူးပါဘလာကောင်းတယ်ကြပါတော့ခါရဲရိုက်တဲ့ဓာန်ချက်ကလည်းတအားရိုက်တာလည်းအားပါပါရှိတယ်ရိုက်တဲ့အချက်ကလည်းများတယ်ဆိုရင်နောက်သူ့ကိုပဲဟိုလက်တွေချတာပေါ့နော်မင်းကြောင့်တည်းဟာအဲ့လိုပဲစေတနာဒီစေတနာကိုကံလို့လည်းကြောင်းပေါ့နော်ဒါကြောင့်မလို့တဲ့အဲ့လိုဒေသုံးသားမှာတရားခံစစ်ဖြစ်တယ်လို့ပဲထို့အတူဒါနသီလစတဲ့ကုသိုလ်ကံကုသိုလ်ပြုအောင်ဖြစ်စေအနာတိပါဒသူတသက်တဲ့အကုသိုလ်တရားတွေပြည့်တဲ့နေမှာဖြစ်စေတဲ့စိတ်စေတိတ်ကြီးအများကြီးပေါင်းပါဒါမဲ့လို့ဒါလည်းစေတနာတွေကတတိအထက်ဆုံးလေစေတနာကဖြာပါရများအကြောင်းကြဆိုင်တာများဘာလို့သူလည်းသူ့ကိစ္စလို့သူချားလို့ချားချားစေတိတ်တွေလည်းဆန်ရဆန်ရကိစ္စလို့သူကနေပြီးတော့တိုက်တွန်းပေးနေတယ်အတွက်ကြောင့်တဲ့ဒါကြောင့်မလို့စေတနာကိုပဲအမှုရှင်လက်တယ်လို့ခေါ်ရတယ်အကြောင်းမျက်စောပြရတယ်စေတနာဘိက္ခွေကမ္မဝရာမိစေတနာကိုကံလို့ငါဘုရားဟောတယ်တဲ့အကြောင်းစေတနာထက်ရင်ကံထက်တာပဲစေတနာညံ့ရင်အဲ့ဒီဒီနေရာမှာကံဆိုတာဘာလိမ့်တယ်လဲဖေဟာစေတနာကိုပြောတာဟောစေတနာဘိက္ခုကမ္မဝရာမိတဲ့စေတနာကိုကံလို့ငါဘုရားဟောတယ်ကံဆိုတာတခြားမဟုတ်ဘူးစေတနာအဲ့ဒီစေတနာထက်ရင်ကုသိုလ်ပဲဖြစ်ဖြစ်အကုသိုလ်ပဲဖြစ်ဖြစ်အကုသိုလ်လည်းပဲစေတနာထက်ထက်နဲ့လုပ်ရင်အဲ့ကံကထက်တာပဲထက်တယ်ဆိုအဲ့ကံကပေါ်ဖို့ဖြစ်တာကောင်းတဲ့ဘက်မှာဆိုတော့ကောင်းတဲ့ဘက်မှာဆိုကောင်းတဲ့ပေါ်ဖို့ဖြစ်မကောင်းတဲ့ဘက်မှာလည်းမကောင်းတော့ဖို့ဖြစ်တာကံကောင်းတယ်ဆိုတာကံကောင်းတယ်ဆိုတာစေတနာကောင်းတယ်မကောင်းတော့ဒီမှာဟုတ်လားကံကောင်းတယ်မကောင်းဘူးဆိုတာပြောရရင်လူရင်းပြောရနော်ငါကံကောင်းတယ်ဆိုတာငါစီးရောစေတနာကောင်းတယ်ဘွာငါကံကောင်းလို့လည်းငါစေတနာစေတနာမပေါ့ဘူး။ဒါပေမဲ့ရောနေရပါတော့ခုနကြည့်မြတ်စွာဘုရားတော်မှာကြည့်မြတ်စွာဘုရားစေတနာမကောင်းလို့ပြောဟုတ်တယ်ခုနကမကောင်းရတာပေါ့နော်။ဘောရကြောင့်များလို့ဟုတ်ပါဘူး။ဟုတ်တော့။ကျမ်းကိုကြောက်စရာကောင်းတယ်ဒီချက်ကြီးကြောက်စရာ။မကောင်းလို့လည်းစေတနာလို့ခေါ်တာ။ဒါပေါ့မကောင်းတာလည်းသူကစိတ်ဆိုတာပဲ။စိတ်ဆို။မကောင်းတာကသူဖြစ်နေတယ်တပ်ပစိတ်ကြတာနာစိတ်တွေအောက်စုစိတ်အကုန်လုံးကသူဖြစ်။မကောင်းတာလို့မှန်များလုပ်တဲ့အောက်စုစေတနာတော့အောက်သူစေတနာပါလို့အဲ့ဒီမှာကုန်ပါ။အောက်ရင်ရည်ဒီစေတနာမကောင်းတဲ့စေတနာပေါ့။အဲ့ဒီမကောင်းတဲ့စေတနာလောက်ကလို့လည်းဆိုရပါခြေဝါဒအဲဒီလက်လက်ပါလို့ခြေခြေမောက်ဒါခွက်ခံ။ကံဆိုတော့ပြုလုပ်ခြင်းဆိုတော့စေတနာကံဆိုတာစေတနာပြုတာဒီသူမပါတဲ့ပြုလုပ်တဲ့ကိစ္စမပြီးဘူး။ဟုတ်လား။သူကစိတ်စိတ်ဆိုတာကျေတာကံ။လည်းနေကိုလည်းနေတာဟုတ်တယ်ကာယကံဖြစ်သွားတာပေါ့လည်းနဲ့လို့တော့ကာယကံခေါ်တာပေါ့နှုတ်နဲ့ပြောတော့ဝစီကံခေါ်တာပေါ့စိတ်နဲ့ကြံတော့မနောကံခေါ်တာပေါ့ဒါလည်းဒီစေတနာပါဒီစေတနာရဲ့ထက်တန်မှုအပေါ်မှာလိုက်ပြီးတော့ပဲ
ခုနကကိုယ်ရဲ့ကောင်းတဲ့စေတနာမကောင်းတဲ့စေတနာဒီလိုကြောင့်ဒီစေတနာကိုဘုရားတော်ကဘုရားမောင်စာပရစေတနာ၃ချက်ပြောတာဒါအရှင်လုပ်နေတဲ့အခါတကယ်ကိုကဒီလိုကလုပ်ငန်းထဲမှာလုပ်တဲ့အခါလည်းအရှင်လုပ်တဲ့အခါတော့လုပ်ခင်ကစေတနာရှိလုပ်နေလဲမှာစေတနာရှိလုပ်ပြီးသွားတဲ့စေတနာရှိဒါကိုပုပ္ပစေတနာဘုရားဒါမလုပ်ခင်ကပုပ္ပရှိနော်ဒီ action တစ်ခုကိုပြီးစီးအောင်လုံးဝ perfect ဖြစ်သွားအောင် finish ဖြစ်သွားအောင်နော်မလုပ်ကြိုးပြင်းစင်မှုအဲ့ဒါပုပ္ပစေတနာနောက်တစ်ခါလုပ်နေတဲ့မှာအရှင်မပြီးသေးဘူးเนาะ at the moment လုံနေစဲမှာမုံစားအဲ့ဟုတ်တယ်မုံစားစီရယ်ဆင်းပါပြီးတော့မှလုံပြီးသွားတဲ့ခါကျတော့ finish ဖြစ်သွားမှာအပရစီရယ်မှာသူစေတနာ၃တန်းပြထမ်းရမယ်ဆိုတာစေတနာ၃တန်းကိုညင်ညွတ်ရအောင်ဥပစေတနာမညင်ညွတ်ဘူးကောင်းညံ့ခဲ့တယ်ကျန်တဲ့နှစ်ပါးကောင်းတယ်ဆိုရင်အချို့ကငွေရဆင်းရဲကြီးမှချမ်းသာဥပစေညံ့ဥပစေညံ့တဲ့ခါကျတော့အစပြုပြီးမကောင်းဘူးဆင်းရဲလိုက်တာနောက်ကြမှာသက်ကြီးလာလို့မအောင်ချမ်းသာချို့ကြောက်ရှိရဲ့သက်ကြီးလာမှငွေတော့ကြီးတက်ချမ်းသာကြီးရဦးစားတာမကောင်းဆိုတော့ဩကောင်းကောင်းကောင်းပြန်ပြီးဖယ်သားမင်းမလုပ်ဘူးဟုတ်အဲအဲ့ဒါပရစီရယ်နော်ညံ့တော့ဆိုရှင်ကဒီခုနပါးရဲ့မှာစေတနာအဓိကပေါ့ဟုတ်တယ်ကံလို့ပြောတဲ့နေရာမှာတော့စေတနာအဓိကပဲသူကအရှင်တစ်ခုပေါ့နော်လုံးတော့တဲ့ခါကျတော့သူကခေါင်းဆောင်ပေးတာအဓိကကြီးလို့ပေါ့နော်ဟုတ်တယ်ဒီကြီးကိုလေးလာအောင်လေးလာရင်းကြီးအောင်လေးလာလိလို့တော့ခေါင်းရင်ခေါင်းတယ်လို့ဒီ organization ဒီအသင်းအဖွဲ့ဒီနိုင်ငံတိုးတက်သွားတာလေးလာညံ့ရင်ညံ့လို့ဒီနိုင်ငံဒီ association ဒီ organization เนาะညံ့ပါလားဒီလိုဒါပဲဒါလို့စေကာလစေနာအဲ့လိုဆိုရင်ခါနားလေပါเนาะနောက်ဧကဂရာဆက်ပြီးသွားရအောင်ဧကဂရာဆိုတာကတော့ဦးဇင်းတို့ကအာယုံမှတည်တဲ့နဲ့သဘောပဲဧကနော်ဧကဧကဧကဂရာဧကနဲ့ဧကနှလုံးပေါင်းတားတော့ထားပါဦးဧကကတစ်ပဲတစ်ခုကြီးတစ်ခုကြီးတော့ဧကကအာယုစိတ်ကလေးတစ်ခုလေးအာယုတစ်ခုလေးမှာတီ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 သွားနိုင်တာကအဲဒီဧကကရာရဲ့လုတ်ပြည့်ရဲ့သူ့ရဲ့တတ်ပြီးကြောင့်ဦးဇင်းတို့ကအာယုမှာအဲဒီတစ်ခုမှာကောင်းတဲ့အာယုမှာဖြစ်ပြီးမကောင်းတဲ့အာယုမှာဖြစ်ပြီးစိတ်ကလေးကတီသွားဟာမဲလိုက်သွားတယ်ကိုလူချင်းနဲ့အကောင်တဲ့နေအောင်ဒိုင်းလဲဆိုရင်ခါဘုံနံမှာကြည့်တော့အောင်လို့ပြစ်နိုင်တာလေဒီဧကကရာအာအမှုတော်မှာရှင်တဲ့ဧကကရာတော်တော်ဆိုင်ပါရှင်တဲ့ဧကကရာပေါ့နော်ဒီဧကကရာလေအဲ့လိုဆေးအာရုံဒီဘယ်ဒီချင်းတဲ့တာကတ်ကိုဆွဲပြီးကြည့်အောင်ပြန်ရမလဲဟုတ်လားဒါပဲအဲ့ဒီဧကကရာနော်အာရုံမှာဒီအာရုံကိုဟိုးဟိုးလိုလိုလွင့်နေဘလို့အချီအောင်နေချီအောင်နေဒါကြောင့်ဟိုဟိုအိုလာပြစ်တော်ကမပြစ်ပြန်နိုင်ဘူးလေကောင်းဆောင်ပြီးရှင်းလို့ဒီစားဒီစားနေများများတော့ကုန်းမတယ်ရအောင်ရသမာဓိကောင်းတယ်အေးဘောသမာဓိလည်းဟုတ်တယ်သူ့ကိုသမာဓိကိုလည်းသုံးတယ်သုတ်တံမှာတော့သမာဓိကိုသုံးတယ်တူတူပဲနော်နာမည်တူတူပဲနာမည်ပဲကွာတော့နော်သဘောတူဒီကဲတာကြီးသမာဓိအဲဒါတို့ concentration လို့ concentration ပါ in English အဲတော့ရှင်းရဲတဲ့ရှင်းရဲတဲ့ကြီးကတော့ဗာလဲဆိုရင်အိစလေးစောင်းပယံသမားအင်္ဂလီမှုန်ရေနဲ့ရောစပြီးပြုလုပ်တကယ်လို့လကောင်းတယ်ရှုံးနေတဲ့မိမိစိတ်ဓာတ်ကိုဖြူဖျင်းမဖြစ်အောင်ဘင်းကိုယ်တိုင်းစီးကြက်ခေါင်းဆောင်တကယ်လို့လကောင်းတယ်ရှင်းပဲတရားတွေကိုဗာလုပ်ရတယ်အာယုံတစ်ခုတည်းမှာနေနေအောင်ပေါင်းစုဒီမတရားလားဒီတရားတွေပေါ့ channel တရားတွေပေါ့နော် channel တရားဒီမှာ6မျိုးနဲ့တခြားဆရာရှိသေးတယ်အများကြီးပေါ့ဒီမှာပြည့်ရတော့ဒီ6မျိုးပေါ့အဲ့အားတွေတော့သူကပါပြည့်လိုက်တော့အားကိုယ်ကမှကြာနေတော့သူကဟုတ်နော်အဲကြောင့် quietness သူ quietness ဆိုတော့သုံး quiet ပြီး quiet လို့ quietness concentration လို့လည်းသုံးတယ်အင်္ဂလိပ်လိုကြားတယ်
ပွားတယ်မစတော့နော်ဒီကအဲ့လိုပေါင်းစုပြီးရတော့နော်တနေရာလေးကိုပေါင်းစုပြီးရတော့ဟိုဟာတဲ့လေငင်းတဲ့နေရာမှာဆောင်းထားတဲ့စီမီးရှင်တွေဟာမိတော့တယ်ငင်းမလို့နော်အဲ့ဒါမကြည့်ရဲတော့ကောင်းတော့ပါလေဒါအိတ်ကဲအဲ့ဒီကလည်းစိတ်ဖြစ်တဲ့ကုန်ပါတာပဲဟုတ်တယ်သူမပါဘဲနဲ့အခုလိုလုပ်ငန်းခုတစ်ခုပြီးအောင်မလုပ်နဲ့ခုလိုလုပ်ငန်းတစ်ခုလည်းပြီးအောင်မလုပ်နဲ့ဘယ်လိုလုပ်ငန်းလဲပြီးခုလိုလုပ်ငန်းပြီးအောင်လုပ်နိုင်တာဟာဒီကိစ္စကတည်းကခေါ်တယ်သူသူ့ရဲ့ဆက်ဆောင်နော်နောက်ကဇီဝိတ္တိတွေတဲ့ဟောဇီဝိတ္တိတွေလို့ပြောလိုက်တဲ့အခါကျတော့အတက်လို့ထင်တာနော်မှန်လဲမှန်ပါတယ်ဒါကတော့ရုပ်အတက်မဟုတ်ဘူးအတက်ကနှမျိုးရှိတယ်လို့ပြောပြီးတော့ဒါကနံအတက်ရုပ်အတက်လည်းရှိတယ်ရုပ်မှလည်းပဲဒီရုပ်တရားတွေကိုမပြည့်စည်သူဖြစ်နေတဲ့အချိန်မှာဟိုသူဖြစ်တဲ့သူ interval လေးတခုပေါ့နော်အကုန်လုံးကတော့အများကြီးဒီနေရာမဟုတ်ဘူးသူဖြစ်တဲ့ interval လေးမှာမပြည့်စည်အောင်ဇီဝတွေတွေရုပ်ဇီဝတွေတွေကရုပ်တွေကိုထိန်းထားပေးတယ်နံဇီဝတွေတွေကလည်းပဲနံတွေကိုဥပတ်ချပေးအကြားတွေမှာဖြစ်သွားနံတခုကဖြစ်လို့ရှိရင်စိတ်ကဥပတ်ချပေးရှိတယ်ဟုတ်ဥပစာဖြစ်လာတယ်ခဏလေးဒီနေရတိဘင်းပြတ်သွားတယ်စိတ်ကအဲ့လိုသွားတယ်အဲ့ဒီခိုက်တံလေး moment လေးကိုမှာသူကမပြည့်စုံအောင်သူကထိန်းပြတာဒီ glow ကြီးခုလုံးကိုသူကထိန်းပြတယ်နော်အဲ့တော့ဒါကြောင့်ဒီမှာရေးထားတယ်နန္တရားဆိုတာစိတ်စီတွေနှစ်ပါးတဲ့ဖြစ်လာတဲ့စိတ်စီတွေတရားမသိအောင်ဒီဇီဝတွေနေမှာလုပ်ပြရတယ်ထိန်းပြတာနော်ဒါကြောင့်လို့ရဲ့ဇီဝတွေကနန္တရားတွေရဲ့အသက်ပဲဟာဒီဇီဝတွေကနော်ညဇီဝတွေမျိုးမဟုတ်ဘူးနန္တရားဇီဝတွေအဒီဒီတပ္ပစိတ္တသာနာစေတ္တခုနှစ်ပါးလုံးပါတယ်ဇီဝတွေတွေစေတသိက်နော်အဲဒီဇီဝတွေစေတသိက်ပါတဲ့ဟာဒီလေနန္တရားပဲနန္တရားတွေအသက်ပါပဲအကယ်၍အသက်မပါစိတ်စေတသိက်တို့အသေးကြီးဖြစ်နေပါဘူးဒီဒီကိစ္စအောင်မှာဆောင်းရနေတယ်မဟုတ်ပါဟုတ်တယ်ဟုတ်သူကလာထိမ့်သိမ့်ပေးဘူးဆိုကျန်တဲ့ပုံပေါ်ရတယ်သူတို့လည်းမင်းစားဘူးဘုံတော့အတတ်မရှိဘူးအဲ့ဒီမှဖြစ်ဘူးပေါ့နော်အဲ့လိုရတယ်အဲ့ဒီဇီဝတ္တဤဇီဝတ္တတွေကိုခေါ်တော့အတတ်ပါနေလို့စိတ်စီတွေတို့အခုတစ်ခုဟာဆက်ပြီးတော့မပြည့်စည်ရနေကံရှင်ရှိတယ်မြောက်ဦးဇင်းတို့ဘဝလေးတည်နေတာဦးဇင်းတို့ဘဝဆိုတာနှစ်တရားဆိုလူလောကမှာနှစ်တရားပေါ့နော်ထားပါတော့ဟိုးဇင်းတို့နတ်ပြည်ဆုံးခြင်းမလေးကိုသံနေနော်အဲ့တော့လျှောက်ဖို့ဒီစိတ်တွေကိုစေတွေတွေကိုတောက်လျှောက်ဖြစ်နေအောင်လို့သူကလည်းပြီးတော့ဟုတ်လားသူကမဖြစ်သေးတာတော့ဖြစ်အောင်မလုပ်ပြရမဟုတ်ဘူးဖြစ်ပြီးဖြစ်လာတဲ့တရားတွေကိုသူ interval လေးအောင်မပြည့်စည်အောင်သူကတောက်လျှောက်ပေးနေတယ်သူအဲ့တော့နန္ဒက်ရှိတယ်လို့ယုတ်တရားတွေမှာလည်းယုတ်တက်ရှိပါတယ်တခါရှင်းပြထားတယ်အဲ့ဒီယုတ်တက်နန္ဒက်ဇီဝိတ္တဇီဝိတ္တနှစ်ပါးကိုပဲအတ္တဝါလို့ရဲ့အသက်လို့လောကမှာသုံးသုံးနေတာနော်အဲ့တော့အသက်ပြောတာနှမျိုးတည်အောင်လေရုပ်စီရတာအဲ့ဒီရုပ်စီရနှမျိုးကနှမျိုးအပြင်နဲ့တ attva တို့အတွင်းမှာအသက်ကောင်ဝိညာဉ်ကောင်လိပ်ပြာကောင်အတ္တကောင်ဆိုတာတော့မရှိဘူးဒါပဲရှိနော်ရုပ်စီရနဲ့နာမ်စီရတာကခုတော့ရှိပါတယ်တဲ့ဒါမဲ့လူတွေထင်ထားတဲ့အသက်ကောင်လိပ်ပြာကောင်ဟိုလာကြောင်းလို့ဟိုလာလိပ်ပြာချုပ်ပေးရတယ်လိပ်ပြာခေါ်ပေးရတယ်လို့ပြောလို့ကြားတယ်ဒါကအယူဆဖြစ်ပါလားဟုတ်တကယ်ရှိတာရုပ်ဇီဝိတ္တနဲ့ဉာဏ်ဇီဝိတ္တပဲရှိတာနော်ဉာဏ်ဇီဝိတ္တပါရှိတာဒါတချို့ကတော့လောက်တယ်ဒီမကောင်းဘူးဆိုလည်းရှိရှိသေးလက်သေးလေးဖြတ်သမီးလေးတွေဖြတ်ဒီရှုပ်ရေမြော့ဟုတ်လားမလုံးဘူးလားမလုံးပါဘူးမလုံးနဲ့ဟုတ်လားဘာမှတည်းရဘူးမကြေရချင်းအေးဟာမလုံးဘူးကျေရရှိတဲ့ဒီရုပ်ဇီဝိတ္တနာဝေဇီဝိတ္တမရှိရင်ဘဝဆိုရင်အမှန်တော့ဘယ်လောက်ချေချေဟုတ်ပြီးမှနေရတာပဲနော်နောက်ဥပမာ1ဟောဥပမာဆိုတာနှမျိုးပေးတာနံပါတ်1ဥပမာပါလဲဆိုရေတဲ့ဥပမာပေးရေရတဲ့ကြာပင်ရှိတဲ့အခါမှာကြာကိုစင်းလန်းအောင်ဆောင်းဆောင်တယ်ရေကြီးတက်တက်ကြာမရှိဘူးဆိုရင်ဒီရေကကြာကိုဆောင်းဆောင်နိုင်မှာရေကြီးကြာမှမရှိတာနော်ဟဲ့ကြောင်မရှိအောင်စောင့်ရှောက်နိုင်တယ်ကဲလို့တဲ့စိတ်စေတီတရားတွေထင်ရှားရှိတဲ့အခိုက်ကလေးကိုစောင့်ရှောက်တဲ့သဘောကိုဇီဝိတ္တတွေခေါ်ရဲ့တေသနာလေအောင်ခါနော်ဒိဗ္ဗရာကလည်းလေးနဲ့တေသနာလေအောင်ပါချုပ်သွားချုပ်မသွားအောင်ပြတ်မသွားအောင်ချုပ်တယ်ဆိုပြတ်သွားဆိုတော့
ချုပ်မသွားအောင်လို့အဲ့ဒီဇီဝတင်မတတ်နိုင်သူဖြစ်နေတဲ့ခိုက်ကြလေးမှာတော့အင်တာဘက်ပြင်းမှာတော့မပြည့်စည်းဘူးထိုင်ရသူကဆောက်ရှောက်ပြီးတယ်ဒါပေမဲ့လုံးဝမပြည့်စည်းအောင်လုပ်တာတော့ဆိုလို့ရနော်ချုပ်မသွားအောင်နော်မဆောက်ရှောက်နိုင်ဘူးတဲ့ဟုတ်တာပါလေလို့ဒါဆောက်ရှောက်နိုင်တယ်ဘာသေရောဘယ်လိုမသေရောပါမနေဖြစ်နေမောအနိစ္စဘယ်မှန်တော့ပါတော့ဟုတ်လားဒါလည်းနားနောက်တစ်ခုဒါဆိုရင်ကတိကတ္တမီးရဲ့ဆိုတာရှိသေးတယ်တော့နောက်ဥပမာပြရအောင်နော်ဒါဆိုရင်ဇီဝတွေနေရာတခြားတရားတွေစိတ်နဲ့ဒီတခြားတရားစီတွေတရားတွေဆောက်ရှောက်နေရဆိုသူ့ဘယ်လိုဆောက်ရှောက်လဲဒီလိုဒုက္ခတွေရှိသေးတယ်အဲ့အဲ့ဒီကတိပါတော့ခါမေးလို့မရအောင်ဒီမှာထည့်ပေးတာနံပါတ်1ကဘုမာလေသမောင်းဘုမာဟုတ်လားလေသမောင်းဘုမာဆိုတာဇီဝတ္ထဉ်တွေကိုတော့ဇီဝတ္ထဉ်တွေကဆောင်ချက်လေသမောင်းဘုမာဆိုတာသိရလေကဥပကံခုကျင်တယ်ဘုမာကရုကရုဘူးတဲ့အပြုံးနော်ဘူးသွားတယ်ဥပကံနော်ဒီဒီဒီလေကလူအဲ့လူကိုလည်းဆောင်သွားတာပေါ့နော်ဆောင်သွားတယ်ဆိုတော့အဲ့ဒီခုနပြောတဲ့လေသမားကိုလည်းပဲခုနကလိုဖလော်တဲ့လူနဲ့လေရမဆောင်သွားဘူးဆောင်သွားပါတယ်အဲ့ဒါတော့ပေါ်ရဲ့ဇီးတွေเนี่ยကိုယ့်ဘက်ကိုယ်ပြန်ဆောင်ပြောင်းတခြားလူကိုယ့်ဘက်ကိုယ်ပြန်အဲ့ဒါကြီးဒါနားလည်းเนาะဒါဇီးတွေနဲ့ရုပ်ဇီးတွေနဲ့မဟုတ်ဘူးနာဇီးတွေเนาะနံတရားတွေဆောင်ပြောင်းတာနောက်နံပါတ်9တဲ့ပြီးပါပြီเนาะမနတိကာเนาะမနတိကာရလည်းပဲတဲ့အာယုန်၌နှလုံးသွင်းခြင်းတော့ကမနတိကာရနှလုံးသွင်းဆိုတော့ဟုတ်လားဘာလဲလို့ထင်အောင်နှလုံးဆိုတာစိတ်နှလုံးကိုပြောစိတ်ကိုနှလုံးလို့သုံးတယ်ခါခါကြလို့သင်တော့အဲ့လိုစိတ်နှလုံးလို့သုံးတယ်လေဒီလိုကွာစိတ်နှလုံးကအမှန်တန်သိမ့်မှုရတယ်မသုံးလားသုံးတယ်ခါခါကြနှလုံးကတကယ်တော့စိတ်မဟုတ်ဘူးနော်ဒါမှမဟုတ်သင်တော့ကတခါကြတော့ဒီစကလုံးသုံးတာအဲ့လိုတခါပြောဥပါတယ်ဦးစင်နေသေးသူကသုံးနေကြသမင်းချက်ကျန်ရည်နော်။အမင်းချက်ပါချက်ဆရာတော့။ဟုတ်။ဘာလဲလို့တော့။တကယ်ချက်လားစံဝဲချက်လား။ဒီလိုပဲခုတော့စိတ်ကနှလုံးတော့မဟုတ်ဘူး။ဒါတခါကျစိတ်နှလုံးလို့တော့တယ်။ဘာလို့လဲဆိုတော့စိတ်နှလုံးနဲ့ဟာဆက်ဆက်တယ်။စံနဲ့ထမင်းနဲ့ဟာစံရှိတယ်လို့ပြော။အဲ့တော့ဒါလောကတင်စားပြောရခေါ်တာပေါ့နော်။တင်စားပြောတယ်နော်။လင်္ကာတော့ပေါ့နဲ့။လောကဒီလိုတော့တာဒီမှာလည်းလို့တော့နော်။အဲ့တော့စိတ်ကိုနှလုံးလို့ခေါ်တာ။အဲ့အဲ့ဆိုင်နှလုံးမှာအာယုန်တစ်ခုခုရောက်အောင်ပွင့်ပေးတာနှလုံးသွင်းတာဟာတဲ့နော်အာယုန်ရောက်လာအောင်စိတ်ထဲကအာယုန်ရောက်လာအောင်သူကသွင်းပေးတယ်ဒါကြောင့်မို့ခုနပြောတော့နော်ဒီအာဒီစိတ်ကတခြားမှာလွင့်နေတယ်ဆိုလို့ရှိရင်ကိုယ်ရှိမှလူဘလောက်လောက်ဖြတ်သွားဖြတ်သွားမမြင်ဘူးတခြားအတွေ့အခုကတခြားဝင်နေတယ်ဆိုရင်ကိုယ်ရှိမှလူဘလောက်ဖြတ်သွားသိဘူးဟာအဲ့ဒါကနှလုံးပွင့်မှုမရှိဘူးသူပြောနော်ဒါအဲ့ဒီဒီမနန္တိကာလကအဲ့ဒီအာယုန်ထဲမှာအဲ့ဒီစိတ်နဲ့စေတီကိုတွေးမပေးနဲ့တခြားရောက်တယ်ဟဲ့ဒါကိုပြောရနော်အဲ့တော့မှန်ပါတဲ့မနန္တိကာလကစိတ်ထဲမှာအာယုန်ဝင်လာအောင်ဆွဲဆောင်သွင်းသွင်းနိုင်တာတော့မဟုတ်ဘူးနော်ငြုံသွင်းပေးတယ်ရောက်အောင်သွင်းပေးတယ်ဆိုတော့တို့ကြရှုပ်ကုန်မှာဆိုလို့ထပ်ပြီးရှင်းပြရတယ်အာယုန်ဝင်လာအောင်တော့သူကဆွဲဆောင်သွင်းသွင်းပေးတာမဟုတ်ဘူးဒါမဲ့လို့အဲ့ဒီမနန္တိကာလရဲ့အစွမ်းကြောင့်တဲ့ဒီစိတ်စေတီတွေဒီအာယုတစ်ခုကိုရတယ်ဟုတ်နော်အဲ့ဒါကိုပဲဒီမနတိကာရအာယုရအောင်ဆောင်ယူသွင်းပေးတကယ်လို့တင်စားပြီးပြောရတာခုနခမင်းချက်တယ်ဆိုတာမျိုးနော်တင်စားပြခမင်းတော့ချက်ခမင်းချက်တယ်ဘာလို့ဘယ်လိုနော်အဲ့ညာဒါကြောင့်ဟိုပါဠိမှာဒီမနတိကာရဆိုတာလည်းပါဠိစကားလုံးဆိုခွဲပြတာမနတိဆိုတာစိတ်နော်မနနော်စိတ်ပဲနော်မနတိစိတ်၌ကာလပြုခြင်းစိတ်၌ပြုခြင်းဆိုတာစိတ်ကိုအာယုန်ထဲရောက်အောင်လုပ်ပေးတာပြောတာပါနော်ဒီစာတော့ဖတ်အောင်နော်ညာကြီးညီကြီးရယ်အာယုန်ဆိုတာပါလေစိတ်ကိုအာယုန်အာယုန်ဆိုတာခုနကမြင်စရာတွေကြားစရာတွေနားစရာတွေစားစရာတွေထိစရာတွေကြံတွေးစရာတွေအများကြီးပေါ့ဒီဖက်နေဒီစိတ်မဟုတ်စိတ်လည်းပါစိတ်ကိုယ်တိုင်ဒီအာယုံဖြစ်နေပုံမှာကနာတဲ့အပေါ်လောဘဖြစ်နေလောဘစိတ်ကလေးကိုနောက်ကလိုက်ပြီးရွှေပါတရားထုတ်တဲ့အခါကျဟုတ်တွေးတယ်တွေးတဲ့စိတ်ကလေးကိုလိုက်ပြီးတော့နောက်ကလည်းရွှေပါတယ်စိတ်အဲ့ဒါတွေးတဲ့အတွေးစိတ်ဒီအာယုံ
နောက်ကနေပြီးအဲ့ဒီစိတ်ကလေးအဲ့ဒီတွေးရတယ်လိုက်လိုက်တွေးတယ်တွေးတယ်တွေးတယ်လို့လိုက်ရှုမှတ်နေတဲ့စိတ်ဒီစိတ်ဆိုတာရှုမှတ်တဲ့စိတ်ကိုကအာယုံစိတ်စိတ်ကိုပဲစိတ်ကပြန်ပြီးရှုမှတ်တော့ဘောပါအာယုံအာယုံဒီအားလုံးပါစိတ်တို့စိတ်တွေစိတ်တွေရောရုပ်တွေရောကိုပါအာယုံမဖြစ်နိုင်တဲ့တရားမရှိတာတော့သဗ္ဗေဓမ္မာမနောဝိညာဏဓာပြီးတော့တန်တန်မျိုးတကနေသဓမ္မာနာအာရမဏပစ္စေနပစ္စယောဟောအထာပါလေမိတမ်းရုပ်နေရမလားသဗ္ဗေဓမ္မာဒါဆိုတော့အာယုံမဖြစ်နိုင်တဲ့တရားမရှိဘူးလေသဗ္ဗေဓမ္မာဓမ္မတရားသဘောမှန်တယ်အာလုံးဒီအာယုံဖြစ်နေအာယုံဖြစ်ဒါကိုပြောနေသဗ္ဗေဓမ္မာအာယုံဖြစ်နေတာကိုသိတာကစိတ်အာယုံဖြစ်နေတာလေစိတ်ပဲအာယုံဆိုတာကတော့အာယုံကခုနမျိုးမျိုးရှိတယ်ဘူးမြင်ရတာအာယုံလေးကိုသိတယ်မြင်သိစိတ်မြင်ရအောင်လို့မြင်ရအောင်လေးအဆင်းရလို့ပါရောဒီပါရင်မှရုပ်အာယုံမတကိုင်းဒီခါကတော့မြင်ရမရှိဘူးဆိုတော့ရှင်းတော့မြင်ထားခဲ့ရလေးကိုစိတ်ထဲမှာပေါ်လာလို့ရှုမှတ်တာကြတော့အဲ့ဒါကြတော့အဲ့လိုပေါ့ပေါ်လာတဲ့အတွေးစိတ်ကစိတ်ပဲအဲ့ဒါနဲ့စိတ်ပဲအဲ့ဒါကိုတော့လိုက်ရှုစိတ်နဲ့ပြန်ရှုစိတ်ကြောနော်နောက်ကစိတ်ကရှုတဲ့စိတ်ကတော့သီလဟိုကသမာဓိလိုပညာလိုပါတာ哦ဟိုကပေါ်တဲ့အာယုံစိတ်ကလည်းအဲ့လိုမျိုးရှိဘူးဟိုအဲ့လိုတော့မဟုတ်ဘူးဟုတ်ပါလားတောင်းတယ်ဟုတ်ပါလားအဲ့ဒါတရားဟိုကျန်ဟိုအကျန်တွေးရတယ်တွေးရတွေးတယ်လို့ရှုမှတ်ပါလို့တရားရှုမှတ်ဟုတ်ပါတယ်ရှုပါလေလောဘစိတ်ဖြစ်တယ်လောဘစိတ်ဖြစ်တယ်လို့သိပါလောဘစိတ်ကနာတရားအဲ့ဒါကိုနောက်ကသိအောင်လုပ်ရမယ်ဒေါသစိတ်ဖြစ်နေတဲ့မှာမှာဒေါသစိတ်ဖြစ်နေဒေါသစိတ်ဖြစ်တယ်လို့သိအောင်လုပ်အဲဒါအာယုကနန္တရားရှုမှတ်တဲ့စိတ်ကလည်းနန္တရားနံဝနံတော့ပြန်မှတ်နော်ဒါအာယုဖြစ်နေတယ်အာယုမဖြစ်နေတဲ့တရားလောကမှာမရှိဘူးဆက်၄ပစ္စည်းမှာအဲ့ဒီအခြေဆုံးပဲဘာလို့ကိုးပါအာယုကိုးပါနိဗ္ဗာန်စိတ်သိမ့်မွေးတဲ့နိဗ္ဗာန်ဆိုတဲ့အာယုပါအာယုန်ကြီးလွတ်နေဆိုအဲ့လိုပေါ့အာယုန်လွတ်နေဆိုတာကဒီဧကကရာမရှိတာအာယုန်လွတ်နေအာယုန်တော့မလွတ်ဘူးစိတ်ကဝင်ရောက်ဒီရောက်အေးစိတ်ကအဲ့လိုမတက်ဒီတစ်ခုထဲမှာမနေရမနေဘဲစိတ်ကဝင်ရောက်ဒီရောက်ဖြစ်တာပေါ့အာယုန်လွတ်နေလောကသုံးတော့နော်အာယုန်ကတကယ်လွတ်လွတ်မှာအာစိတ်ကလိုက်ယူတယ်လိုက်ယူတော့ခုတစ်ခုမဆုံးနိုင်အောင်လိုက်ယူနေအဲ့တော့ဒီမှာဥပမာလေးကြည့်လိုက်အောင်နော်ဥပမာကဘာပြတာလဲကထာလေးနဲ့တူတယ်တဲ့ဟာဒီမှာဒီခါလာဆိုတဲ့စေတေကလေးကထာလေးဆိုတာကထာလေးဟာတဲ့အာဇဏီမြင်းနေမထားတော့ဘာမြင်းမှရှိရောစာရအာဇဏီမြင်းပါအာဇဏီမြင်းတွေကိုလိုရစကန်ကိုဖြောင်းတန်းအောင်သွားစီတကယ်ဆိုမနတိခါရာလည်းပဲရှင်မတရားတွေအာယုံကိုဖြောင်းမှတ်တက်တက်သွားအောင်နော်ဖြောင်းပြီးနော်ဖြောင်းပြီးတာလည်းတူတယ်ဟုတ်ကဲ့ဒီသားလေးကမြင်းမောင်းကမြင်းရထားမောင်းတဲ့လူလိုပေါ့ဗျာဟုတ်ဒီမြင်းနေလိုရသွားအောင်ဆိုစကြူးခိုင်ထားတာဟုတ်ဟုတ်မခိုင်တော့သူသွားရင်တော့မဟုတ်ဘူးနော်ဒီလိုပေါ့ဒီတဘောကဘာလဲတွေ့လဲမနတိကလည်းဆိုင်တဲ့ရှင်ဘက်စိတ်စီစီတရားလေအဲ့ဒီအာယုံကိုသူရောက်ရောက်သွားအောင်လို့သူအာယုံပြီးတော့မှဘာလုပ်ပြရလဲဖြောင်းတန်းအောင်လုပ်ပြရရောက်လုပ်ပြရဒါပဲနှလုံးသွင်းတယ်မနတိကလို့ပြောတယ်အဲ့တော့ယောနိတော်မနတိကာအေးအလာမဲလာမဲလာမဲရှိသေးပါဘူးသိရဲ့သိတော့တော့ဝေးတော်ရမှာပြေကိုရတော့အဲ့မနတိကာရာဦးဇင်းက3မျိုးရှိတယ်နော်3မျိုးဆိုရှင်းရရင်တော့နည်းနည်းလေးတော့ရှင်းနေစုတ်သွားမှာလေဒါနံပါတ်1ကပါမနတိကာရာ3မျိုးနံပါတ်1ကဦးဇင်းတို့ကဝီထိသတိကပါဠိလိုပေါ့နော်မနတိခါရဝီထိဆိုတာကဦးဇင်းတို့ကစိတ်အစဉ်တန်းကိုပြောတာစိတ်တွေကဖြစ်တဲ့အခါကျတော့သူကအစဉ်တန်းဖြစ်တယ်ဟိုးမှာတော့ဦးဇင်းရှင်းပြရပါတယ်စိတ်ပိုင်းမှာတော့ကဒီမြင်ပြီးရဲ့စိတ်ကလေးဖြစ်တဲ့အခါကျတော့ဟုတ်လားဘဝင်းစင်ခြင်းမြင်ပြီးလေထို့ပြင်လက်ခံတော်ဟုတ်လားစုံစမ်းဆုံးဖြတ်သောစိတ်တနရတရာယုံမြင်သိတဲ့စိတ်ကလေးချင်းအဲ့ဒါစိတ်အစဉ်တန်းလေးတွေအဲ့ဒါဘဝင်းစိတ်ဖြစ်တယ်ငွေစိတ်ဖြစ်ပြီးမှသင်ခြင်းတဲ့စိတ်သစ္စာတရားဝန်းဖြစ်တယ်
ဝင်ဆင်းခြင်းပြီးတော့မြင်သိတဲ့စိတ်စက္ကူဝိညာဉ်ဖြစ်တယ်မြင်ပြီးလေခုတ်ပြင်လက်ခံတော့ပြီးတော့မှလက်ခံတဲ့စိတ်တံပိဆိုင်ဖြစ်တယ်ပြီးတော့မှစုံစမ်းတဲ့ဟာအဲ့လိုမျိုးပေါ့နော်အစဉ်တန်းဖြစ်ပါအဲ့ဒါအဲ့ဒီအစဉ်တန်းကိုကျွန်တော်ကခေါ်လဲဝိချိလို့ခေါ်စိတ်ရဲ့အစဉ်တန်းအဲ့ဒီဝိချိရဲ့မှာသူကနှလုံးသွင်းတဲ့သဘောလေးခုနပြောရဲပြန်စတာကဝေဆန်းတယ်ဝေဆင်းခြင်းဟုတ်လားညင်ပြီးလင်းစောင့်ဖို့လေးလေအဲ့ဒါမှဆင်းခြင်းနဲ့အဝေဆန်းဆင်းခြင်းနဲ့စိတ်ပေါ့နော်အဲ့ဆင်းခြင်းနဲ့စိတ်ကိုဒီဝိချိပฏิပဒါမနတိကာရလို့ခေါ်တယ်ဒီမနတိကာရမဟုတ်ဘူးဒါတစ်မျိုးသူကဒီပြဿနာကဝဇန်ကြောင်းပဲဒီဆိုင်ရဆိုင်ရမြင်စရာအာယုံကြားစရာအာယုံနံစရာအာယုံစားစရာအာယုံထိတိစရာအာယုံမျိုးရပါတယ်အဲဒီပြဿနာကဝဇန်ကြောင်းဒါဝူရှိမှာမှာဟိုကျွန်တော်နားလည်မှာဝူရှိတိုင်းဒါစိတ်ပိုင်းမှာတော့ဥစဉ်နည်းနည်းလေးတော့ရှင်းပြပဲနော်အားဒီစိတ်ကိုပြောတော့ကနည်းနည်းလေးရှင်းပြခဲ့တယ်အားဒီစိတ်ရှင်းပြအောင်စိတ်ရှင်းပြကိုယ်ရဲ့စဉ်းမြင်မြင်ပြီးရင်ထုတ်ပြလက်ခံတော့သုံးသန်းစိတ်ပြဲသောနတ္တနှစ်ရတရားယုံလို့ဒါမှမဟုတ်ဆုံးလို့လေးအဲ့မှာပါဠိလိုပြောတယ်ပြောပြတယ်အဲ့ဒါပြန်နားထောင်ကြည့်ပါဦးအဲ့မှာခွေလေးတွေဝင်ပေးလိုက်မှာခွေဒီမှာခွေပေးလိုက်မှာနော်ပြီးခဲ့တဲ့ဒီလက်ချက်အဲ့ဒီဒါစိတ်အစဉ်တန်းကြီးကိုသူကအာယုံကိုရအောင်သူကယူပေးရဆင်ញင်ပေးရဒီပြင်ဆတ်တော်ဝေဆန်းစိတ်ပြီးအဲ့ဒီဝီချီတစ်ခုလုံးရဲ့မနတိကာရပဲဆိုလိုတာဟုတ်လားဒီဝီချီစိတ်အစဉ်အတိုင်းတစ်ခုလုံးရဲ့မနတိကာရဒီပြင်ဆတ်တော်ဝေဆန်းသူကြောင့်မလို့ဒီအာယုံကိုတဏှစိတ်ကြီးရယူသွားတယ်နော်ပြီးတော့နံပါတ်2ကဘာလဲဆိုရင်ဇဝနာဟာဇဝနာပฏิပဒါမနတိကာရဇောနာဆိုတာကဥစဉ်ဇောစိတ်ကိုပြောတာခုနစုံစမ်းစိတ်သက်စင်စုံစမ်းဆုံးဖြတ်ဇောစိတ်သက်ဇောစိတ်သက်ဆိုဇောစိတ်ခုနှစ်ခြင်းဖြစ်တယ်လေကုသိုလ်ဝေပြီအကုသိုလ်ဝေပြီလုပ်တဲ့အခါကျတော့ဦးဇင်းတို့ကဒီဇောခုနှစ်ခြင်းဇောတယ်ကုသိုလ်ဇောကုသိုလ်ဇောပြီးတော့စက်တိုင်းခုနှစ်ခါဖြစ်အကုသိုလ်လို့လည်းအကုသိုလ်ဇောပြီးပဲစိတ်ကခုနှစ်ခြင်းခုနှစ်ခါဖြစ်တယ်စိတ်အစဉ်တန်းနဲ့ဆိုကြည့်တကယ်တမ်းကိုကမသိဘူးတကယ်ဖြစ်သွားကိုယ်စိတ်တမ်းမှာအစဉ်တန်းအလိုရှင်နဲ့ဟုံနဲ့ဖြစ်တာကိုဇဝနာခေါ်ဥဇဝနာရှင်ဟုံပါဥရှင်ဟုတ်ရှင်ဒီမိုမန့်တမ်းပေါ့ဒီမိုမန့်တမ်းပေါ့အဲ့အရှင်ကြာပါဠိလိုဇဝနာဗမာလိုကဇောလိုဆိုတော့ပြန်လိုက်ဒါဗမာလိုတော့ဇောဇောဒါကဇောဆောတယ်လို့ပြောကြအောင်ပြောတယ်နော်ဇောဆောတယ်ပြောတယ်တော့အကုသိုလ်ဇောဆောနိုင်တယ်ဆောပါနဲ့အကုသိုလ်ဇောဆောနိုင်တယ်နှစ်မျိုးရှိတယ်နော်ကရိယာဇောလည်းဆောနိုင်တယ်ထားပါကရိယာဇောကပုထုဇဉ်ကိုစာရင်းရဖရာယန္တာအခုပုထုဇဉ်နေဆိုတော့နှစ်မျိုးဇောရှိတယ်ကုသိုလ်ဇောလဲဆိုရင်တော့အကုသိုလ်ဇောအဲ့ဒီကုသိုလ်အကုသိုလ်ဇောဆိုလို့ဆိုတာအဲ့ဒီဇောဒီရှေ့ကစိတ်ပဲဘာလဲဆိုလို့ရှိရင်ဆံဘိုလ်လေးမှာရှိရဲ့ဘဝင်စင်ကြီးမြင်ပြီးလင်းထုတ်ပြင်းလက်ခံတုံစုံစမ်းဆုံးဖြတ်ဇောစိတ်တာဆုံးဖြတ်တာဖြစ်ရမလားဟုတ်လားဆုံးဖြတ်တဲ့စိတ်ဆုံးဖြတ်တဲ့စိတ်ကဝုထောစိတ်လို့ခေါ်တယ်ဝုထောစိတ်ကတကယ်စိတ်ထဲမှာပြောရင်အာယိစိတ်ထဲကအာယိကရိယာသုံးပါးတဲ့ဟာမနှောတော်တာဘုရား။အဲတော့စိတ်ပိုင်းကကြီးနေရမယ်။ဒါမျိုးဒါလေးပြန်ပါလား။နှောတော်တာဘုရား။ဆုံးဖြတ်တဲ့စိတ်နော်။ဘုံထောလို့ခေါ်တဲ့သူနာမယောဒီနာမှာဆုံးဖြတ်တယ်ဆိုတော့ဘုံထောလို့ခေါ်တယ်သို့တော်လည်းပဲတကယ်နာမယ်အရင်ကတော့နှောတော်တာဘုရား။အဲဒါဇောဖြစ်မှာတွားပြီးတတ်ပြီးဖြစ်တာသူကဒီသောသောဝယ်သူဆုံးဖြတ်ချက်ကြောင့်ဆောတာသူဆုံးဖြတ်ချက်မှန်လေကုသိုလ်သောဆောင်းသူပြောဆုံးဖြတ်ချက်မမှန်ဘူးဆိုရင်အကုသိုလ်သောဟောလို့ဆောတာဒါမှမဟုတ်သူ့ကိုဇောနာပฏิပဒါမနတိကာဇောဖြစ်ဖို့ရတဲ့နှလုံးသွင်းမယ်ကောင်းတဲ့ဇောဖြစ်ဖို့ကောင်းတဲ့နှလုံးသွင်းသူလုပ်ပေးတယ်မကောင်းတဲ့ဇောဖြစ်ဖို့မကောင်းတဲ့နှလုံးသွင်းဆုံးဖြတ်ပေး
သူ့ဘောဇောမဖြစ်ခင်ဘဝနာဟုတ်ကဲ့စိတ်စိတ်အတိုင်းကြည့်မယ်ဆိုရင်ဒီဇောစိတ်မဖြစ်ခင်ဇောစိတ်ဆိုတာကုသိုလ်ဇောအကုသိုလ်ဇောကကုသိုလ်စိတ်အကုသိုလ်စိတ်ပေါ့အဲ့မဖြစ်ခင်မှာဒီစိတ်ကဖြစ်တာဒီမနောဒရဝဇန်လို့ခေါ်တယ်ဝေထောလို့လည်းခေါ်တယ်ဆုံးဖြတ်တဲ့ကိစ္စကိုလုတ်တဲ့စိတ်စိတ်တရားလည်းသူ့လုံမှန်းလို့လုပ်နေတယ်လေစေသိသိလို့ပဲသူလည်းစိတ်တရားသူ့လုံမှန်းနေတယ်ဆိုတော့ဒီမနောဒရဝဇန်ကဆုံးဖြတ်တဲ့စိတ်ကိုလုတ်တယ်နော်အဲ့ဒါအဲဒီကဇောတွေကိုသူခုနပြောတဲ့အကောင်းအဆိုးကိုသူကနေပြီးတော့လုပ်ပြရဖြစ်တဲ့ကြောင့်ကိုသဝနာပฏิပဒါမနတိကာရလို့ခေါ်တာအဲ့ဒါလည်းပဲဒီမနတိကာရမဟုတ်နောက်ဆုံးကြောင့်နံပါတ်3ကမှဒီမနတိကာရလာအဲ့တော့ဒီမနတိကာရကိုပဲယောနိတော့မနတိကာရအာယောနိတော့မနတိကာရခေါ်တာအဲ့မနောရဝဇန်ကယောနိတော်မနတိကာရဆိုရင်ကုသိုလ်ဇောခေါ်တယ်။အဲ့မနောရဝဇန်အာယောနိတော်မနတိကာရဆိုရင်မကောင်းတဲ့နှလုံးသွင်းဆိုရင်အောက်သူဇောခေါ်တယ်။ဟုတ်ယောနိတော်မနတိကာရဆိုဒီမှာပြောတာဒီနံပါတ်1ကိုပြောတာ။ဒါမဟုတ်ဘူး။ဒီမနတိကာရမဟုတ်ဘူး။ဒါကိုပြောရင်နော်။ဇောစောတဲ့အချိန်မှာကုသိုလ်ဇောအောက်ဇောဇောကိုဘယ်လိုစောလဲဆိုတော့အဓိကအဓိကကအဲ့ဒီမနောရဝဇန်ရဲ့ဆုံးဖြတ်ချက်ကောင်းတာဆုံးဖြတ်ရင်ယောနိတော့မနတိကာရခေါ်တာနှလုံးသွင်းမှန်တယ်ပေါ့နှလုံးသွင်းမှန်ရင်ကုသိုလ်ဇောဆိုအဲနှလုံးသွင်းမှမှန်ရင်အာယောနိတော့မနတိကာရလို့ခေါ်တဲ့ဒါပါဠိလိုပေါ့နော်ရေးရမှာဖြစ်ရေးပြရမှာဆိုတော့ရကောင်းတဲ့ယောနိကျောင်းကုသိုလ်အောက်တူဖြစ်တဲ့သူအနည်းကဆုံးသူအကြောင်းရင်းအဲ့အဲ့ဒါဒီမနတိကာရမဟုတ်ဒီစေတိမနတိကာရမဟုတ်အဲ့ဆာဇောဖြစ်စေတဲ့ဇောရှိရကဖြစ်သွားတယ်မနောရောဇံကျောင်းလည်းနော်အဲ့နောက်ဆုံးကမှဘုဇင်းတို့ကဘာခေါ်လဲနံပါတ်3ကိုဟောဒီဒီမနတိကာရကြတော့အာရမဏသူကအာယုန်မျိုးယူတာဟုတ်အာရမဏပฏิပဒါမနတိကာရအဲ့ဒါမှဒီနံပါတ်ဒီမနတိကာရခေါ်တယ်။ဒါတော့အာယုံဘယ်အာယုံမှပြည့်နေရကြားစရာဒီဘယ်အာယုံမှပြည့်နေမြင်လို့ရလည်းပဲအကြောင်းလေးချက်ထားမှဒီမနတိကာရပါတယ်။နော်။ကြားတဲ့အာယုံလည်းဒီလိုပဲ။အတန်ကိုကြားဖို့ဆိုတာလည်းပဲဘာလို့လဲနားရှိရမယ်အတန်ရှိရမယ်။နားဆိုတာသောတာပတ္တာပေါ့နော်။ပြီးရခါကြရလို့ရှိရင်ဒီနားကလည်းဒီအာဂါဒအခင်းလေးပါပါလို့ရှိရမယ်ပြိန်လို့မရလုံးပြတဲ့တော့တန်တော်ဟုတ်လားဒီရနေတဲ့တန်တော်လေးအဲလိုရှိရမယ်ပြီးလို့ရှိရင်ဒီမနေ့ဒီကားရှိရမယ်မနေ့ဒီကားအကုန်ပါပါနော်ဉာဏ်ဉာဏ်နဲ့စကုန်လုံးနှောင်းဒီလေနှောင်းမှာအနံ့နဲ့နှောင်းနဲ့ရှိအောင်လုပ်ပြီးဘူးဘာရှိရမလဲလေဝါရောရှိရမယ်ဒီဒီအနံ့ကိုဆောင်ပေးတဲ့ဝါရောမျိုးပဲတော့နေရမရဘူးအဲ့ဝါရောရှိအောင်ပြောဝါရောမကောင်းဒီမနေ့ဒီကားပါဟုတ်ကဲ့ဆံမေဒီကားလည်းပါဟုတ်ကဲ့အဲ့အာယုန်တိုင်းမှာသူကအခြေခံဖြစ်တယ်နော်သူရဲ့အတန်ရှင်နှလုံးသွင်းမှုရှိရင်ဒီအာယုန်မကြဘူးဒါမလို့အာရမဏပฏิပဒပฏิပဒကအခြေခံတော့အာယုန်အတွက်အခြေခံလိုအပ်တဲ့နှလုံးသွင်းမှုလည်းဒီကားနှလုံးသွင်းမှုအာယုန်ဒီမှာအခြေခံဖြစ်တဲ့နှလုံးသွင်းမှုဟုတ်အာယုန်နဲ့ဆက်စပ်ပြီးတော့အခြေခံတော့သဝနာပฏิပဒါကြတော့ဇောရီနဲ့ဆက်ဆက်ပြီးတော့သူအခြေခံကြတယ်။ဝီထိပฏิပဒါမနတိကာရကြတော့စိတ်အစဉ်အတန်းမှာကြတော့သူကဆက်ဆက်ပြီးအခြေခံကြနော်။အဲ့ဒါဟုတ်။နားလည်နော်။မသိပါဘူးနည်း။နည်းငွေနေလို့နားမှလည်းလား။နာတော့ခါနေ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 တော့ပါဖြစ်တယ်ဒီဘောင်းဆိုဒီအပိုင်းနေရမရောက်သေးဘူးဟောမရောက်သေးဘူးဒါတော့မရောက်လားမဟုတ်ဘူးဒီဘိုင်းနေရမရောက်သေးဘူးဆိုတော့အပိုင်းနေရတော့နည်းနည်းကြာနေကြာအောင်လို့သူကအများကြီးအဝေးရသူကလာအောင်မှာ
ဟမ်ပါဠိအခေါ်ကိုလေးမှာဩပါဠိခေါ်မှာပြောကျွန်တော်အကုန်လုံးကိုကြည့်ရအောင်ပါဠိခေါ်တာဖြစ်ပါတယ်ဟုတ်ပါဘူးဒါပါဠိရပါဠိရတစ်ခုကိုဆိုတာခက်တာပါဒါမဲ့လို့ပါဠိသင်တဲ့အတွက်ကြောင့်မြတ်စွာဘုရားနဲ့တွေ့ရတဲ့အခါမြတ်စွာဘုရားခေါ်တဲ့တစ်လုံးတစ်ပါးကနားထောင်ပြီးတော့ယန္နာမဲချင်းနေတယ်အရိယာချင်းနေတယ်ပါဠိသင်တာပို့ပါလိမ့်မယ်ပါဘုရားပါဠိရအချိန်တိုင်းအခါတိုင်းပါဠိဘာသာစကားကိုသင်ချလို့မရဘူး။အကြောင်းပါ။မြတ်စွာဘုရားဖွင့်ထုံးပေါ်တဲ့သာနာမြတ်စွာဘုရားတို့ကဲသုံးတာ။ဒါကဘာဥလူတွေလည်းသုံးတယ်လို့ပြော။ကိုကကဘာဥလူသားအောင်မဟုတ်။ကဘာစဒီတော့လူသားတွေကဒီစကားပဲသုံးလို့ပြောတယ်။ကိုတော့ကိုကဖျားနဲ့တွေ့ပါဦးစမှာနိုင်ငံရတာ။ချိန်တိုင်းခါတိုင်းကြာမှာမရှိဘူးဒီဘာသာစကား။ရှိကြတယ်။ဟေး။ဟုတ်ကျန်နေစရာပါတာကလည်းမရှိဘူး။ဒါတော့ကြောင်နေပါတိစ္ဆာန်ကလည်းသိရတော့မိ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 လို့ခေါ်တာကြောင်မိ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 လို့ခေါ်တာမဟုတ်ဘူး။အာပါဠိပါဠိနဲ့ Sanskrit နဲ့အားလို့ဟုတ်တယ်စသမရှိရတယ်မဟုတ်ဘူး။ဘယ်လိုများတွေ့လဲ။သူတိဆောက်ဖို့သူကဒီ root ကြည့်ရတယ်ပုံတူပဲကွာ။စလုံးတစ်လုံးကိုကျွန်တော်ကဟိုနားဒီဇဝနာလိုပါလို့ပေါ့နော်။ဟာမျိုးဆိုဒီကလေးက root ကြီးရှိတယ်ကွာ။အဲ့ root ရမှာဒိဗ္ဗခေါ်နေပါလား။ Sanskrit ကလည်းအဲ့လိုပါ။ Sanskrit ကဟိုပါ Sanskrit ကဆိုတော့ Indian language ကိုပဲနော်။ Indian language ဆို Shin language ပေါ့။သူကဥပမာအင်္ဂလိပ်မှာ Latin တို့ Greek တို့ရှိတယ်နော်။အင်္ဂလိပ်က base ကခါကျအင်္ဂလိပ်စကားလုံးလေးလာတယ်။တို့စကားလုံးတွေက Latin ကလာ။တို့စကားလုံးတွေကခရစ်တန်လားယူသောအဲ့လိုမျိုးပေါ့နော်အဲ့ဒီပုံစံဆိုပါဠိကဗမာလိုပေါ့နော်ဗမာပြည်ကတောင်းဟုတ်တော့ရပါဠိကဟုတ်ခဲ့တာပါဠိဆိုတာစကားလုံးလူစာမရှိဘူးနိုင်ငံရှိတယ်ဟောအဲ့ဒါလည်းနိုင်ငံလည်းမရှိဘူးနိုင်ငံဟိုလိုနိုင်ငံကြီးဗမာပြည်လိုဒီအမေရိကန်နိုင်ငံတော့မဟုတ်အိန္ဒိယကမှတိုင်းတစ်ခုသူကမဂရတိုင်းတော့ပါတိုင်းတစ်ခုရှိတယ်နော်အဲ့ဒီမဂရတိုင်းတော့ရှိတဲ့တိုင်းတစ်ခုလည်းအဲ့ဒီမဂရတိုင်းမှာနေတဲ့မဂ္ဂရာတိုင်းတိုင်းသားတွေပြောတဲ့စကားမျိုးပါဠိကိုတခါကျတော့မဂ္ဂရာဘာသာလို့ပြောအခုလည်းပြောလို့မရတာဖြစ်ရတယ်အခုတော့ပြောလို့တာဘာလို့ဆိုသူကစဉ်းစားစဉ်းမြင်နေတယ်ခရမာကိုလေ့လာလို့ရှိရင်ဦးဇင်းတို့ကအလုတ်ပိုင်းဟတ် rules ကို600 900နီးပါတော့ကျက်အစင်တိုင်းရသူအရန်စစ်ချက်တဲ့ခါကျတော့သူရနောက်ကျတော့မသုံးနဲ့ခတ်တာဒီလက်တင်ကိုဘာလို့ပြောက်သွားတယ်ဒီလိုပြောတယ်။သူကအင်္ဂလိပ်လိုတိတ် flat မရှိဘူး။ register ဖြစ်တယ်။ဒါကြောင့်ဒီပါဠိရလိုက်လို့ဒါကြောင့်သူက dead language ဖြစ်တယ်။ဒါမှလို့လက်ဆောင်ဖေကပါဠိကိုတော့ပါဠိနဲ့ပဲဒီမူရင်းကိုထားခိုင်းတယ်။ဟိုတုန်းက Sanskrit နဲ့ပြောင်းဖို့ကြိုးစားကြတယ်။လက်ဆောင်ဖေကတော့လျှောက်လက်ဆောင်ကခုမဖြစ်ဘူး။ဒါဆိုပါဠိနဲ့ပဲထားပါ။ပါဠိနဲ့ကြိုက်တဲ့ဘာသာကိုမျိုးပြောင်းနေ translate လုပ်နေ။ဘာလို့ပါဠိကိုဖြောက်ပြလိုက်လို့ရှိရင်ဒီစကားလုံးရဲ့မူရင်းအသေးပဲဖြားလိုက်တာခင်ဗျာဆိုတော့ translation မှားပါမှာဆိုလို့နော်အသေးပဲမှားပါမှာဆိုတော့ပါဠိကိုတော့မပြောင်းပါဠိကအရင်သူက strong ဖြစ်တယ် rigid ဖြစ်တယ်ဆိုတော့သုံးကခက်လာလို့ရဲ့ပြောနေသူလို့ဆိုတော့မသုံးတော့ဘူးခုအိန္ဒိယမှာဒီမှာကတိုင်းလို့မနေ့ကဖြားဦးရောက်သွားတာရှိရှိတော့မရှိတော့သုံးဒါနဲ့ဟိုဒီဟိုလိုပေါ့လည်းနဲ့တော့တယ်ဒီဟိုကတို့ရဲ့ပါတာလည်းနဲ့တူတယ် international ပါဠိနဲ့ကြာ international pronunciation နဲ့ကြာနည်းနည်းကွာဦးဇင်းတို့ဗမာ pronunciation နဲ့ကွာဟုတ်လားသာသာဟုတ်တယ်နိုင်ငံတိုင်းကသူ့ဟာနဲ့သူ adapt လုပ်လိုက်သူကဟုတ်တယ်အသံကိုဖလဲတာဟုတ်ပါဠိကဒီလိုဒီလိုခုရေးပြရတယ်လို့စကားလုံးရှိဘူးလေဒီလိုစာမရှိဘူးဒီစကားလုံး sorry စာမရှိဘူးသူကသတ္ထပညာအသံပဲဆိုတော့သူ့အတန်နဲ့သူဖလဲယူလိုက်တဲ့အခါကျသူတို့အတန်နဲ့သူဖလဲယူတဲ့အခါကျတော့သူကအတန်ကသူတို့တချို့ချို့တွေမှာကျတော့ဒီအတန်မျိုးမထွက်နိုင်တာရှိတဲ့အခါကျတော့နည်းနည်းလေးရောဒီတော့ဖြစ်တာပေါ့။အဲ့တော့ကျွန်တော်ရောင်းနေကြောင်သူသူပါလေ။ဟုတ်လေဟုတ်။ရေးတာ International မှာတော့ English ပေါ်မှာ English ဒီ Romanize လုပ်ပြီးတော့ Romanize Roman ဘာသာနဲ့ Rekra နဲ့ဒီအတန်ကိုဖလဲလိုက်တဲ့အခါကျတော့အဲ့ဒီပေါ်မှာ base လို့ဖတ်တဲ့အခါကျတော့အတန်ကြီးက International မှာတော့တူတယ်အမဦးဇင်းတို့ပါဗမာနဲ့တော့လုံးဝမတူဗမာနဲ့အသံဗမာလုံးတို့မထွက်နိုင်ဗမာပါဠိနဲ့မဆိုရပါလို့ဆိုရပါလို့ဗုဒ္ဓံသရဏံကိစ္ဆာမိပေါ့ကိစ္ဆာမိဆိုတဲ့စကားလုံးသရဏံဆိုတဲ့စကားလုံး
ဦးဇင်းတို့ကတော့ဒါသရဏံပေါ့နော်သရဏံသရဏံဒါမှအဲ့ဒီအသံကို romanize လုပ်လို့ roman extra နဲ့ပြောင်းနေတဲ့အခါကျတော့ဒီလိုဘယ်ဘယ်သားပဲထမ်းမလဲသရဏံပဲသူကတီမရှိဘူးလားတီဆိုတဲ့စကားလုံးမရှိတော့တီတီရောရှိတယ် h နဲ့တွဲရမှာမရှိဘူးတီရောရှိတယ် t ဆိုတာလားသရဏံမကိစ္ဆာမိကတ်ချာဟာကိစ္ဆာမိဆိုသူက romanize လုပ်ပြီးတော့သူတို့အတန်ကိုဒီ play လိုက်တယ်ဒီကိစ္ဆာမိပဲဒါဘယ် roman ရောအခရာနဲ့ play လိုက်တဲ့ခါကျတော့အာမြေကောလေးဒီကျော်ကဘာလို့မတင်လဲလေချာဒီပတ်ကျဆိုင်ရဲ့အတားလို့ခင်ဗျာပါဠိဘယ်မှာလို့တဲ့ခါကြားလို့ကတ်ချာလေဘောဘောအဲ့ဒါသူကအတန်ဒီဘောဘောကလောင်းဘောပေါ့နော်ဘောကချွတ်လောင်းရှိတာပေါ့ဆိုအာအာအာဒီတော့ထရအတန်တူဖို့လားရှိဘူးအပေါ်ကင်ဟာရှိဖို့လောင်းမရှိဘူးဒါပေါ့အာအာအီအီဥဥဥအာအာဥအာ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 ဒီမှာလေဒီမှာဒီဟာတော့ပုံမှန်ဒါတော့ပုံမှန်ဆက်လင်းမပြုလာဒီအနောက်ကအောက်ကဆက်လင်းမပြုလာတွေ့အနာကြီးနဲ့နာမည်နဲ့ခွဲရဒီမှာနာကြီးနာမည်ဆိုရင်အမ်မဲယူအမ်မဲဒါနာမည်နောက်ဆိုရင်ပါဠိပါဠိလိုမဟာကရာကသင်ရမှာပုံစိုက်လေကုပီကုပီဟမ်ဒီနေ့စာတာတွေ့ဖွယ်ရမှာဘူးဘူးဒီနေ့ကျနေကြတာပါဠိနဲ့သိရမယ်သင်ပြီးမှကြာတာအဲတော့ပါဠိနဲ့ပဲလောလောဆယ်ရွာလဲမယ်ဒါမောနီယာကြီးကဘာနဲ့တော်နေစာတူတယ်သူတို့အဲ့လိုဟာလို့စာလို့သူတို့မှလည်းရှိသူတို့တူအဲ့လိုပါဠိလိုရေးရင်ရှိမဟုတ်ဒါမဲ့ဒီ romanize roman ခရာဝမှာခြေခံပြီးတော့မှသူတို့ကသူတို့ဘာသာနဲ့ပြန်လိုက်တဲ့အခါကျတော့အဲ့မှာလည်းသူအတန်ကြီး international မှာအားလုံးကဒီသိမ့်ဖြစ်တယ်သူတို့ဗမာပဲမတူအဲ့ဒီသူတို့တွေကဟိုရောရူရူကမ္ဘောဒီးယားပဲရူရူလောင်ပဲရူရူနော်စီပီဇင်းနေတာပဲနေနေတာပဲဆယ်ဒီ international ဒီရနေတော့ဆယ် romanize လုပ်ထားတာကဘုံမှာသူတို့အတန်ကိုဖတ်ယူတာဆိုတော့ပြန်ပြောင်းယူတာဆိုတော့အတန်းလည်းဖြစ်တယ်ကမာအော်ဂျင်ဖြစ်ပါဘူးအဲ့လိုကျွန်တော်ရဲ့ဒီတိပိဒကဆရာတော်ကြီးကအဲ့လိုပြောကမာကပဲအော်ဂျင်နယ်ဖြစ်မယ်တဲ့ဘာလို့ဆိုကျန်တာတွေကဆိုရိုမန်စ်လုပ်တာပုံမှာခြေခံပြီးမှသွားတဲ့အတွက်ကြောင့်တန်တူသွားတာပေါ့နော်တန်တူလဲညာရာမှန်တယ်လို့တော့မယူနဲ့ဆရာတော်ကြီးကလည်းသုံးပြတာဖြစ်ပြန်ဒီတိပိဒကဆရာတော်ကြီးကဘင်္ဂိုတိပိဒကဆရာကြီးတခြားကတော့များရအောင်မှန်ယူတယ်မလားဟုတ်ကဲ့ကမ္ဘာလုံးကဒီတန်ဖတ်တယ်ဆိုတော့မမမားနေလားဆိုတော့အဲ့လိုမြင်နေတယ်ဆရာကြီးဆက်သွားဒီသူတို့ကကြတော့ romanize လုပ်ပြီးတော့မှဒီအခရာကိုအတန်ဖလှယ်လိုက်တဲ့အခါကျတော့တူသွားတာဆိုကဲဒီနေ့ရောကိုနိုင်လဲတော်ပြီဆိုတော့ဘုရားသာပြည့်ပြည့်ရတဲ့လူလူတို့ကဘုရားသာသနာမြေတရားတွေတို့ဘုရားသာသနာစီရန်တဲ့တို့ဘုရားသာသနာစီရန်တဲ့တို့သာသနာ